နေဆိုတော့ကလေးနေပေးနေသူကပါလဲဆိုစမ်းသပ်တာဒါကျွန်တော်တခါပြဘူးလားမသိဘူးเนาะ educational psychology မှာနဲ့တူတယ်အဲ့ဒါပါလဲဆိုတော့ကလေးတွေကိုပုတ်ပေးထားပြီးတော့အခန်းထဲမှာထည့်ထားတယ်ကလေးတယောက်ကိုအခုစားရင်တစ်ခုပဲရမယ်เนาะနောက်မိနစ်20လောက်ကြာမှစားမယ်ဆိုနှစ်ခုရမယ်ဆိုအဲ့မှာကလေးတွေကိုပြန်ကြည့်တဲ့အခါမှာတချို့ကအခုချက်ချင်းစားပလိုက်တယ်เนาะသူ့ရဲ့သူ့ကိုယ်သူ control မလုပ်နိုင်ချိုးကြောက်လိုက်လို့မဟုတ်သူ့ကိုယ်သူနှီးမျိုးစုံနဲ့ control လုပ်ပြီးစိတ်ကိုပြောင်းအောင်လုပ်တယ်ကစားနေတယ်ဟိုကြည့်ဒီကြည့်ကြည့်ရပြီးတော့မှနှစ်ခုရမယ်ဆိုတဲ့အချိန်ကြာမှသူတို့ကစားတယ်ပေါ့เนาะအဲ့အရာကြီးပါတော့အကြာကြီးလောက်တဲ့သူတည်သနာပေါ့။ဘာတော့တွေ့လဲဆိုတော့အဲ့ဒီကလေးတွေကနော်ဟာဟိုချက်ချင်းမဟုတ်ကိုစားရတဲ့စားအဲ့လိုမစားဘဲနဲ့နော်အချိန်ကိုစောင့်ပြီးစားနိုင်တဲ့ကလေးတွေကဘာဖြစ်လာလဲဆိုတော့အသက်ကြီးလာတဲ့အခါမှာတက္ကသိုလ်ဝင်တဲ့သူတို့စီမှာ SAT လို့ခေါ်တယ်ပေါ့နော်။အဲ့ဒီဟာဆံမွေးဖြီးတဲ့အခါမှာတဲ့သူတို့ကအမှတ်ကောင်းကောင်းရတယ်ပေါ့နော်။ဆံမွေးမှာလည်းအမှတ်ကိုမြင်ရမှနဲ့အောင်မြင်ကြတော့တွေ့ရတယ်တဲ့။အဲ့ဒါကဘာလဲဆိုတော့အချိန်အကြာကြီးလူတွေနဲ့ပတ်သက်ပြီးတော့ self discipline ဘယ်လောက်ရှိရဲဆိုတာကိုသူတည်သနာလုပ်ရင်းနဲ့တွေ့ရတဲ့အချက်လက်ပေါ့အဲ့တော့ကိုယ့်ကိုယ် control လုပ်နိုင်ရင်ကိုယ့်ကိုယ်စီကံတတ်ပတ်ပြီးတော့ဟလာမလုပ်ချင်တော့လည်းပဲလုပ်ချင်းဆိုတဲ့ဟာမျိုးတွေလုပ်နိုင်တဲ့လူတွေကဘဝမှာအောင်မြင်ကြတယ်လို့သူတို့ကသူတည်သနာရတွေ့ရတယ်လို့ပြောတယ်ပေါ့နော်အဲ့တော့ self discipline ဆိုတာပါလဲဆိုလို့ရှိရင်ကျွန်တော်ဒီမှာတစ်ခုတည်းပြောလို့ရှိရင်ပေါ့နော် ability ဆိုတာလုပ်နိုင်စွမ်းအားပေါ့နော်မလုပ်ချင်ဘူးဆိုတဲ့ဟာတွေကိုတဲ့ကျွန်တော်တို့ကပါလဲဆိုတော့ဟလာယော့တိယော်ရဲ့ဖြစ်နေတာလုပ်ချင်လာအောင်ပေါ့နော်ဟလာအောင်မြင်အောင်မလုပ်ချင်တဲ့ဆိုတဲ့စိတ်တွေကိုဖယ်ရှားပြီးတော့လုပ်ရမယ့်ဟာတွေလုပ်ချင်းကိုလုပ်နိုင်တဲ့စွမ်းရည် ability ကိုဘာလို့ခေါ်လဲဆိုတော့ self discipline လို့ခေါ်ရပေါ့နော်ဒါ emotion မှာဆိုလို့ရှိရင်လေဟာကျွန်တော်တို့ကဘာလဲဆိုတော့ဒေါသဖြစ်ရမဟုတ်တယ်ဘာလို့မဆိုဒေါသဖြစ်မဲ့အခြေအနေဒါပေမဲ့အဲ့ဟာကိုကူးဒေါင်းဖြစ်အောင်ပေါ့နော်အဲ့ဒေါသကိုလျှော့နိုင်တာ emotion တွေကိုလျှော့နိုင်တာကလည်း self discipline ထဲမှာပါတယ်လို့ပြောတယ်ပေါ့နော်အဲ့တော့ကျွန်တော်ကနောက်တစ်ခုကျတော့ဘာလို့သွားခြင်းလဲဆိုတော့ social and emotional intelligence ဒါကတော့ခဏခဏပြောနေပါတော့ emotional intelligence ဆိုတာပါလေเนาะအဲ့တော့ကျွန်တော်အခုခင်မှာပြောတာပေါ့เนาะခဏခဏလူတိုင်းပြောတယ်ပေါ့เนาะအရင်တော့ကတော့ IQ မြင့်လို့ရှိရင်ဒါအလုပ်အဆင်ပြေတယ်ပေါ့เนาะ emotional intelligence ကောင်းလို့ဟောပေါ့ intelligence quotient လို့ခေါ်တယ် quotient ဆိုတာ score ပေါ့เนาะအဲ့တော့ intelligence ကောင်းလို့ဆိုစာတော်လို့ရှိရင်ကျွန်တော်တို့ကဘဝမှာအောင်မြင်နိုင်တယ်လို့ပြောကြတယ်ပေါ့နော်စာတော်လူတွေကဆရာဝန်တွေဖြစ်တယ်အင်ဂျင်နီယာတွေဖြစ်တယ်အလုပ်ကံကောင်းကောင်းရတယ်လို့ပြောတယ်ပေါ့နော်ဒီနေ့ခေတ်မှာကျတော့အဲ့လိုမဟုတ်ဘူးဟုတ်လားစာတော်တာတစ်ခုနဲ့မရတော့ဘူး EQ လို့ခေါ်တယ် emotional quotient ပေါ့နော်မိမိရဲ့စိတ်ကိုထိန်းချုပ်နိုင်ခြင်းသူများရဲ့စိတ်ကိုနားလည်ခြင်းမိမိရဲ့စိတ်ကိုနားလည်ခြင်းဆိုရယ်ဟုတ်လားကိုယ့်ရဲ့ emotion တွေနော် emotion ဆိုတာဘာလဲဆိုကိုယ့်ရဲ့စိတ်လှုပ်ရှားမှုတွေပေါ့နော်အဲစိတ်ထဲမှာဝုန်းနဲ့တိုင်းနဲ့ထဖြစ်သွားတဲ့စိတ်လှုပ်ရှားမှုစိတ်ခံစားမှုတွေကိုဉာဏ်ပါပါနဲ့နော်သိနိုင်ရင်ထိုးနိုင်ရင်ရှိရလူကဘဝမှာပို့ပြီးအောင်မြင်တယ်လို့ပြောတယ်။ဒါကြောင့်မလို့ဟလာကျွန်တော်တို့က IQ ပေါ့စာတော်တိုင်းလည်းပညာတော်တိုင်းလည်းအောင်မြင်ဖို့မလွယ်ဘူး။အပွဲစည်းနဲ့လုပ်တဲ့အခါမှာဘာလို့လဲဆိုတော့ကျွန်တော်တို့ကကိုယ့်ရဲ့ emotion ကိုထိမ့်သိမ့်နိုင်ဖို့လည်းလိုတယ်ဆိုတာထည့်ပြီးတော့ပြောလာကြတယ်ပေါ့နော်။အဲ့တော့ဒါတကယ်အမှန်ပဲကျွန်တော်ဘာလဲဆိုတော့ဟိုဆရာဝန်တွေပါလေခွဲစိတ်ဆရာဝန်ရေးတဲ့တယောက်ရေးတဲ့ဟာကိုဖတ်ကြည့်တဲ့အခါကျတော့ပေါ့နော်ဆရာဝန်ကြီးလုပ်ချင်တဲ့အခါမှာသူတို့ master ဘွဲ့တွေပါလေနိုင်ငံခြားမှာသွားတက်တဲ့အခါမှာအဲ့ဆရာဝန်မှာ communication skill တင်ရတယ်နော်သူတို့ရဲ့အမှတ်ပေးတဲ့တဘာသာတွေနဲ့ဖြေရတယ် communication skill ကိုသူတို့ရဲ့အပြန်အလှန်ဆက်သွယ်ခြင်းဆိုတဲ့ဘာသာရပ်ကို communication skill ကဆရာဝန်တွေမှာအရေးကြီးတယ်မိကွန်းမေးတတ်ဖို့အဲ့သူများကိုစိတ်ချင်းစာတဲ့ empathy ရှိဖို့အဲ့ဒါမျိုးတွေရှိတဲ့ဆရာဝန်တွေဖြစ်ဖို့အတွက်ဒါမှမဟုတ်စာမွေးမှာဒီဘာသာရတဘာသာနဲ့လောက်ထားတယ်ပေါ့နော်အကြောင်းမလို့ဒီနေ့ခေတ်ဆိုတွေ့လိမ့်မယ်နော်နေတွေပါတော့မသိဘူးရန်ကုန်မြို့ဆိုလို့ရှိရင်ဒီဆရာဝန်ကအရင်တော့ဆရာဝန်ကြီးတွေပါတယ်တိတ်နာမတော်ဟုတ်လားလူနာကိုတွေ့ရတယ်ကောက်ချစ်ပြီးတော့သူကဘာစစ်စစ်သွားဆိုပြီးတော့2မိနစ်လောက်ပဲတွေ့တာပေါ့နော်အဲ့ဒါမျိုးတွေ့အခုအဲ့လိုမျိုးမဟုတ်တော့ဘူးလူနာတွေကလည်းဘာဖြစ်လာလဲဆိုတော့ဘယ်ဆရာဝန်ကကိုပြောတာကိုနားထောင်လဲဘယ်ဆရာဝန်ဆိုစိတ်ရှိနေနဲ့ကြည့်ပေးလဲဆိုတော့စုံစမ်းပြီးမှသွားတဲ့ခေတ်ကိုရောက်လာတယ်။ဒါမှမဟုတ်အခုအဲ့ဒါကဘသူတွေကသိလဲဆိုတော့လူလက်ပိုင်းဆရာဝန်ကြီးတွေကသိတယ်နော်။သိတဲ့အခါကျတော့သူတို့အဲ့လိုဆရာဝန်မျိုးကိုလိုက်ရှာပြီးတော့တယ်။အဲ့လိုဆရာဝန်မျိုးမှလည်းလူတွေအများကြီးရှိလာတယ်ပေါ့နော်။အောင်မြင်လာတယ်လို့ပြောအောင်။အခုနကပြောလို့ဘာမှမကြည့်ပါမေးစမ်းမနဲ့လူနာကမေးလို့ရှိရင်လည်းမဖြေပဲနဲ့နော်။အဲ့လိုလုပ်တဲ့ဆရာဝန်မျိုးဆိုလို့ရှိရင်တဖြည်းနဲ့ဘသူမှမသွားကြတော့လူနာတွေ။အဲ့ခက်ကပြောင်းလဲလာပြီပေါ့နော်။အဲ့ဒါကြောင့်ကျွန်တော်ပြောချင်တာပါဆိုတော့လူပွားမှာအောင်မြင်မှုဆိုတာ IQ ဒါတခြားတွေလည်းရှိသေးတယ်ပေါ့နော်ထပ်ပြီးလောက်တာ AQ လို့ပါထပ်ပြောကြတာဒါပေမဲ့အခြေခံတစ်ခုပေါ့ဘာလို့ emotional intelligence ကိုယ့်ရဲ့ဒီစိတ်လှုပ်ရှားမှုတွေကိုဟာစိတ်ထဲမှာဝုန်းနဲ့တိုင်းနဲ့ဖြစ်လာတဲ့ခံစားမှုတွေကိုထိမ့်သိမ့်ဖို့လိုလဲဆိုတဲ့အခါကျတော့လူတွေနဲ့လှုပ်တဲ့အခါမှာနော်အဲ့လိုမထိမ့်သိမ့်နိုင်ဘူးဆိုဘာဖြစ်လာလဲဆိုတော့အဲ့ဒီနော်က
ကိုယ်နဲ့လုပ်တဲ့လူတွေကကိုယ့်ဘက်မှာမပါတော့ဘူးကိုယ်နဲ့အလုပ်တူတွဲလို့လို့မရတော့အခုပြောနေတဲ့စကားဆိုရင် team work နဲ့လုပ်ရမယ်လို့ဆိုလို့လို့မရအောင်အဲ့တော့ဒီနေ့ခေတ်မှာရှိတဲ့အလုပ်တွေက interdependency လို့ခေါ်တယ်တယောက်တစ်ယောက်ကဘာလဲဆိုတော့ကျွန်တော်တွဲဖက်ပြီးတော့လုပ်နေရတာပေါ့နော်အဲ့လိုလုပ်နေရတဲ့အခါကျတော့ကိုယ်တယောက်တည်းကောင်းလို့မရတော့အဲ့ဒီအခါဘာဖြစ်လာလဲဆိုတော့ဟာကိုယ်နဲ့ဘယ်သူမှပါဝင်မကူညီရဘူးအကိုကနဲ့အတူတွဲမလုပ်ချင်ဘူးဆိုရင်အဲ့ဒီလူကလောက်ခွင့်နဲ့မအောင်မြင်တဲ့လူမျိုးဖြစ်နိုင်ဘူးပေါ့နော်ဒါကြောင့်မလို့ကျွန်တော်က social and emotional intelligence ဆိုတာဒီနေ့ခေတ်မှာအရေးကြီးတဲ့ဟာတစ်ခုဖြစ်လာတယ် emotional intelligence မရှိဘူးဆိုရင်လည်းကျွန်တော်ဒါကိုလေ့ကျင့်ယူလို့ရတာသင်ယူလို့ရတယ်တဲ့ဒီဟာကတော့အဲ့ကြောင့်မို့ကျွန်တော်လေ့ကျင့်ပြီးတော့သင်ယူလို့ရတယ်အဲ့ဒီဟာကိုဘာလဲဆိုတာနားလည်အောင်ဒါဆိုရင်ကျွန်တော်စီမှာကျွန်တော်နဲ့တက်နေတဲ့လူတွေကတော့ဒါခဏခဏကြားနေရတာပေါ့နော်ဒါပေမဲ့ဒါကိုမွေးမြူယူအောင်နောက်တစ်ခုက AQ ဆိုတာရှိတယ် AQ ဆိုတာ adversity quotient ဆိုတော့ adversity ဆိုတာဘာလဲဆိုတော့နှိမ့်မြို့စရာမကောင်းတဲ့ဟာတွေအဲ့တော့လူဘဝရေလို့ဖြစ်လာရင်เนาะလူဘဝမှာဟာမကောင်းတာတွေဆိုးတာတွေအများကြီးကြုံရမှာပဲเนาะအဲ့ဒီဆိုးတာတွေမကောင်းတာတွေကိုကျွန်တော်ကခံနိုင်ရင်ရှိဖို့လိုတယ်အလုပ်တစ်ခုလုပ်တယ်ခဏလေးနဲ့ဟာပြီးအားတွေများတယ်နော်အစီမပြေရည်များတယ်အဲ့ဒါဆိုခဏလေးနဲ့ထွက်ပင်နောက်တစ်ခုပြောင်းမယ်အဲ့ဒါမျိုးလုပ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကဘဝမှာအောင်မြင်ဖို့ခက်ခဲတယ်ပေါ့နော်အဲ့တော့ AQ ဆိုတာလည်းပါလာတယ် adversity quotient ဒါအလုပ်ထဲမှာမဟုတ်ကိုယ့်ဘဝမှာလည်းလောကဓာတ်တရားတွေပေါ့နော်ခဏခဏကြုံနေရတယ်အဲ့ဒီဟာတွေကိုကျွန်တော်တို့ကခံနိုင်ရှိမှနော်ဒီကိုယ်ရက်တည်ရဲ့တောင်းနေတဲ့နေရာမှာရက်တည်နိုင်ရတယ်ပေါ့နော်အလုပ်တစ်ခုကိုလုပ်မယ်အောင်မြင်ဘူးဆိုတော့လုပ်နေတာပဲနော်ဒါဖြစ်မှဖြစ်တာဆိုတဲ့ဟာမျိုးနဲ့လက်လျှော့သွားမယ်နောက်တစ်နေရာသွားမယ်ဆိုရင်ဒါအောင်မြင်တဲ့လူမဖြစ်နိုင်ဘူးပေါ့နော်အလုပ်တဲရောဘဝတွေရောအဲ့ဒါကြောင့်မလို့အဲ့ဒါကပါလဲဆိုတော့အရေးကြီးတယ်เนาะကျွန်တော်ဒါကိုသိဖို့ဟုတ်လားအဲ့နောက်တစ်ခါကျတော့ပါလဲဘာရှိသေးလဲဆိုတော့ပေါ့နော်ဇက်တိုက်တစ်ခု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 ပေါ့နော်ဟုတ်လားဆက်လိုက်မတက်လုံနေရဆိုလို့ရှိရင်ဒါအဲ့ဒီနေရာမှာပြေးနေအဲ့ဒီ free မှာအဲ့ဒီနေရာမှာတိုးတက်လာပဲเนาะအဲ့လိုမဟုတ်ဘူးဆိုလို့ရှိရင်တော့ကျွန်တော်ကပါလဲဆိုတော့ဒီကဟိုဟာလေးလုံလိုက်ဒီဟာလေးလုံလိုက်ပေါ့နော်အဆင်မပြေဘူးကျွန်တော်တို့ကเนาะအဲ့ကြောင့်မို့ကျွန်တော်တို့ကဟုတ်လားဒီ emotional intelligence တို့เนาะနောက်တစ်ခါဟို intelligence နောက်တစ်ခုကကျတော့ IQ တို့ EQ တို့ပြီး AQ ဆိုတာလည်းကျွန်တော်တို့ကသိဖို့လိုပါတယ်တဲ့เนาะအဲ့ဒါကြီးပြောတာရှိဖို့ဆိုဘောကအောင်မြင်ဖို့အတွက်အရေးကြီးတယ်ပေါ့เนาะအဲ့တော့အဲ့ဒါကိုဘယ်လိုထိမ့်သိမ့်မလဲကိုယ့်ရဲ့ emotion တွေကောင်းလူတွေနဲ့ဆက်ဆံတဲ့အခါမှာကိုက emotion ကောင်းကောင်းနဲ့သူကလူတွေကိုနားလဲတယ်ဒေါသဖြစ်ခဲ့တယ်ဟလာလူတွေနဲ့ဆက်ဆံလို့ရှိရင်လူတွေရဲ့စိတ်ချင်းစာတတ်တယ်ဆက်ဆံရေးကောင်းတယ်ဆိုတဲ့အမျိုးရအောင်ဘယ်လိုလုပ်မလဲဆိုတော့တော့သူကတိုးတက်လာအောင်ကျွန်တော်လုပ်လို့ရတာဒါ good news ပေါ့နော်တင်းကောင်းအောင်အဲ့တော့နံပါတ်1ကပါ self awareness နော်အဲ့ဒါအရေးကြီးတယ်ကိုယ့်ကိုဘာလဲဆိုတော့တတိထားဖို့ငါဒေါသထွက်နေတယ်နော်ဒေါသဖြစ်တယ်အဲ့ဒီကမှငါတတိထားပြီးဆက်ဆံမယ်စိတ်ရှိတဲ့ကစိတ်ရှိတိုင်းကျွန်တော်ကမပြောဘူးစိတ်ရှိတိုင်းမလုပ်ဘူးဆိုရမျိုး awareness ပေါ့တတိလေးထားလိုက်အဲ့ဒါအရေးကြီးဆုံးပဲဒါတရားဘာဝနာများအားထုတ်နေလူရှိလို့ရှိရင်လည်းသိပါလိမ့်မယ်အဲ့ဒီ self awareness ဆိုတာအရေးကြီးဆုံးပဲเนาะအဲ့ဒါကဘာလဲဆိုကျွန်တော်ကိုယ်တိုင်လည်းအဲ့လိုကြုံရတယ် stress တွေအများကြီးရှိမှာလူကအယမ်းစိတ်တူတယ်เนาะယုံသွားတဲ့ခါကျလို့ရှိရင်ကိုယ်မျက်နှာတုံ့ပုံပြီးတော့အလိုမကျဘူးเนาะအိမ်ရင်းလည်းကောင်းမအိမ်ရဘူးအလုပ်ကလည်းများတယ် reset တွေကလည်းလူလောက်ရမှာတပိုးတွေကလည်းအများကြီးဖြစ်တဲ့ခါမှာလူကအမြဲအလိုလိုစိတ်တူတယ်အဲ့ဒီခါကျကိုယ့်ကိုယ် awareness ဖြစ်လို့ရှိရင်သတိပေးရတယ်ဘလို့သတိပေးရလဲဆိုတဲ့ခါကျတော့ငါဒီနေ့ဘသူနဲ့မှဘသူ့အမမအော်ဘူးဘသူ့အမဒေါသမဖြစ်ဘူးတနေ့လုံးအဲ့လိုပေါ့နော်ပြုံးရွှင်နေအလုပ်လုပ်မယ်အဲ့စသွားတွေကအဲ့လိုမျိုးပေါ့နော်စိတ်ထဲမှာထည့်သွားပြီးတော့ကိုယ့်ကို self awareness ရှိရနော်အကျွန်တော်ဒါခဏခဏဟိုလုတ်ပြောပါတယ်ကျွန်တော်တင်တန်းနေဆိုခဏခဏလုတ်တက်ရလဲရှိရနော်မနေ့ဆိုရင်ကျွန်တော်အိမ်ကနေပြီးတော့ကျွန်တော်အဲ့ဒီတော့အဲ့ဒီဟိုကျွန်တော်စင်တာမြောက်တကုံမှာရှိတဲ့ခါကျတော့သွားတဲ့ခါမှာ45မိနစ်လောက်ဒါကျွန်တော်ကားစီးပေးတာတော့အဲ့ဒီကားနဲ့သွား45မိနစ်ကြာအဲ့ဒီမှာကျွန်တော်အမြဲတမ်းတရားဖွင့်ပြတယ်ဆရာတော်ဦးစောတိတ်ကိုငင်းငင်းချင်းတရားဆို45မိနစ်အတိပဲဘဝနဲ့ဒီပဲပေါ့နော်အဲ့ဒီဟာကိုနားထောင်ပြီးသွားတဲ့ခါဘာဖြစ်လဲဆိုတော့အဲ့ဒီမှာအဲ့ emotional intelligence ပေါ့နော်အဲ့ဒါတက်လာနော်အဲ့ဒီဟာကဘာလဲဆိုတော့ self awareness ရအောင် guided meditation လို့ခေါ်တယ်ပေါ့နော်အဲ့ဒါ guided meditation လုပ်တယ်နော်အဲ့ဒီတည်းမှာရှိရတဲ့အတိုင်းဟိုသွားပြီးတော့ကိုယ်ခန္ဓာကိုယ်ထဲမှာပေါ့နော်အဲ့ meditation လုပ်တယ်ဟောဒီအဲ့ဒီပုံမှာ focus လုပ်ထားတယ်သူပြောတဲ့စကားတွေကိုနားထောင်တယ်အဲ့ဒီခါမှာကိုကဘာလဲဆိုတော့အဲ့ဒီဟိုစိတ်မှာ awareness ပုံများလာတယ်စိတ်ကပို့ပြီးတော့ mindfulness ပေါ့နော်တည်ငြိမ်လာတယ်အဲ့ဒီအခါမှာကိုယ့်ကိုပို့ပြီးတော့ထိမ့်သိမ့်နိုင်တယ်ကိုယ့်ရဲ့ emotional intelligence ကပုံများလာအဲ့လိုမှမဟုတ်လို့ရှိရင်ဟလာအမြင်နဲ့တုံ့ပုံနေရဲ့ဒေါသကြီးနေအော်ငေါက်နေဆိုဒီလူနဲ့ဘယ်သူမှအလုပ်မလုပ်ချင်တော့နော်ကိုခိုင်းရင်လေကြောက်လို့လာလို့ရမယ်
လုပ်ချင်လို့လုပ်တာမဟုတ်ဘူးဖြစ်လာပါအဲ့ဒီခါကျတော့ productivity ကျလာတာပေါ့နော်အားကြောင့်ကျွန်တော်တို့က emotional intelligence ကိုသတိထားရမယ်လူတွေနဲ့အလုပ်လုပ်တဲ့အခါမှာကိုယ်မှလည်းစိတ်ညစ်စရာစိတ်ပျက်စရာရှိတယ်လို့သူများမှလည်းရှိတယ်ပေါ့နော်အဲ့ဒါကိုကျွန်တော်နားလည်ဖို့လိုတယ်အဲ့ဒီဟာကကျွန်တော်ဘာလို့လဲဆိုတော့ develop လုပ်လို့ရတယ်ပေါ့နော်ဒါဖွံ့ဖြိုးတိုးတက်အောင်လုပ်လို့ရတဲ့တစ်ခုဖြစ်တယ်နောက်တစ်ခါ believe in willpower willpower ဆိုတာစိတ်ဓာတ် in our ပေါ့နော်အဲ့ဒါလူတိုင်းမှာရှိတယ်အဲ့ဒီစွမ်းရည်တွေရှိတယ်ဒါပေမဲ့ကျွန်တော်တို့ကဘာလို့ဆိုထုတ်မသုံးကြဘူးပေါ့နော်အဲ့တော့ counseling လို့ဘာလို့လုပ်တယ်ဟာ human center approach ဆိုလို့ရှိရင်ဒါကျွန်တော် counseling လို့တော့အတင်တယ်ပေါ့အဲ့ဒီနေရာဘာလဲဆိုတော့လူတွေမှာရှိတဲ့စွမ်းရည်တွေထွက်တော့ထွက်လာအောင်ဒီ counselor ကူညီပေးတာပေါ့နော်အဲ့တော့ကိုယ့်ကိုယ်ကိုယ်မှာလုပ်နိုင်တဲ့စွမ်းအားတွေရှိရယ်စွမ်းရည်ရှိရယ်ဆိုတော့လည်းယုံကြည်ဖို့လိုတယ်နောက်တစ်ခါ regular physical exercise ပေါ့နော်အဲ့တော့ဘာလဲဆိုတော့physical exercise ဆိုတော့ကျွန်တော်ဟိုတနေ့က golf ပြိုက်တဲ့လူတွေတော့နောက်တစ်ခါကျတော့ဗာလေဆိုတော့ဒီကျွန်တော်တယောက်တူပဲစစ်တူရင်ပေါ့နော် chess ကစားတဲ့ Bobby Fischer တို့ပါတော့အဲ့လိုတော့ America တို့နောက်တစ်ခါကျတော့ဒီဟို Russia ဟို chess ကစားတဲ့ဒီ champion တွေကဗာလို့လို့ဆိုအလေးမာတယ်ရေကူးတယ်ပြေးတယ်ပေါ့နော်အဲ့လိုမျိုးတွေလုပ်တယ်ပေါ့နော်အာဘာဆိုင်လို့လဲ chess ကစားထိုင်ပြီးကစားရတာပေါ့နော်အရင်တော့နားမလဲအခုကျတော့ဗာလို့လို့ဆိုအဲ့ဒါလောက်ရတယ်ဗာလို့ဆိုကျွန်တော်စာပြီးပြောခဲ့တယ်လို့ပဲမနေ့ကပြောတယ်ဟာကျမ်းမာတယ်ဆိုတာပါလေကျမ်းမာဆိုတာပါလေဆိုတော့စိတ်ရောကိုယ်ပါဟာကျမ်းမာမှာကျမ်းမာလို့ပြောလို့ရအဲ့တော့ဟိုရုပ်ကမကျမ်းမာရင်လည်းစိတ်ကမကျမ်းမာအောင်စိတ်ကမကျမ်းမာရင်လည်းရုပ်ကမကျမ်းမာအောင်ဒါဒါမလို့ကျမ်းမာကြီးကိုထူထောင်တဲ့အခါမှာစိတ်ရောကိုယ်ပါနောက်နှစ်ခုစလုံးကျမ်းမာကိုကျွန်တော်တို့ကဘာလို့ရလဲဆိုတော့ထူထောင်ရတယ်ဒါကြောင့်မလို့ physical exercise လည်းလိုအပ်တယ် physical exercise မှာလည်းခုနပြောတဲ့ self control လို့နော်self discipline ဆိုတာအဲ့ဒါအရေးကြီးတယ်เนาะအဲ့ဒါထူထောင်ရလဲလွယ်တော့မလွယ်ဘူးတကယ်လုပ်ကြည့်မှတော်တော်ခက်တာเนาะကျွန်တော်ကတရားစခန်းကြီးပဲဝင်ကြီးတကကြီးတခါမဝင်ဘူးเนาะမာဘီပြန်အောင်လာတဲ့ခါမှာတရားစခန်းဝင်တဲ့ခါကျတော့သူများတွေကအကျင့်ရှိတဲ့လူတွေကတနာကြီးဆိုလို့ရှိရင်မလုံမရှင့်နဲ့ဒါထိုင်နိုင်တယ်အနည်းဆုံးတော့သူတို့ဓာကြီးဘက်လောက်ထိုင်နိုင်တယ်ပေါ့ကျွန်တော်တခါမှအဲ့လိုအကြာကြီးမထိုင်ဘူးလို့ကပြဿနာပါဖြစ်လို့ဆိုတော့9မိနစ်လောက်တော့မထိုင်နိုင်ဘူးဟာကားမလောက်တော့တကယ်တို့ကိုကိုလည်းစဉ်းစားကြည့်ရကသူများတွေကဒီလိုတရားတိုင်ပြီးငါမထိုင်နိုင်ဘူးဆိုရှက်เสียကောင်းတယ်ပေါ့နော်အဲ့ဒါမျိုးဟာဘာဖြစ်လို့မထိုင်နိုင်တာလဲဆိုပြီးကိုကကိုဟိုလက်ကျင့်ယူမယ်ဆိုပြီးဆုံးဖြတ်ကြည့်ရပေါ့နော်အစဉ်းစားဆုံးဖြတ်ကြည့်ရဆုံးဖြတ်ကြည့်ရခါကျတော့ဘာလဲဆိုတော့ချက်ချင်းတော့တနာကြီး55မိနစ်မထိုင်နိုင်ဘူးဒါတဖြည်းနဲ့ဘာဖြစ်လဲဆိုတော့10မိနစ်လောက်ကစားနောက်တစ်နေ့ကျတော့17မိနစ်နောက်တစ်ခါကျတော့10မိနစ်တိုးတယ်17မိနစ်73မိနစ်ပေါ့နော်မပြတ်အောင်ကျွန်တော်ထိုင်နေအခုဆိုရင်ဘယ်လောက်ရလဲဆိုတော့45မိနစ်ရတယ်เนาะအဲ့လို45မိနစ်ကိုမလှုပ်ဖဲနဲ့ထိုင်နေတဲ့ physical ဟိုပါပေါ့နော် strength ကိုရတယ်ဒါပေမဲ့အဲ့လိုအလုပ်များတဲ့အချိန်အခုဆိုရင်တော်တော်ပင်ပန်းနေပေါ့နော်မနေ့ကစတင်ရအခုညလည်းတခါတန်းရှိတဲ့ခါကျတော့အဲ့လိုအချိန်မျိုးကြရင်တော့ပြတ်ကွက်တယ်ဒါပေမဲ့အဲ့ဒီဟာမျိုးထူထောင်တဲ့ခါမှာခုန will power တက်လာ I can do it ပေါ့နော်ငါလုပ်နိုင်တယ်ဆိုတော့အဲ့ဒါလည်းပါလဲဆိုတော့ physical နဲ့ပတ်သက်ပြီး self discipline ကျွန်တော်တို့ကထားကြည့်ရပါတော့အများကြီးကိုယ်ကိုခိုင်းတာမဟုတ်ဘူးတဖြည်းဖြည်းချင်းတစ်နေ့တစ်မိနစ်ဒါကျွန်တော်ဒီဘဝနဲ့ပေါ့နော် stopwatch နဲ့သုံးပြီးတော့တစ်မိနစ်ပြင်အလန်းနော်နောက်နေ့ကျ72မိနစ်73မိနစ်အဲ့ဒီကနေတက်သွားတာအခုဆို45မိနစ်ပေါ့နော်ဒါမထိုင်နိုင်အောင်3လေးရရှိပြီပေါ့အဲ့ဒါမျိုးကိုလုတ်ပြီးလေ့ကျင့်ယူလို့ရတယ်ဒါကလည်းဘာလဲဆိုတော့ self discipline ကိုပေါ့လုတ်ကြည့်တာလုတ်ကြည့်တဲ့အခါကျတော့လေဖြစ်တာပဲနော်တဖြည်းနဲ့ကိုယ်ခန္ဓာကိုယ်ကခံနိုင်ရင်ရှိလားကျွန်တော်ပြောနေ stress လို့ပဲနော်ဒီမြင်မာတဲ့ stress ကိုရောက်လာပြီဆိုလို့ရှိရင်အဲ့ဒီနဲတဲ့ stress ကိုလူကအဲ့ဒီ stress လို့မထင်တော့နော်အဲ့ဒါကြောင့်မလို့ကျွန်တော်ကဟို hotel မှာသွားတင်တော့ manager တွေကိုပြောတယ် stress ကဘလောက်တင်ပေးမယ်ဆိုတော့ကိုယ်ဝင်တန်းတွေကိုအတီဆုံးကိုကူကူလည်းကိုအတီဆုံးအဲ့တော့ဘလော့တင်ပေးမယ်ဆိုတော့ကိုယ့်အကိုစဉ်းစားကြည့်ရမယ် stress ကမရှိဘူးဆိုရင်လည်းမကောင်းဘူးเนาะလူကဟိုဘလူကွန်ခတ်ပေါ့ပေါ့ဘယ်လိုเนาะ stress အများကြီးဆိုလို့ရှိရင်လည်းမကောင်းပါဆိုတော့အာကျွန်တော်တို့ကဒီ visa ကုန်စီကန်းပေါ့เนาะဖြစ်သွားပြီးတော့ဒါအသက် anti age တောင်ရှိတယ်အဲ့တော့ဒါပေမဲ့ stress ကအလေအလတ်เนาะတကယ် optimal level လို့ခေါ်တယ်အကောင်းဆုံး level မှာတင်ပေးနိုင်ရင်เนาะအဲ့ဒီ stress ကကိုယ့်အတွက်အကျိုးပြုတယ်ပေါ့เนาะအကြောင်းလို့အဲ့လိုပဲ physical exercise ဆိုတော့လည်းအဲ့ဒီ time မှာကိုယ့်ရဲ့ခန္ဓာကိုယ်နဲ့စိတ်နဲ့ကျန်းမာမှာကျန်းမာရည်လို့ခေါ်ရတဲ့ကြောင့်မလို့ကျွန်တော်တို့ခန္ဓာကိုယ်ကျန်းမာဖို့လည်းဂရုစိုက်ရတယ်။ချိန်ထဲမှာပဲစိတ်ကျန်းမာဖို့လည်းဂရုစိုက်ရတယ်။နောက်တစ်ခါ implementation intention ဆိုတာကိုယ့်စိတ်ထဲမှာလှုပ်ချင်တယ်လို့ intention ဆိုတာစိတ်ကူးတာပေါ့ဟုတ်လား။လှုပ်ချင်တယ်လို့ယူဆတဲ့ဟာတွေကကောင်းတဲ့ဟာတွေဆိုဖြစ်အောင်လုပ်ရတယ်ပေါ့နော်။ခုနကကျွန်တော် physical exercise လုပ်တယ် meditation ဆိုတာဒါကောင်းတယ်လုပ်ရမယ်ကိုယ်ကသူများတွေကိုသိနေကိုကိုယ်တိုင်မလုပ်ဘူးဆိုတဲ့အတိတ်ပဲရှိပြီပေါ့နော်။အဲ့ဒီခါကျတော့ကျွန်တော်ကအဲ့ဒါမျိုးကောက်ကိုစမ်းကြည့်တယ်နော်။စမ်းကြည့်ဆိုတာ intention ကို implementation လုပ်ကြည့်တယ်နော်စိတ်ကူးတွေကိုဖြစ်အောင်လုပ်ကြည့်ရဲအလုပ်ကြည့်ရခါကျကိုကဘာဖြစ်လဲဆိုတော့အဲ့ဒါမျိုးတော့နော်စမီဖို့နဲ့ဆွဲမြဲဖို့အဲ့ဒီနှစ်ခုပဲ
ဒါကျွန်တော်တင်နန်းနိုင်လည်းပြောတယ်ဒါအမ်တန်ကောင်းတဲ့အယူဆလေးတစ်ခုပေါ့နော်ဒါတကယ်တကယ်လုံးနေအမ်တန်အကျိုးရှိရဘွားမှာစမိဖို့ဆိုတော့ခုနကပြောဆင်ငါတပြေးပြေးနဲ့တက်သွား10မိနစ်လောက်မှရတယ်10မိနစ်ကနေ17မိနစ်တည့်ရအရင်17မိနစ်ရရင်17မိနစ်အဲ့လိုလုံးကြီးလုံးနဲ့ကိုယ့်ရဲ့ will power ပေါ့နော်စိတ်သက်ခွန်အားလည်းတက်လာပေါ့ဆိုငါလုံနိုင်တယ်ငါလုံနိုင်သားပဲဆိုစိတ်ရလာတယ်နောက်တစ်ခါမှန်မှန်လုပ်ချင်းအားဖြင့်လည်းကိုယ့်အကူယုံကြည်မှုကိုယ့်ကို self respect လည်းရှိလာတယ်ပေါ့နော်အဲ့ဒါကဘာလဲဆိုတော့ self regulation ကို self control ဆိုတာထူထောင်လို့ရတယ်လို့ကျွန်တော်ပြောခဲ့တာနော်နောက်တစ်ခါကျတော့ပေါ့ဆို emotional intelligence ကခုနအတိုင်းပဲကိုယ့်ရဲ့ emotion ကိုထိန်းသိမ်းနေတယ်ဆိုရင်ကိုယ့်ကို self aware နဲ့ဆလားငါဒီချိန်မှာဒေါသတွေညံ့များတယ် stress တွေများတယ်ဒေါသထွက်လေတယ်အဲအကြောင်းမလို့ဘယ်သူပဲလာဆက်ဆန်ဆန်တော့ငါသူတို့ပြောတာကိုနားထောင်မယ်အေးစေးပြန်ပြောမယ်ဒေါသမဖြစ်ဘူးမအော်ဘူးကိုယ့်ကိုဆုံးမထားတယ်မနစ်လာရရပေါ့နော်အဲ့ဒီခါကျအဲ့ဒီတတိနဲ့တနေ့လုံးနေတဲ့ခါကိုယ်ကစိတ်ကလွတ်ထွက်တာနေပြီးတော့အလုပ်လုပ်ရတာတော်တော်လေးအဆင်ပြေတယ်ပေါ့နော်အဲ့ဒါတော့ emotional intelligence နဲ့ပတ်သက်တဲ့ဟာပေါ့အဲ့တော့ emotional intelligence ဆိုပြောတဲ့ခါခဏခဏပြောရတိုင်းပဲအရေးကြီးလို့ပေါ့နော်ကျွန်တော်ဒါကိုထပ်ထပ်ပြီးပြောရနံပါတ်၁ကတော့ဗာလဲဆို self awareness ဒီကအလေကောင်တက်တဲ့ရစတာပေါ့နော်ကိုယ့်ကို awareness ဖြစ်အောင်တတိနဲ့နေရဒါပေမဲ့လွယ်တော့မလွယ်ပါဘူးဟလာတတိနဲ့နေဘူးဆိုတော့လူကလွတ်ထွက်တာပဲလေဟလာငါဒါမလုပ်ဘူးဒီလိုမပြောဘူးဒါမျိုးဆိုတော့တော်တော်ထိချောက်ရခဲ့တယ်ဒါပေမဲ့နေနေနေနဲ့ဒါလေးကအသားကျနော်အဲ့တော့ဟို mindfulness ကျင့်နေရလူတွေပါဆိုလို့ရှိရင်လုပ်နေရလူတွေဆိုရင်ဒါကသူအသားကျနေပေါ့နော်ဟုတ်လားကိုယ့်ရဲ့ awareness ဖြစ်တာငါဘာဖြစ်နေပြီခန္ဓာကိုယ်ကဘာဖြစ်နေတယ်စိတ်မှာဘာဖြစ်နေတယ်ဆိုတော့ awareness တတိထားပြီးကြည့်လို့ရှိရင်ကိုယ့်ကိုတတိထားမိအဲ့တော့ကျွန်တော်တရားမေးဘူးတယ်ပေါ့နော်အဲ့တော့ emotional intelligence ကိုနော်ဒီကိုယ့်ရဲ့ emotion တွေကိုဘယ်လိုထိန်းသိမ်းလဲဆိုကိုယ်နဲ့ပြောတာ awareness နော်ကိုယ့်ကိုတတိထားရင်ထိန်းလို့ရတယ်တတိမထားရင်ထိန်းလို့မရနော်အဲ့တော့တတိကလည်းအမြင်နဲ့ကတ်နေဖို့လိုတယ်ဒါတတိထားရဆိုတော့ပြောရတာလွယ်တာလေတကယ်ကြတော့လူကလွတ်ထွက်သွားတာအဲ့ဒီကအမြင်နဲ့အဲ့ဒါကိုထားနေဖို့လိုတယ်နောက်တစ်ခါဘာလို့ဆို self regulation ခုနပြောတဲ့ self control ပေါ့နော်ငါဒါမလုပ်ဘူးဒီလိုမလုပ်ဘူးနော်အဲ့ဒါမျိုးတတိနဲ့ထားနေရတယ်ပေါ့နော်ဟာကိုယ်လေးချင်းရှော့ချမယ်ဆိုလို့အဲ့ဒီတိုင်ပဲလားငါဒါမစားဘူးဒီလောက်ပဲစားမယ်ဒါလုပ်မယ်အဲ့ဒါမျိုးကမှန်မှန်ပေါ့နော်ကိုယ့်အကူမောင်းရတယ်နော်အဲ့ဒါကတော့ခုန self control လို့ရတယ်နောက်တစ်ခါကျတော့ဗာလဲဆိုတော့စမိဖို့နဲ့ဆွဲမြဲဖို့ပေါ့နော်စမိဖို့ကတော့အင်မတန်လွယ်တယ်နော်တော်တော်များဒါကောက်ရိုးမီးပေါ့နော်ခဏလေးနဲ့ဝုန်းနဲ့တောက်ရင်းငိမ့်သွားနော်အဲ့ဒီခါကျတော့ self regulation ကရေးကြီးတယ်နောက်တစ်ခါ emotional intelligence မြင့်တဲ့လူတွေက motivation လည်းမြင့်တယ်နော်တော်ယုံတယ်ုံနဲ့သူတို့စိတ်သက်ကြခဲ့တယ်နော်စိတ်သက်ကြခဲ့တခုဖြစ်လို့ရှိရင်သူတို့ချက်ချင်းပြန်ထလာနိုင်တယ်နော်အဲ့တော့ကို emotion ကိုထိနေတယ်ဆုံးရှုံးလို့ရှိရင်ခံစားရတော့လူတိုင်းခံစားရတာဒါပေမဲ့ तू ကအဲ့ဒီ emo ဖြစ်လာတဲ့เนาะဆုံးရှုံးမှုတွေရယ်ခံစားမှုတွေကိုအဲ့ဒီ emotional intelligence မြင့်တဲ့လူရယ်ခဏလေးနဲ့ပြန်ပြီးတော့ bounce back လို့ခေါ်တာပေါ့เนาะဟို resilience ပေါ့เนาะအဲ့ဒီပြန်ပြီးတော့ပုံမှန်အနေထားကိုပြန်ကန်တက်လာနိုင်တယ်ဥပမာ tennis ball လုံးလုံးဟာမျိုးကိုကျွန်တော်ကရေကြီးပေါ်ပေါက်ချလိုက်လို့ရှိရင်အပေါ်ပြန်တက်ပြီးကိုယ့်လက်ထက်မှာပြန်ပန်းလို့ရနော်အဲ့ဒါမျိုးပဲ bounce back ဆိုတာ resilience ပြန်ဖြစ်လာနော်ပုံမှန်အနေထားရောက်ဖို့အတွက် motivation လည်းအားကောင်းတယ်ဘာလို့ဆိုတော့ तू က तू emotion ကို तू ကြိုက်တွင်နေတယ်ညံပါပါနဲ့နော်အတင်းဖြစ်နေပြီးလောက်တာမဟုတ်ဘူး तू သိတယ်ဘယ်နေရာမှာဘယ်လောက်ရှိရယ်ဘာလောက်အောင်ဆိုတာသိရယ်ပေါ့နော်နောက်တစ်ခါ emotional intelligence မြင့်တဲ့လူရယ် social skill လည်းကောင်းကြတယ်ပေါ့နော်အဲ့တော့ emotional intelligence ဆိုတာဘာလဲဆိုတဲ့အတိတ်ပဲကိုကျွန်တော်စပြောခဲ့တယ်လို့ပေါ့နော် emotional intelligence ဆိုဒီမှာဟာကိုယ့်ရဲ့ခံစားချက်တွေကိုနားလေတယ်သူများရဲ့ခံစားချက်တွေကိုနားလေတယ်နောက်တစ်ခါကိုယ့်ရဲ့ခံစားချက်တွေကိုလည်း control နော်ဒါမှမဟုတ် manage လုပ်နိုင်တဲ့ဟာကို emotional intelligence လို့လို့အဲဒါကြောင့်မို့သူကလူတယောက်ဘာဖြစ်နေလဲဆိုတော့သူများရဲ့မျက်နှာကိုဖတ်နိုင်တယ်အဲ့လိုပဲကိုယ့်စိတ်ကိုယ်ကိုလည်းငါစိတ်ထဲမှာဘာဖြစ်နေလဲဆိုတာကိုဖတ်နိုင်တယ်ပေါ့နော်အဲ့တော့အဲ့ဒါဆိုရင်ဘလောက်ပဲဒေါသဖြစ်ဖြစ်ဘာတွေပဲခံစားရခံစားသူ့ဒေါသကိုထိန်းသိမ်းပြီးတော့သူစိတ်ကိုထိမ့်သိမ်းပြီးတော့သူများနဲ့เนาะတိတိလျောက်ပါအောင်သူကပြောဆိုဆက်ဆံနိုင်တယ်သူများအောင်နားလည်ပေးနိုင်တယ်ပေါ့နော်နောက်တစ်ခါ empathy เนาะအဲ့ဒါကတော့စိတ်ထက်ခံစားရလို့လည်းပြောတယ်အချို့ကျတော့လည်းဘာပြောလဲဆိုတော့เนาะတော့စိတ်ချင်းစာတယ်ပေါ့เนาะအဲ့ဒါ empathy ဆိုတော့ဟာကိုဖြစ်နေတယ်လို့သူလည်းဒီလိုဖြစ်နေမှာပဲเนาะသူဒီလိုဖြစ်နေတာဒါကြောင့်မလို့သူခံစားနေရတာပါလားဒီအကဲကဲကြီးကိုသူကြော်လွှားနေရတာပါလားအဲ့ဒီ empathy စိတ်ချင်းစာတဲ့စိတ်ဖြစ်ပြီးတဲ့ကြောင့်မလို့လူတွေကိုနားလည်နိုင်လို့ရှိရင်ကိုယ့်ရဲ့ emotion ကိုထိထိတိတိနဲ့နေပြီးတော့ပေါ့နော်ကျွန်တော်တို့ကဆက်ဆံလို့ရတယ်အဲ့ဒါပါလဲဆိုတော့ emotional intelligence ကိုမြင့်လောင်လုပ်မယ်ဆိုရင်လိုအပ်တဲ့သိရမယ့်အချက်၅ချက်ပေါ့နော်အဲ့ဒီအချက်၅ချက်ရှိတယ်အဲ့တော့ emotional intelligence ရဲ့ elements of emotional intelligence ကိုကျွန်တော်ကခေါ်တယ်ပေါ့နော်နောက်တစ်ခါကျတော့ဒီမှာ mindfulness ပေါ့အခုဆိုခစ်စားတယ်เนาะခစ်စားရဲဆိုတော့အခုဆိုလို့ရှိရင်ဒါကျွန်တော်တို့သင်တန်းနေရှိတယ်အဲ့လို mindfulness ကို practice လုပ်မယ်လေ့ကျင့်မယ်ဆို online อ่ะเนาะအဲ့ဒါအောင်မှာကျွန်တော်2000 3000ယူပြီးတော့เนาะဒါဗမာပြည်မှာဟလာဟိုဗုဒ္ဓဘာသာဆိုရင်ဒါဗုဒ္ဓဘာသာမှမဟုတ်တော့ပါဘူးတခြား
လူမျိုးကြီးလေဘာသာလူကြီးလေသွားပြီးတော့ကျင့်ကြာထိုင်ကြရလားဘာမှတပြားမပေးရဘူးအစားအသောက်ကလည်း free ပေါ့နော်နေစရာအိပ်စရာလည်း free နော်အဲ့ဒီဟာမျိုးကြီးဒါတော့အခု online မှာ mindfulness training ဆိုပြီးတော့ပတ်စံနေယူပြီးတော့သင်ကြတယ်အများကြီးရှိလာတော့နော်အဲတခြားနိုင်ငံမှာကျွန်တော်ဟိုဗုဒ္ဓဘာသာတွေအဲ့ဒီဟာမျိုးပေါ့နော်လူတွေလောက်ချင်နေဆိုရင်နံပါတ်1ကဗမာပြည်ကသင်ပေးမဲ့လူကိုရှားတယ်ပေါ့နော်အခုတော့ဒါ YouTube လိုဘာဝနေလေ့လာလို့ရတာပေါ့နော်အများကြီးနောက်တစ်ခါကျတော့ဘာဆိုအဲ့ဒီလူတွေတူတူတနေရာတိုင်းမှာအဲ့ဒါကို practice လုပ်ဖို့လေ့ကျင့်ဖို့အတွက်မလုပ်ရလဲဆိုတော့တို့နော်နေရာငှားတယ်ကျုပ်ဆို villa တွေပါတယ် hotel မှာသွားငှားပြီးတော့ဒီမှာလိုတော့ဓမ္မယုံတွေပါမရှိဘူးလေနော်အဲ့ဒီမှာထိုင်ရတယ်အစားအသောက်တွေစီစဉ်ရတယ်ပေါ့နော်အဲ့ဒါမျိုးကိုအခုဒီမှာသင်တန်းပေးပြီးအောင်လုပ်တယ်ဒီတိုင်ရမှာမဟုတ်ဘူးခြားနိုင်ငံတွေမှာလည်းလုပ်တယ်ပေါ့နော်ဟုတ်လားဒီမှာလာတော့တဲ့ Twitter CEO တို့ပါအောင်ဆိုသူ့ရဲ့နော်ဒီအစားအုံတင်ဆောက်တဲ့ကောင်မှာ office မှာတစ်ထပ်ကိုတလော်ပေါ့နော်အဲ့ဒီ mindfulness exercise လုပ်ဖို့အတွက်ထားတယ်သူ့ဝန်ထမ်းတွေမနေ့မိုးလင်းလို့အလုံးမလုပ်ခင်မှာရုံးလာတဲ့ကောင်မှာဘာလုပ်ရလဲဆိုတော့ mindfulness exercise ကိုအရင်လုပ်နော်ပြီးတော့မှအလုပ်သေးဝင်ဆိုသူက practice လုပ်ခိုင်းတယ်အဲ့လိုပဲကျောင်းနေမှာလဲကလေးတွေပါဆိုအခုဆိုရင်ချို့ကျောင်းတော်တော်များမှာအဲ့ဒါပေါ့နော်ဘာကျောင်းနေတော့မပြောတတ်ဘူးနော်အဲဒီကျွန်တော်ဟိုနိုင်ငံခြားကျောင်းနေပါဆိုနော် mindfulness ကိုလုပ်ခိုင်းတယ်နော်ကလေးတွေစာမသိငင်းဒါကိုထိုင်ရတယ် empathy ဆိုတာမျိုးဆိုလို့ရှိရင်ကျွန်တော်ကဟို6နှစ်သားလောက်တည်းရပါတော့ empathy ဆိုတော့သူများအောင်နားလည်ဖို့ပူးပေါင်းဆောင်ရွက်တတ်ဖို့ပြဿနာတွေကိုအတူတူဖြေရှင်းဖို့နားထောင်နိုင်စွမ်းရှိဖို့အဲ့ဒီ empathy ဆိုတဲ့ဟာကို6နှစ်သားလောက်တည်းရတနိုင်ငံလုံးမှာမတည်မနေရနော်အဲ့ဒီဟာကို curriculum နဲ့ထည့်ပြီးတော့ကျွန်တော်သင်ကြတယ်အဲ့ဒီနိုင်ငံတွေကဘယ်နိုင်ငံတွေလဲဆိုတော့ကမ္ဘာအပျော်ဆုံးနိုင်ငံဒီလိုအကောင်းဆုံးနိုင်ငံကိုခေါ်တဲ့ဒိန်းမတ်တို့ Norway ဆိုနော် Scandinavian countries လို့ခေါ်တဲ့အဲ့ဒီနိုင်ငံတွေမှာအဲ့ဒါကိုသင်ရုံးညွှန်းနဲ့ထည့်ပြီးတော့သင်ကြတယ်နော် empathy လို့ပါ problem solving လို့ပါတော့ဒါကတော့ဗာနဲ့ပတ်သက်တာလဲဆိုတော့ self control ပေါ့ self control လို့ပြောကျွန်တော်ကဘာလို့လဲဆိုတော့စိတ်တက်ခွန်အားလိုတယ်ပေါ့เนาะနောက်တစ်ခါကျတော့ဟိုနောက် habit 8ပေါ့เนาะဒါကတော့ကျွန်တော်နောက်စာအုပ်တုတ်ကနေထပ်ဖြည့်တာအဲ့ဒါဆို work smarter ဆို work smarter ဆိုဘာလို့လဲဆိုအလုပ်ကိုညံပါပါနဲ့လုပ်တာပေါ့เนาะဟိုခေတ်တုန်းကတော့ကျွန်တော်တို့ကလက်နဲ့လုပ်တယ်ဟာဒီပါဆိုလဲပုံပြတာပေါ့เนาะဒီတိုင်းဟာတုံးကြီးကိုတွန်းနေတာလဲဆိုရင်ရွေးနိုင်တဲ့အလုံးကြီးကိုတွန်းတဲ့လူဘိန်းနဲ့ဟာမျိုးကိုတွန်းတဲ့လူကပိုရှေ့ရောက်တာပေါ့နော်အဲ့ဒီခါကျတော့ကျွန်တော်တို့ကအလုပ်ကိုညံပါပါနဲ့ဘယ်လိုလှင်မြန်အောင်လုပ်မလဲဆိုတဲ့ဟာကိုဒီထဲမှာထည့်တာအဲ့ဒီခါမှာဘောမှာအောင်မြင်တဲ့လူကဖြတ်လန်းနေကိုသိတယ်ဖြတ်လန်းဆိုတာမကောင်းတာဆိုတော့မဟုတ်ဘူးနော်လွယ်ကူလှင်မြန်တဲ့သူ့အလုပ်ကိုဘယ်လိုပြီးအောင်လုပ်ရမလဲဆိုတာတို့ကနားလေတယ်နော်အဲ့ဒါကိုကျွန်တော်ကဘာလို့ခေါ်လဲဆိုတော့ work smarter လို့ခေါ်တယ်တကယ်တကယ်နောက်အဲ့ဒီ habit ကိုပဲကျွန်တော်တို့ကသူတချို့အဲ့ဒီစာအုပ်ထဲမှာရေးတာ shaping the soul လို့ပေါ့ shaping the soul ဆိုတာ soul ဆိုတာလွှတ်ပေါ့နော် shape ဆိုတာတွေးတာခြုံအောင်လုပ်တာအဲ့တော့အဲ့ဒါကိုရေးတာ Stephen Covey ဆိုရယ်စာရေးဆရာကြီးကရေးတယ်နော်အဲ့ဒီစာရေးဆရာကြီးရေးတဲ့အခါမှာသူကဘာလဲဆိုတော့ပုံမြင်လေးတစ်ခုပြောတယ် story လေးတစ်ခုပေါ့အဲ့တော့တစ်ခုတ်သမား2ယောက်ရှိတယ်ပေါ့နော်အဲ့ဒီကတစ်တော်တဲ့တော့တော့ပြီးတော့တစ်ခုတ်တယ်ခုတ်တဲ့အခါမှာသူကဟိုတယောက်ကတစ်ပင်နေအများကြီးခုန်နိုင်ပြီးတော့နောက်တစ်ယောက်ကတစ်ပင်နေအများကြီးမခုန်နိုင်ဘူးအဲ့ဒီခါကျတော့သူတို့နှစ်ယောက်ကတိနေရောမေးကြည့်ရောနော်မင်းနဲ့ငါနဲ့အတူတစ်ခုတ်တယ်ပစိန်ကလည်းအတူတူပဲတို့ခုတ်တယ်ပစိန်ကဒါပေမဲ့မင်းကတစ်ပင်နေအများကြီးခုန်နိုင်ပြီးတော့ငါကျတော့ဘာလို့အများကြီးမခုန်နိုင်လဲအဲ့ဒီခါကျတော့ဟိုတယောက်ကသူ့ရဲ့လျှို့ဝှက်ချက်ကိုပြောတယ်ငါအားတဲ့တစ်ပင်ကိုခုတ်ပြီးလို့ရှိရင်လွှောက်အမြဲပြန်ပြန်တွေးနော်အဲ့အဲ့ဒါသူကအဲ့ဒါကိုပြောတယ်သူရဲ့လှုပ်ဝှက်ချက်ကအဲ့ဒါပေါ့ပြန်ပြန်သွေးဆိုဟိုတယောက်ကကြောက်တစ်ပင်ကိုခုတ်ပြီးတာပြီးသွားပြီအိမ်ရောက်တာနဲ့အဲ့ဒီကိုပစ်ထားပြီးတော့နောက်နေ့အလုပ်သွားမယ်တစ်တော်ရဲသွားမယ်ဆိုမှကောက်ကင်ပြီးတော့သူကသွားတာပေါ့နော်အဲ့အဲ့ဒါကိုကြားပါလဲဆိုတော့ Shape the Soul ဆိုတော့အဲ့ story လေးပေါ့ကျွန်တော်လူတွေမှာလည်းအဲ့အတိုင်းပဲဒီနေ့သင်တန်းတက်တယ်ပါလေဆိုတော့ငါကွက်ကို Shape the Soul ပေါ့နော်ကျွန်တော်ကိုယ့်ကိုပြန်သွေးနေတာပေါ့ကျွန်တော်ကိုယ်တိုင်လည်းလှုပ်ရတာပဲနော်ကျန်တဲ့လူတွေလှုပ်ရတာပဲအခုဟလာဆိုလို့ရှိရင်ဒါသင်တန်းတက်နေကြတာဒီကျင်းမှာဟို online တွေဘာလို့ပေါ်လာတဲ့အခါကျတော့ဟို online နဲ့တက်ကြတယ်အရင်လိုမတက်နိုင်တာဒါကဘာရက်ကလူတွေတက်နိုင်တယ်နော်ဘယ်နေရာတင်တယ်မဆိုကိုပတ်စံတက်နိုင်တဲ့အချိန်ပြီးနိုင်နေဆိုရင်တက်လို့ရအဲ့ဒါဘာလို့တာဆိုတော့ shape the soul ပဲနော်ဘာကွာလဲလို့မေးလို့ရှိရင်အခုကွာတယ်လို့ပြောလို့ရတယ်လို့တောင်းချမှလည်းကွာမယ်ဆိုတာကျွန်တော်ပြောလို့ရတယ်ပေါ့နော်အဲ့တော့လူဆိုအဲ့လိုမလုပ်ဘူးဆိုကြာလို့ရှိရင်တုံးသွားတာပဲလေအဲ့ဒီလောကထဲမှာနော်ကြာကြာရက်တီလူပြီးအောင်အားလုံးကပြောင်းလဲနေတယ်အဲ့ကကျွန်တော်ပြောခဲ့တယ်လို့ပဲဟဲ့လားကိုဆရာဝင်လူလက်ပိုင်းနေအဲ့ဒါကိုနားလည်လားဆိုတော့အဲ့ဒါလူတွေရဲ့ခံစားချက်ပေါ့နော်အရင်လိုငါတို့လူလုံးလို့မရဘူးနော်အဲ့တော့အဲ့ဒါမျိုးကလူတွေကဘာတွေလူကျင်လာလဲဆိုတော့အဲ့လိုခံစားမှုမျိုးနားလည်မှုမျိုးစာနာမှုမျိုးလူကျင်လာတယ်နော်အဲ့ဒါတွေဘယ်လိုလုပ်မလဲဆိုတော့သူတို့လေ့လာတယ်အဲ့ဒါကိုကျင့်သုံးတယ်အဲ့ဒီခါမှာသူတို့ကပို့ပြီးတော့အောင်မြင်တယ်ပေါ့နော်သူတို့ပညာအပြင်အဲ့လိုခုနပြောမျိုး soft skill တွေလည်းသူတို့နားလည်အောင်လုပ်ကြတယ်ပေါ့နော်အဲ့လိုလုပ်ဖို့အတွက်သူတို့ကလေ့လာသင်ယူနေတဲ့လူတွေလို့လူတွေအဲ့တော့လေ့လာသင်ယူနေရဆိုတော့ကျွန်တော်တို့ကစာအုပ်တွေဖတ်မှသ
တင်တန်းနေတက်မှလည်းမဟုတ်နောက်တကလူတွေကိုပြန်လူတွေစီကပြန်လေးလာတော့ဟာကိုပါဝင်ချင်းကဖတ်စရာနှစ်ခုရှိရယ်နံပါတ်1ကတကယ်စာအုပ်တွေနောက်တစ်ခုကလူတွေပေါ့အဲ့တော့လူတွေကိုဖတ်ကြည့်တယ်ဒါငါလူတွေကဘာလူနေလဲငါ customer တွေငါ client တွေကဘာတွေလူလဲအဲ့ဒီလူတော်ဖြည့်ဆည်းပေးနိုင်ခြင်းကလည်းသူတို့စီကလေ့လာပြီးကိုယ့်ကိုတိုးတက်အောင်လုပ်ချင်းပဲဖြစ်တယ်ပေါ့နော်အဲ့တော့ work smarter ဆိုတာကိုလုံးနေရဲ့အလုပ်တွေကိုဘယ်လိုလှင်မြန်လုပ်ကူအောင်လုပ်ကြမလဲကျွန်တော်အဲ့ဒါတွေကိုစဉ်းစားတာပေါ့နော်အဲ့တော့ work smarter လုပ်ဖို့အတွက်နံပါတ်1ကပါ work အလုပ်တစ်ခုတည်းရမဟုတ်ဘူးဒီမှာဆိုရင်ပါ intelligence ဆိုခေါ်တယ်ဉာဏ်ကိုလည်းလွှာပြီးသုံးရတယ်ပေါ့နော်ဉာဏ်ကိုကြံ့ရည်ဖန်ရည်ရှိရတယ်ဉာဏ်ပါပါနဲ့သုံးလို့ရှိရင်ဘယ်လောက်ပဲခက်ခဲတဲ့အလုပ်ဖြစ်စေကျွန်တော်တို့ကပါလဲဆိုတော့အလွယ်တကူပြီးမြောက်နိုင်တယ်ပေါ့နော်အဲ့တော့ဒီပါဆိုလို့ရှိရင်ဟဲ့လားဘယ်လောက်ပဲအားဆိုင်အားဆိုင်ချို့ဆိုရင်ဘာလို့လို့မဖြစ်ဘူးနော်ဉာဏ်ကိုသုံးမှမယ်လीဟဲ့လားဒီလိုနည်းနဲ့မရလို့ရှိရင်နောက်ဒီနည်းနဲ့ဘယ်လိုသွားမလဲဆိုတော့ကျွန်တော်တို့ကစဉ်းစားကြည့်ရတယ်ပေါ့နော်အဲ့တော့ကျွန်တော်ကတော့ဟိုဒီနေ့လေတင်နှမပြောခဲ့တယ်လို့ဟုတ်လားဒီမှာလည်းပြောရလို့ရှိရင်တော့အဲ့ဒီစကလုံးတစ်လုံးပေါ့နော်ဟုတ်လားဒီ positive thinking ဆိုတာနော် positive thinking ဆိုတာဘဝမှာဟုတ်လားဟို alternative တွေ solution တွေအများကြီးရှိတယ်နော်အဲ့ဒီဟာကိုကျွန်တော်တို့သိထားတဲ့အခါကျတော့တခုခုဖြစ်လာလို့ရှိရင်နီလန်းမောင်းများစွာရှိတယ်ဘယ်နီလန်းကိုယ့်အတွက်အသုံးဝင်ဆုံးလဲကိုယ့်အတွက်အကောင်းဆုံးလဲဆိုတာရှာဖွေထားရတယ်ပေါ့နော်ပါအကောင်းဆုံးလို့ရှာဖွေရတော့ဗာနဲ့သက်ဆိုင်ဆိုကိုယ့်ရဲ့စွမ်းရည်နဲ့ပဲသက်ဆိုင်အာဒီနေ့ကျွန်တော်ကောင်ဆယ်လင်းအကြောင်းပြောရဲဆိုလို့ရှိရင်တင်နှမ်းပါမနဲ့ကပေါ့နော်အဲ့တင်တဲ့ခါကျတော့ဗာပြောဆိုလူတယောက်မှာကိုယ့်ပြဿနာကိုဖြေရှင်းနိုင်တဲ့စွမ်းအားတွေရှိတယ်စွမ်းရည်တွေရှိတယ်အဲ့တော့သူ့မှာပြဿနာတစ်ခုဖြစ်လာလို့ရှိရင်အဖြေလည်းအများကြီးရှိတယ်နော်အဲ့ဒီအဖြေဘယ်နှခုရှိလဲဘယ်အဖြေကကောင်းဆုံးလဲဆိုတော့သူ့ရဲ့ဉာဏ်ရည်နဲ့ပဲဆိုင်တယ်သူ့ရဲ့ဉာဏ်ကျွန်တော်တို့ကအပြင်ကနေဘာမှလုပ်ပြီးလို့မရဘူးကိုညီပေးလို့ပဲရတယ်အဲ့တော့သူ့ရဲ့ညံနဲ့သက်ဆိုင်တယ်အဲ့တော့ညံပါပါနဲ့လုံးမယ်ဆိုရင်ဒါဟိုဘလို့ခေါ်မလို့ဆိုတခြားရုံးလုံးလောက်တာကနေတရားဘာဝနာအားထုတ်တာစီညံပါပါနဲ့လုံးမယ်ဆိုရင်ပို့ပြီးတော့တရားရလေတာပေါ့နော်အချို့ထိုင်တာထိုင်နေတယ်ညံပါပါနဲ့မလုပ်တဲ့ကြောင့်မလို့ဘာမှတိုးတက်မလာဘူးပေါ့နော်အဲ့ညံပါပါနဲ့လုံးနေလူတွေကြတော့တိုးတက်လာတယ်ဒါမှမဟုတ်အလုပ်လုပ်တဲ့အခါမှာလည်းကျွန်တော်တို့ကညံပါပါနဲ့လုပ်ဖို့လို့ရပေါ့နော်နောက်တခါအဲ့လိုလုံးမယ်ဆိုလို့ရှိရင်ဟဲ့လားဘာတွေမြန်ကျွန်တော်လုံးရမလဲပေါ့နော်အဲ့ဒီညံပါပါနဲ့လုံးမယ်ဆိုတာအဲ့ delegate မိုးတယ်နော်လူတွေကိုလွှဲပေးတင်တာလွှဲပေါ့နော်ကျန်တဲ့လူတွေကိုတယောက်တည်းကျုံးလုံးနေတယ်အဲကျွန်တော်ရဲ့မိတ်ဆွေတယောက်ရှိတယ်အဲတနေ့တနေ့ကိုတိန့်ထောင်နဲ့ချီပြီးရတဲ့အလုပ်ပေါ့နော်အမျက်နော်ဝင်ဝင်မဟုတ်အမျက်တိန့်ထောင်နဲ့ချီပြီးရတဲ့အလုပ်လုပ်တယ်နော်လုပ်တဲ့အခါကျတော့အာ तू ကဘာပြောဆိုတနေ့မှာတစ်ခါမှ तू ဟိုပါပေါ့နော်အလုပ်ကနေခွာလို့မရဘူးတဲ့ तू နဲ့အတူလုပ်တဲ့လူတွေကဘာလို့ဆိုတော့ဟိုခူရောပေါ့ခီးထွက်လိုက်ဟိုသွားလိုက်ဒီလိုသွားလိုက်ခီးကြီးသွားလို့ရတယ်ပေါ့နော်သူ့မှာတနေ့လုံးမှာနှစ်ရက်လောက်အပြင်ထွက်ဖို့အတွက်ကိုတော်တော်လေးစူးစမ်းပြီးစဉ်းစားပြီးမှထွက်ရေးတယ်ပေါ့နော်အဲ့တော့အဲ့ဒီအချိန်ကိုဟိုအားကျလိုက်တာတဲ့အဲ့ဒီလူတွေပေါ့နော် तू ကပတ်ဆံရတယ်စဉ်းစားကြည့်နော်အဲ့ဒါပတ်ဆံအနေအများကြီးရတယ်တိတ်ထောင်နဲ့ကြည့်ပြီးအမျက်ရအလုပ်ကြီးရလဲကြီးပဲဒါပေမဲ့ဟိုသူ့ဘဝကိုမပျော်ရွှင်နိုင်ကျွန်တော်နေ success ဆိုရင်ဘာလို့လူချင်တာလဲဆိုတော့နော်သူ့ဘဝကမပျော်ရွှင်နိုင်ဘာလို့မပျော်ရွှင်နိုင်ဆိုတော့ work smarter မဖြစ်လို့ပေါ့နော်ဖြစ်တဲ့လူတွေကပါလဲဆိုတော့ခုနကသူပြောတဲ့သူများတွေဆိုလို့ရှိရင်ဘူရောပေါ့နှစ်လားသုံးလားခီးထွက်သွားတယ်သူလုံကြည့်ဒီတိုင်းထားခဲ့လို့ပြောတယ်အဲ့တော့အဲ့ဒီလူမျိုးတွေကပါလဲဆိုတော့ delegate လုပ်တာ तू မရှိရင်လေဒီဟာကိုဆက်ခံတဲ့လူရှိအောင်ထိမ့်သိမ်းထားတာကို तू ကစနစ်တစ်ခုချထားတယ်နော်စနစ်တစ်ခုဆိုတော့အဲ့ဒါဟိုနေရာတကာမှာအရေးကြီးတယ်နော်စနစ်တစ်ခုမရှိလို့ရှိရင်ဘယ်လောက်ကြီးပဲရှိရအလုပ်ဖြစ်ဖြစ်ကင်မနီပဲဖြစ်ဖြစ်နော်ကိုယ်ပိုင်စီးပွားရေးတိတိလေးပဲဖြစ်ဖြစ်အဲ့ဒီခုကမတိုးတက်နိုင်အဲ့တော့ work smarter နဲ့ဒီတိုင်းဟလား smart မဖြစ်ပဲနဲ့လုပ်တဲ့လူနဲ့ဘာကွာလဲဆိုကျွန်တော်ခဏခဏပြောတဲ့ story ပေါ့နော်ဟလားအာကျွန်တော်စီမှာဘာရှိလဲဆိုတော့ဒီလက်ဖေးဆန်ဆိုင်ရှိတယ်အဲ့ဒီလက်ဖေးဆန်ကဒီတိုင်းပဲလက်ဖေးဟိုပိုင်ရှင်ရဲ့သူ့အတူလက်ဖေးဖြော်တယ်နော်အဲ့ဒီမှာဇပွဲဟိုသူ့မိန်းမကငွေသိမ်းတယ်အာသူ့သမီးလေးနဲ့အလုပ်ကိုကူလုပ်ပြီးဇပွဲတို့လုပ်တယ်အတခါတောက်ပိုင်းကျတော့သူဟိုဟာဟိုပါဘောအလုသမားငားရတယ်အလုသမားနေရအလုသမားငားရနော်အဲနေရသူ့ရဲ့ဟိုပါဘောနော်ဟိုဇာတိကအလုသမားလေးတွေနေရလူလေးခေါ်ခေါ်ပြီးသူကဇပွဲတိုးခိုင်းတယ်အဲ့တော့တခါကြာလို့ရှိရင်သူ့ဆိုင်ကလနဲ့ချီပြီးပိတ်ထားနော်တကယ်ရောင်းရတယ်နော်ချိတ်ချိတ်တိုးနေရဖွင့်နေချင်းဒါပေမဲ့သူ့ဆိုင်ကလနဲ့ချီပြီးပိတ်ရဘာလို့ပိတ်လဲလို့သွားမေးကြည့်အလုသမားမရှိလို့အလုသမားပြန်သွားလို့အမြင်နဲ့အဲ့လိုပြောဒါပေမဲ့သူ့ဘက်ကကြည့်တော့လေပါဆိုအလုသမားတွေကောင်းကောင်းထားတယ်သူတို့စားတယ်လို့စားရတယ်သူတို့အိမ်မှာပဲသူတို့နေတယ်လို့နေရတယ်နော်အဲ့လိုသမားမမြဲဘူးဘာလို့ဆိုပြန်သွားတယ်အလုပ်ကခဏခဏပိတ်ရတယ်ပေါ့နော်အဲ့ဒီဟာမျိုးသူ့မှာပြဿနာရှိတယ်ဒါပေမဲ့သူနဲ့ဘေးချင်းကပ်ရဲမှာဆိုင်ဆိုင်လာဖွင့်တယ်အဲ့ဒီဆိုင်တစ်ဆိုင်နဲ့ဆိုင်နဲ့အခု10ဆိုင်လောက်ရှိတယ်အလုပ်သမားတွေကဟိုထွက်ဖို့တော်တော်ခက်တယ်ဘာလို့ဆိုအလုပ်သမားတွေကိုဆိုင်ရှင်ကအိမ်မအိမ်ခိုင်းတာမဟုတ်ဘူးအဲ့ဒီနာမှာငှားပြီးထားတယ်ဒ
ဟာသူကသူ sky နဲ့တူပါလို့ဟိုပါပေါ့နော်ဂျူ slow တွေပဲငှားပေးတာသူတို့ကြည့်ချင်တာကြည့်ရတယ် uniform လေးတွေပေးထားတယ်သူတို့အိမ်တက်တက်နေရတယ်ကိုယ့်ကိုချက်ပြုတ်စားတယ်နော်အိမ်ပြန်တဲ့အချိန်ကြလို့ချင်းသူ duty နဲ့ duty နေတယ်နော်ဆိုင်ရှင်ကဆိုင်ကိုလကုံနေရဲ့လကထုတ်ဖို့ပတ်စံလာပေးရလို့ဆိုင်ကိုတခါမလာသူက POS လို့ခေါ်တဲ့နော်application လေးတစ်ခုသုံးတယ်အိမ်ကနေပြီးတော့ထိုင်ကြည့်နေနေ့လပိဘယ်နှခွက်ရောင်းရလဲဒီနေ့မုတ်ဘယ်နှခုရောင်းရလဲအရိယာနေပြီးတော့အလားဘလောက်အမျက်မှာလဲသူကတွတ်ထားပြီးသား तू ဘလောက်တည်ပြီးသားဒီဆိုင်ကဒီနေ့ဘလောက်ရဆိုသူကဘယ်သူမှလိန်လို့မရ तू ကစည်ရင်းနဲ့ဝယ်တဲ့ပစ္စည်းနဲ့အလားကုန်တော့တာနဲ့ရမယ့်ပတ်စံတွေ तू ကတွတ်ထားပြီးသားအဲ့ဒီခါကျတော့ तू ကတခြားအလုပ်တွေလုပ်လို့ရတယ်နော်တမျိုးလုံးရှောက်ပတ်ကြည့်နေဘေးနေရာမှာနေရာကောင်းလဲလပိဆိုင်ဖွင့်ရင်ကောင်းလဲဆိုတဆိုင်ပြီးတဆိုင်ပြီးဆိုင်ဖွင့်တယ်အဲ့ဒီပို့တိုးတက်လာတာဘာဖြစ်လာလဲဆိုတော့ตัวอะกุสรุโอชิยอะยินโนะปอกซีรีบาริไซมาหลุดเดอะปิโลชิยตัวบาไอ้มาเวตัวบ่เนาะโหปอกซีรีบาริอปูเป้พี่รอตรุป้องเนบ่เนาะอะกุไอ้หลุหมอเสยยုံเนปอกซีรีโททุปอกซีรีโหไอ้เทพลาสติกเนี่ยแท้พี่รอเสยยုံเนี่ยก็นี่พี่รอไอ้โหไซนี่ก้าเนไลท์ไปအဲ့တော့အများကြီးသူကပရိုတက်ရှင်လုပ်နိုင်တယ်အများကြီးအင်ဗက်စမန့်လုပ်နိုင်တယ်အပြီးတဲ့အခါကျတော့ဆိုင်နေအများကြီးဖွင့်နိုင်တယ်သူကနောက်တကသူလည်းမပင်ပန်းအိမ်မှာထိုင်ပြီးကြည်နေတယ်တနေရာကနေသူ့ဆိုင်နေရဲ့အခြေအနေကိုသူကကြည်နေလို့ရတယ်เนาะသလားမဆုံးသေးဘူးအဲ့ဒါဘာဖြစ်လဲဆိုတော့အဲ့ခုနပြောတဲ့ခဏခဏပိတ်ရတဲ့လူကဘာဖြစ်လာလဲဆိုတော့ကိုဗစ်ဖြစ်တဲ့ကသူဆုံးသွားတယ်သူဆုံးသွားတဲ့ကသူ့အလုပ်ကိုလုံးမဲ့လူတယောက်မှမရှိဘူးဆက်ခံမဲ့လူမရှိဘူးအဲ့ဒီခါကျတော့ဆိုတော့သူ့ဆိုင်ကိုပိတ်ပြီးတော့သူ့ဆိုင်ပစ္စည်းကိုရောင်းလိုက်ရတယ်နော်အပြီးရောင်းလိုက်ရမိပစ္စည်းအဲ့တော့ကျွန်တော်ကဟိုကျွန်တော်ဟိုစာတင်တော့မန်းလေးမှာတင်ခင်ခဲ့ဘူးအလုပ်သမားတွေကပါဆိုမိသားစုလို့ business မျိုးမို့လို့ကြိုက်တာအဲ့တော့ကျွန်တော်ကပန်ရှင်ကိုပြောပြရတယ်ဝန်တန်းကတော့ကြိုက်မှာမဟုတ်ဘူးလို့ကျွန်တော်ပြောတာဝန်တန်းနေတော့မိသားစုလို့ဆက်ဆံတာကောင်းတယ်ကြိုက်လို့ကောင်းတယ်ဒါပေမဲ့မိသားစုပုံစံနဲ့စီးပွားရေးလုပ်တာအလုပ်မဖြစ်ဘူးနော် business concept နဲ့လုပ်ရမယ်မိသားစုပုံစံနဲ့လုပ်လို့ရှိရင်ကိုယ်လည်းမတိုးတက်ဘူးဝန်တန်းနေနဲ့ပန်ရှင်လည်းမတိုးတက်ဘူးအဲ့ဒီခါကျ PP နဲ့အဆုံးသတ်လို့စိုင်ပိတ်လိုက်ရလုပ်ငန်းရပ်သွားရင်ဘယ်သူနဲ့တာဆိုကိုယ်ပဲနဲ့တာနော်အဲ့ဒါကြောင့်မလို့ဟိုကျွန်တော်တို့ဗမာပြည်ပြောလို့ရှိတယ်လို့ပေါ့နော်မိသားစုလို့ဆက်ဆံတယ်မိသားစုစီးပွားရေးလို့လုပ်တယ်ဆိုတော့မိသားစုစီးပွားရေးဆိုတာမတိုးတက်တော့ဘူးလေဒီဟာလေးပဲကျွန်တော်ဟလားဟိုအမျိုးမျိုးရှိရင်တော့အစဉ်ဆက်လုပ်ပေးမယ်မရှိဘူးဆိုပြတ်တောက်သွားတဲ့ကဘာမှမလုပ်ရင်ဒါလုံးဝတုံးသွားမှာပဲเนาะဒါကြီးကိုပိတ်ပစ်လိုက်ရတဲ့ဟာမျိုးကြီးတတော်စီမှာအများကြီးရှိတယ်အဲ့တော့ကိုကိုယ်တိုင်လည်းစီးပွားရေးလို့ဒါကိုစဉ်းစားဖို့လိုတယ်ဟလားเนาะဟလားမိသားစုပုံစံနဲ့ဝန်ထမ်းတွေကိုဆက်ဆံတာကောင်းတယ်သို့တော်လည်းပဲမိသားစုစီးပွားရေးပုံစံမျိုးနဲ့လုပ်တာကတော့ကိုယ့်အတွက်လည်းမကောင်းဝန်ထမ်းအတွက်လည်းမကောင်းစိတ်မချအောင်နော်အဲ့ဒါလေကျွန်တော်သိဖို့လိုတယ်နောက်တစ်ခါ focus on high impact tasks အဲ့ဒါကတော့ဘာလုပ်လို့ရှိရင်အလုပ်ကပူအကျိုးရှိမယ်ပေါ့နော်ဟိုလူဆိုရင်ကိုယ်တိုင်လည်းလက်ဖြစ်ရေမပြောဘူးကိုယ်တိုင်ဘာမှမလုပ်ဘူးနော်အဲဒီ tablet လေးတစ်လုံးရှိရင်သူ့အလုပ်ကသူပြီးနေသူဘာလုပ်ရမလဲဆိုတော့ဒါကို तू ဝေထားတယ်နော်ဝေထားပြီးလို့ရှိရင် तू စမ်းကြည့်တယ်အိမ်ကနေပြီးအယုံမြတ်တွေ့တယ်ဘယ်ဆိုင်ကတော့ရောင်းဝကြတယ်ငါဘာလုပ်ရမလဲ तू သိတယ်အဲ့မှာ manager တွေတယောက်စီသူ့အစားကြီးတတ်ဖို့ခန့်ထားတယ်နော်အဲ့ဒါလေလက်ကိုသူကပတ်စံသွားရှင်းတယ်အဲ့တော့ဘယ်အလုပ်ကကိုယ့်အတွက်အရေးကြီးလဲဘယ်အလုပ်ကအကျိုးရှိတယ်လဲဆိုတာလေကိုကသိရမယ်နော်နောက်တစ်ခါလူကလုံရင်းလုံရင်းလုံနေဘယ်အချိန်မှာ quit ဆိုတာထွက်ရမယ်လို့ရရမယ်ဆိုတာသိရမှာနော်အာစာအုပ်လေးတအုပ်ရှိတယ်အဲ့စာအုပ်လေးကပါပါလေးပေါ့နော်အဲ့စာအုပ်လေးဟိုဟာတိတ်မကြသေးဘူးသူတို့ရေးရပေါ့နော်အဲ့ဒီလူတွေကအလုပ်ကိုဆက်လုပ်ဖို့ပြောတယ်ပေါ့နော်ဒါပေမဲ့ဘာဆိုဘယ်အချိန်မှာကိုထွက်ရမယ်ဆိုတော့ရရမယ်ဆိုတာတိဖို့လည်းလိုတယ်ပေါ့နော်အဲ့ဒါရေးကြည့်တယ်ခါကျရင်ကိုဘလုံးကဆက်လို့လို့မရတဲ့ဟာရှိတယ်အဲ့ဒီခါကျရင်စောစီစီပေါ့နော်အရှုံးမခံဘဲနဲ့နော်ဘဝဟိုဟာပေါ့နော်တစ်ခုလုံးပုံအပ်ဘဲနဲ့ကျွန်တော်ထွက်တဲ့အချိန်မှာထွက်ရမယ်နော်ဆိုင်နီဆန်ချင်းလို့ပေါ့လားတော်ချိန်မှာမတော်တတ်ခဲ့ဘူးနှစ်မြုပ်သွားပေါ့နော်နှစ်မုန်းသွားတာအဲ့လိုမဖြစ်အောင်စီးပွားရေးလုပ်တဲ့ခါလေအဲ့လိုစဉ်းစားရမယ်ကိုကဒီအလုပ်ကတော့အလုပ်မဖြစ်တော့ဘူးဒါမျိုးကရှိရလေကျွန်တော်ကအောင်မြင်တဲ့လူတွေကအောင်မြင်တဲ့အလုပ်ပဲကြည့်တာကျွန်တော်မိတ်ဆွေတယောက်ရှိတယ်သူကသူ့မှာအောင်မြင်တဲ့အလုပ်တွေရှိတယ်ကျောင်းထောင်တဲ့သူအောင်မြင်တယ်အာစီးပွားရေးလုပ်တယ်ဖက်နှက်တွေပါတွေလားအားကစားဖက်နှက်တွေပါရောင်းနေအောင်မြင်တယ်သူလုပ်တဲ့အလုပ်တွေအောင်မြင်တယ်သူကပြောတာပါဆိုလူတွေကလည်းငါအောင်မြင်တာတွေပဲသိတာတယ်ငါဆုံးရှုံးနေတာတွေ तू မသိဘူးလေနော်အဲလူတိုင်းမှာအောင်မြင်နေရချင်ဒါပေမဲ့အဆုံးရှုံးနေနေနဲ့ဘယ်အချိန်မှာရက်မယ်ဆိုတာကိုကသိဖို့လိုတယ်နော်ဘယ်အချိန်မှာထွက်မယ်ဆိုတာအဲ့ဒါလည်း smart ဖြစ်တာလေနော်အဲ့လိုမဟုတ်ဘဲနဲ့ရှုံးတဲ့လုပ်ငန်းကိုရှိသမျှပစ္စည်းပုံအောထည့်ပြီးစီးစိမ်ပြုံအောင်လုပ်တဲ့လူမျိုးလည်းမိုင်းရင်မဲ့လုပ်တဲ့လူတွေရှိတယ်နော်အဲ့ဒီခါကျတော့ဘယ်အလုပ်ကဘယ်အချိန်မှာရက်မယ်ဆိုတာကိုနားလည်ဖို့လိုနောက်တစ်ခါ batch activity ဆိုတာဘာနဲ့ဘာနဲ့တွဲပြီးလုပ်ရမှာနော်အဲ့ဒါဆိုရင်ပို့ပြီးမြန်သွားမယ်ပို့ပြီးတော့အဆင်ပြေသွားမယ်ဆိုတာကိုအလုပ်ထဲမှာတွဲဖို့လိုတယ်နောက်တစ်ခါဘာလို့ဆိုတော့ internet clock ဆိုတာပေါ့နော်
ဘယ်အချိန်မှလုံးလို့ရှိရင်ကိုယ့်အတွက်ပို့ပြီးတော့အလုပ်ဖြစ်လေပေါ့နော်အတချို့ကျတော့ပြောတယ်အာ night person လား day person လားလို့ပြောတယ်ပေါ့နော်ကျို့ဆိုလို့ရှိရင်အာမနေ့ပိုင်းညပိုင်းလုံးလို့ရှိရင်ပို့တွင်တယ်တဲ့ပေါ့နော်ကျို့ဆိုရင်ညပိုင်းမှလုံးလို့ရှိရင်ပို့တွင်ကြည်ဆိုရက်အာမျိုးရှိတယ်အဲ့ဒါကိုယ့်ရဲ့ clock ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ဒါအလုပ်ရုံးလုံးကျတော့ဒါမျိုးတော့ပြောလို့မရဘူးပေါ့နော်ညကြမှလုံးမယ်ဆိုရင်ပြောလို့မရအောင်ဒါပေမဲ့အချို့ဆိုလို့ရှိရင်လူပါတဲ့အချိန်ပေါ့နော်အဲ့ဒီအချိန်ကြလို့ရှိရင်ရုံးစင်းတဲ့အချိန်မှာလုတ်တယ်ကျွန်တော်လုတ်တဲ့ CEO တယောက်ဆိုပါလဲဆိုတော့သူ့အလုပ်ချိန်ကညနေ9နာရီလောက်မှစတယ်7နာရီခွဲ9နာရီမှသူကအိမ်ပြန်တယ်မန်နေဂျာရုံးကို10နာရီလောက်မှလာဒါပေမဲ့အခက်ခဲတော့ရှိတာပေါ့လေဒါပေမဲ့သူ့ရဲ့ internet clock တိုင်းသူကလုတ်တဲ့ခါကျတော့သူ့ရုံးပြန်ကြီးရ7နာရီခွဲ9နာရီအဲ့တော့သူကဘာပြောလဲဆိုတော့အဲ့ဒီအချိန်ကျတော့အားလုံးပြန်တဲ့ခါမှာသူကအေးစေးနဲ့လုတ်လို့ရတယ်ပေါ့နော်နေကင်းတော့ဘာလို့ဆိုရင်ရောက်ပြီးရောက်ဝင်လိုက်ထွက်လိုက်ပြောလိုက်ဆိုလိုက်အဲ့ဒါမျိုးတွေကိုသူကလုတ်နေရတယ်လို့သူကပြောတယ်ပေါ့နော်အဲ့တော့ internet clock ကိုယ့်ရဲ့စွမ်းအားကဘယ်အချိန်မှာကိုကအလုပ်ကိုလုတ်လို့ရှိရင်ပို့ပြီးတော့နော်အော်ပေါ့နော်ဟိုတွင်ကျဲလဲဆိုတာလဲကိုကသိလို့ရှိရင်ပိုကောင်းတယ်အထူးသဖြင့်ကိုကကိုတယောက်တည်းလုံနေတဲ့အလုပ်ပေါ့ရုံးကအလုပ်ကြလို့ရှိရင်အဲ့တိုင်ပဲဘေးချင်းကကိုအတွက်တီးတန့်လေးထားမယ်ပေါ့နော်အဲဘေးချင်းဆိုဘေးဧည့်တယ်နဲ့မှမတွေ့ဘူးအဲ့ဒါမျိုးလေးတွေကိုကိုကစီစဉ်ထားလို့ရှိရင်အလုပ်ကပို့ပြီးတော့တွင်ကျဲတယ်ပေါ့နောက်တစ်ခါကိုရဲ့ to do list ဆိုတာကျွန်တော်လည်းခဏခဏပြောလာကျွန်တော်ဒီမှာဆိုမနေ့မိုးလင်းရင် to do list ကိုရေးရတယ်ဘာလုပ်မယ်ဘာလုပ်မယ်ဘာလုပ်မယ်လုပ်မယ့်လူတွေနဲ့ခေါ်တွေ့တယ်အတွေ့ပြီးလို့ရှိရင်အဲ့ဒါတွေဘသူကဘာလုပ်မယ်ဆိုတာမျိုးပြောပြီးရဲ့ကောင်မှနေလုံးကျွန်တော်တို့ကအဲ့ဒီဟာတွေကိုယ့်အလုပ်ကိုစီစဉ်ထားတဲ့ဟာကိုလုပ်တယ်ကြားထဲမှာလည်းပြန်ပေါ်လာတဲ့ဟာလည်းရှိတာပေါ့နော်အဲဒါပေမဲ့အဲ့လိုစတဲ့ကနေလို့စီစဉ်ထားရတာပေါ့ငါဘာလုပ်မယ်ဒီနေ့ဘာတွေပြီးအောင်လုပ်မယ်ဆိုတဲ့ list ကိုလည်းကျွန်တော်တို့ပြီးဆုံးအောင်လုပ်ရပါတယ်နော်အဲ့တချို့ကပြောတော့ဟာစိတ်သက်ကြနေလို့စိတ်ညစ်နေလို့မလုပ်နိုင်သေးပါဘူးဆိုပြီးတော့ motivation ကိုစောင့်နော်အဲ့လိုလေစောင့်နေလို့မရဘူးနော်လှုပ်လှုပ်တဲ့ခါမှာ motivation ရှိရှိမရှိရှိကိုကကိုယ့်အကောကို motivation လုပ်ပြီးတော့အလုပ်ကိုလုပ်ရတာခုနပြောတဲ့ emotional intelligence နော်အဲ့ဒီမြင့်တဲ့လူတွေက motivation အားကောင်းတယ်ဆိုတာအဲ့တန်းနော်ကိုကိုတိုင်း emotional intelligence မြင့်တယ်ဆိုလို့ရှိရင်ကို motivation လုပ်ရအဲ့တော့ဟုတ်ပါတယ်လူရဘွားမှာအမြဲတမ်းမအောင်မြင်နိုင်ဘူးเนาะဆုံးရှုံးတဲ့အခါရှိမယ်ကြာဆုံးတဲ့အခါရှိမယ်ဒါပေမဲ့ကိုယ့်အကူ motivation လုပ်နိုင်မှု self motivation ပေါ့เนาะအဲ့ဒါကိုလည်းကျွန်တော်တို့စဉ်းစားထားအာတရားကအာလုတ်ပါလားလုတ်လိုက်ပါလားလာတွန်းနေမှာအလုပ်ကိုပြီးအောင်လုပ်မယ်ဆိုရင်ဒါလည်းအလုပ်မဖြစ်ဘူးเนาะ personal development မှာအဲ့ဒါလည်းပြဿနာရှိတယ်နောက်တစ်ခါ manage your surrounding เนาะရှုပ်ပွနေကြတဲ့ဆိုင်ရှင်းလင်းရှိတဲ့အလုပ်စပွဲလုပ်ထာနာပို့ပြီးတော့ပါလဲဆိုတော့အလုပ်ကိုပို့ပြီးတွင်ကျယ်တယ်ပေါ့ဒါတရားတယောက်လည်းမတူတရားချို့ကြောက်လည်းရှုပ်ပွနေတဲ့ကြားထဲမှာအလုပ်လုပ်တတ်တဲ့လူရှိတယ်เนาะချို့စာရေးစရာတွေပါရေးဆိုရင်ပုံနှိမ့်ဆက်ကတကြောင်ကြောင်နဲ့ရိုက်နေပေါ့เนาะအတန်ထွက်ပြီးရိုက်နေအဲ့ဒီကြားထဲမှာ तू စာရေးတတ်တယ်เนาะအဲ့လိုစာရေးစရာတွေလည်းရှိတယ်ချို့ကြောက်လည်းရှင်းလင်းနေမှာအဲ့လိုနေရာမှာလုတ်တတ်တယ်ပေါ့နော်အဲတရားတယောက်ကတော့မတူဒါပေမဲ့ကိုကရှင်းလင်းရှိတဲ့ပတ်ဝန်းကျင်မှာအလုပ်လုပ်ရတယ်ဆိုရင်ကိုယ်စပွဲရပါတယ်ရှင်းထားနော်အဲ့ဒါမျိုးလုပ်မယ် declutter your office clutter ဆိုတာအစုအဖွဲ့ပေါ့နော် declutter ဆိုခုနပြောလို့ရှင်းလင်းနဲ့ဘာအလုပ်ကလုပ်ရမယ်ချို့ဆိုရှိရလေစာဝင်တို့စာထွက်တို့အဲ့ဒါမျိုးလုပ်ထားတဲ့အရာရှိတယ်နော်အဲ့ဒီဟာမျိုးမှာဒါဆိုလို့ရှိရင်ဝင်လာတဲ့စာတွေဘယ်ကတော့ငါလက်မှတ်ထိုးရမယ့်ဟာတွေဘယ်ကတော့ပြန်ကြည့်ရမယ့်ဟာတွေအဲ့ဒါမျိုးကိုကခွဲခြားထားဖို့လိုပါတယ်နော်နောက်တစ်ခါကျတော့အလုပ်ကြီးပဲတစ်ချိန်လုံးမလုပ်နဲ့တဲ့တနားခွဲတော့လုပ်ပြီးခဏနားပါနော်အဲ့ဒါမျိုးခဏလေး break ပေးရတယ်ပေါ့ဒါကြောင့်မို့ကျွန်တော်ဒီမှာနှစ်နာရီတင်လို့ပေါ့နော် break မပေးတာနော်ဒါတော့မှကျွန်တော် MBA ဝိုင်းတင်လို့ရှိရင်မနေ့9နာရီညနေ9နာရီဆို break ပေးရနော်15မိနစ်ခဏနားပါ10မိနစ်ခဏနားဘာလို့ဆိုကိုအုံနောက်ကလည်းလက်မခံနိုင်ဘူးလေနော်အလုပ်လုပ်တဲ့ခါမှာကိုက break တော့ယူရတယ်ခဏနားလိုက်ပေါ့နော်မိနစ်90တော့ပေါ့တချို့ဆိုလို့ရှိရင်ဟလာဟိုဒီယုံမှာတနေရာတော့လိုက်တာတော့ coffee can တွေပါရှိတယ် coffee တောက်တဲ့နေရာတွေပဲပေးတာအဲ့ဒါမျိုးပေါ့နော်နားလိုက်ရတယ်ကိုယ်ဒီမှာကိုလုပ်တဲ့ဆိုလည်းအပြင်မှာခဏထွက်ပြီးနားလိုက်ပေါ့နော် fresh ဖြစ်အောင်ကိုကနေတတ်ဖို့လိုတယ်အဲ့ဒါပါလဲဆိုတော့ဒီ smart ဖြစ်ဖြစ်နဲ့အလုပ်လုပ်တာပေါ့နော်ချို့ကြောင့်အလုပ်လုပ်တော့လည်းပဲလုပ်နေတာပဲဆိုပြီးတော့မတွင်ကျဲတဲ့လူတွေရှိတယ်အများကြီးနှစ်ပေါင်းများစွာနော်လုပ်လာပြီးတော့ဟိုအလုပ်မရှိတဲ့လူတွေရှိတယ်ကျွန်တော်လုပ်ခဲ့ဦးရဲ့လုပ်ခုဆိုတော့ရည်စရာကောင်းတယ်လားဟိုကျွန်တော်တို့ရာထူးတူတူပဲကျွန်တော်တို့ကအသက်ငယ်နဲ့ဝင်တယ်သူတို့ကအသက်ကြီးပြီးတော့တဖြည်းဖြည်းနဲ့တက်လာပြီးအနည်း20 30ရှိနေနော်သူ့ကိုဒီကဏန်းနေပေါင်းတာပေါ့နော်ကျွန်တော်ဆိုလို့ရှိရင်ဒါအစိုးရအလုပ်မှာပါအလုပ်လုပ်နေကဏန်းနေပေါင်းတဲ့ကအဲ့လိုကဏန်းပေါင်းခန့်ရင်ကဏန်းပေါင်းစနဲ့ပေါင်းတာအောင်မှချွေးပြန်ပြီးသွေးတွေတိုးလာလို့ရှိနော်ဘာလို့သူကအဲ့လိုမျိုးမလုပ်တတ်ဘူးလေအလုပ်ကိုနော်ဒီဟာလုပ်လို့ရမရှိဘူးဒီကဏ္ဍနေပေါင်းဖို့ဆိုတာဟိုဘာမှခက်ခဲတဲ့ဟာတော့မဟုတ်ဘူးဒါပေမဲ့ကဏ္ဍနေအမြင်ပေါင်းရတာနေနေသူ့မှာပြဿနာရှိရေပေါ့နော်သူကဒါဆိုလို့ရှိရင်သူ့မှာဒီဒီဟိုဘယ်လိုလုပ်အောင်လဲဆိုတော့သူကြက်ဖြက်လန်းနေလေမသိဘူး memory မှားတာကြီးပဲလေမသိဘူးကဏ္ဍပေါင်းစမှာအဲ့ဒီကဏ္ဍနေပေါင်းနေပေါင်းနေမှားသွားအဆအဆုံးပြန်ဖြက်ရတာအဲ့လိုမျိုးပေါ့နော်နှစ်ကြာတာနဲ့အလုပ်ကို smart ဖြစ်အောင်လုပ်တတ်တာနဲ့လည်းမတူဘူးနော်အဲ့ဒီခါကျကျွန်တော်
ြောထားခဲ့တယ်လို့ပဲဘလို့နီးနဲ့အတူဆုံးနီးနဲ့ရလတ်ထွက်အောင်လုပ်မလဲဆိုတာကိုကိုကိုစဉ်းစားတတ်တဲ့လူကရှေ့ရောက်တော့အဲ့လိုရောက်ဖို့အတွက်ကျွန်တော်ကဘာလုပ်ရလဲဆိုတော့လေ့လာရတယ်ပေါ့နော်အဲ့တော့ဘာတွေကိုလေ့လာမလဲအဲ့ဒီလူတွေကဘာလုပ်လဲဆိုတော့ productivity application နဲ့เนาะအဲ့ဒါပါလေအခုဒီမှာဆိုလို့ရှိရင်အခုခေတ်ဆိုလို့ရှိရင်ကျွန်တော်တို့က application တွေအများကြီးပေါ့เนาะခုနကကျွန်တော်ပြောတဲ့เนาะဟိုဟာပိုင်ရှင်ဆိုလို့ရှိရင်ဒီ POS ဆိုရယ်ဟလာ points of c ဆိုတာเนาะကုရောင်းရသမျှအောင်မှတ်တမ်းတင်ထားတဲ့ tablet တစ်လုံးရှိလို့ရှိရင်အိမ်ကထိုင်ကြီးနေတဲ့ application မျိုးကိုတုံးတဲ့အတွက်သူ့အချိန်တွေငွေတွေတက်တာတယ်ဟာအခုဆိုရင်ရုံးလာစရာမလိုစီဘိုးတွေပဲတက်တာသူ့ဝန်ထမ်းတွေလည်းတယောက်ပြီးတယောက်ကိုတစ်ခုပေါ့เนาะဖုန်းလေး tablet လေးတွေပေးထားအဲ့တော့ application ကဘာတွေဖြစ်နေလဲဆိုတာအသုံးတက်ဖို့လို့เนาะ technology မသုံးတက်ဘူးဆိုရင်ဒီနေ့ခင်မှာဒါကိုကအသက်ကြီးသွားတယ်နော်အဲ့တော့အဲ့ဒါကိုကအမိလိုက်ဖို့လိုတယ်။လေးလာဖို့လိုတယ်။ဘာအစ်စန်းနေပေါ်နေလဲ။ဘာတွေရှိနေလဲ။တင်ရတာပဲနော်။မေးရတာပဲ။ကိုယ့်ရဲ့ငယ်တဲ့လူတွေကိုယ့်ရဲ့တီးတွေမတက်နိုင်ဘူးလို့ရှိရင်ကျွန်တော် Google မှာဝင်ကြည့်နော်။ကိုကအဲ့ဒါပေါ်ဆိုရင်ကလေးတွေသွားမေးရ။ဒါကဘယ်လိုလုပ်တာလဲ။ဒါကဘယ်လိုဖြစ်နိုင်လဲ။ဘာဘယ်လိုလုပ်ရတာလဲဆိုတော့နော်။အဲ့ဒါမျိုးမေးရတော့ကလေးတွေကတော့ပိုတက်တယ်နော်။အသက်3-4နှစ်ကလေးတွေကဟာ YouTube ကိုကြည့်လိုက်လို့ရှိရင်ဘယ်ဆက်ကောင်ကဘယ်ရုပ်ကတ်တွန်းကဘယ်ဆက်ကောင်ဆိုတော့အလွတ်ပြောနိုင်တယ်နော်။အဲ့ဒါမျိုးတွေပေါ့နော်အဲ့တော့ IT နဲ့တို့ကနှီးဆက်တယ်မွေးကလေးကအဲ့ဒါနဲ့မွေးလာတာပေါ့နော်အဲ့ဒီခါကျတော့ကိုကတော့ light တင်ရတယ်ဒါပေမဲ့ကိုကိုရံအဲ့လို application နဲ့တုံးနိုင်လို့ရှိရင်ကိုအတွက်ပို့ပြီးတော့အဲ့ဒီအလုပ်လုပ်ရတာပို့တွင်ကျဲတယ်နောက်တစ်ခါ shortcut နော် shortcut ဆိုဖြတ်လန်းလေးပေါ့ဘာကနေဘယ်လိုလုပ်ရှင်အဲ့ဒီ application နဲ့တုံးတတ်တာမှ shortcut တွေရှိတယ်ဟာနော်ဟိုပါပေါ့ကျွန်တော်တို့ပါလေဟိုပေါင်းဆက်ပြီးလုပ်ရတယ်ဟာပေါ့နော်ဘယ်လိုသွားလို့ရှိရင်ပို့ပြီးတော့အမြန်ဆက်ရောက်တယ်အဲ့ဒါကွန်ပျူတာတွေပဲတုံးတယ်ဆိုလေအဲ့ဒါပဲလိုက်ပြီးလေးလာဟာကိုစန်းတဝါနဲ့ဖြစ်နေချိန်မှာပေါ့ဘူးသိလို့ရှိရင်တစ်ချိန်တည်းကလုံးတစ်ခုလောက်နှိပ်တာနဲ့အလုပ်ပြီးသွားတဲ့ဟာမျိုးတွေအများကြီးရှိတယ်ပေါ့နော်အဲ့လိုပဲအပြင်မှာလည်းဘာနဲ့ဘာနဲ့ပေါင်းဆက်ပြီးလုပ်မယ်ဘယ်လိုလုပ်လို့ရှိရင်တော့အမြန်ဆက်ပြီးနိုင်ရဲဆိုတော့ကိုကလေးလာထားတယ်နောက်တစ်ခါ automation ဆိုတာခုနပြောကလေးစက်တွေကိုတုံးတာပေါ့နော်ဟာဟိုနောက်ဆုံးပေါ်နေတဲ့စက်ကရီယာပစ္စည်းရဲ့အထူးသဖြင့်ဟာIT နဲ့ပတ်သက်တဲ့ device တွေကိုသုံးတဲ့အခါမှာကျွန်တော်ကလွယ်လွယ်ကူကူလျင်မြန်နဲ့သူများရည်ပြူပြီးတော့ရှေ့ရောက်တယ်ပေါ့နော်အဲ့ဒါပြဿနာကြီးရယ်နော်အဲ့ဒါတွေမသုံးတတ်ဘူးဆိုရင်ပြဿနာတော်တော်ကြီးတယ်ကျွန်တော်တို့ကအဲ့တော့ဟိုတချို့ဆိုလို့ရှိရင်ပေါ့နော်ဟို email မသုံးတတ်ဘူး email မသုံးတတ်တဲ့အခါကျဘာဖြစ်လဲဆိုတော့ကိုအောက်ကကလေးက email ဖွင့်တတ်တယ်ကလေးတွေကသိတဲ့အတိုင်းပဲလေ ID ကျွမ်းချင်တယ်အဲ့တော့အဲ့ဒီကလေးကိုဘာပေးလဲဆိုတော့ကို email နဲ့ password ပေးတာအဲ့ဒီလုပ်ငန်းကဟိုတောင်းတောင်းလုပ်ငန်းဆိုတော့ပြဿနာမရှိဝေချေးကိုအများကြီးနဲ့ကင်ကင်နေရတဲ့ကောင်မှာအဲ့ဒီကလေးတွေကမရိုးသားဘူးဆိုရှိသမျှကိုကကုန်ပြီးနောက်ကလိုက်ရှင်းရမှာနော်အားကြောင့်မို့ဒီနေ့ခင်မှာအဲ့ဒါမတုံးတက်ဘူးဆိုရင်ဒါပြဿနာရှိတယ်ကိုကိုယ်တိုင်အလုပ်ထဲမှာတကူဖြစ်နေဆိုတုံးတက်အောင်လုပ်ရမှာနော်ကျွန်တော်လည်းဘယ်တုံးတက်မလဲဒီ projector တွေကတော့ training ဆောက်လုပ်တဲ့ကောင်မှာဟလာ projector ဆိုလို့ရှိရင် plug ကိုဖြုတ်ထည့်လိုက်ပြီးလို့ရှိရင်နောက်တစ်ခု join လိုက်လို့ရှိရင်ချက်ချင်းဟိုမှာလာပြဆိုတော့လုံလဲမလုံရေဘူးပြတ်သွားမှာလဲဆိုရယ်အရင်တော့ပေါ့နော်အဲ့ဒီ projector စင်တာကအလုပ်တစ်ခုနော်အမီတင်ကနေပါလေဆိုလို့ရှိရင်ငကြားကုမ္ပဏီမှာစတွေ့ဘူးတာလေအဲ့တော့အဲ့ projector စင်တက်ဖို့လာကိုကကြောက်နေရနော်ပြက်သွားမှလားတုံတုံချင်းနဲ့ဖြစ်နေမှားသွားမှလားပေါ့နော်အခုကျတော့3-3နဲ့ဒါပဲလို့ဆိုတော့ဒါတွေကဘာပို့တော့ကိုကိုတိုင်းလားဒီ shortcut တွေတိလာတယ်ဒါကိုကျန်းကျင်တုံးတက်လာတယ်ပေါ့နော်အဲ့ဒီဟာမျိုးတွေကိုလေ့လာထားလို့ရှိရင်ဘယ်သူမှအားကိုးစရာမလိုကျွန်တော်အလုပ်ကိုတွင်ကျယ်နဲ့လုပ်လိုက်တယ်ပေါ့နော်အဲ့တော့အဲ့ဒီဟာဘာပြောတာလဲဆိုနောက်ဆုံးက work smarter ဆိုတာ sharpen the saw ခုနကကျွန်တော်ပြောတဲ့ပုံမြင်လိုပဲဟုတ်လားကိုယ့်ရဲ့လွှာကိုထက်မြင့်နေအောင်တွေးရတယ်အဲဒါကြောင့်မလို့အသက်ကြီးတာငယ်ရတဲ့မဆိုင်ကျွန်တော်တင်တန်းနေတက်တယ်ဆိုတာအဲ့ဒါကိုပြောတာပေါ့နော်ကျွန်တော်ကိုယ်တိုင်လည်းတက်ရတယ်အခုဆိုလို့ရှိရင်တော်တော်များပါလဲဆိုတော့တင်တန်းဆိုတာတက်ရမှာပါလားဆိုတာသိလာတော့နော်မသိရင်ကြံခဲ့မယ်နော်ဘယ်သူမှရှင်းလို့မရဘာသာရေးအသစ်အစမ်းနေအခုကြည့်လိုက်လို့ရှိရင်ကျွန်တော်တစ်ခါမှမကြားခဲ့ဘူးတဲ့ဘာသာရေးနေရှိတယ်နော်တခြားအခါမှမကြားခဲ့ကျွန်တော်ခက်ကမကြားခဲ့ဘူးလေဘာသာရက်ဒီပေါ်နေရရှိနေအဲ့တော့အဲ့ဒီဘာသာရက်တွေကကိုယ့်လုပ်ငန်းနဲ့ဆိုင်နေဆိုရင်လိလာမလိလာရင်ကိုကချန်ခဲ့မယ်ချန်ခဲ့ရင်နောက်တစ်ယောက်ကကိုယ့်နေရာယူသွားမှာပဲနော်နောက်တစ်ခါခုနကျွန်တော်မိတ်ဆွေပြောလို့ပေါ့ဟလာခီးတလားလောက်ထွက်ချင်လိုက်တာဆိုတဲ့ဟာမျိုးဖြစ်တယ်ပတ်စံနေရထောင်သိန်းထောင်နဲ့ချီပြီးအမျက်တွေနှစ်တန်းရတယ်ဒါပေမဲ့သူ့ဘဝကသူမပြောဘူးအဲ့တော့ဆက်ဆက်ဆိုတဲ့အတိတ်ပဲကတခုမှားယွင်းနေပြီသူကနော်ပတ်စံရတိုင်းလဲဘွားပျော်လို့မရဘူးဒီကနေတပွားမှသူ့အလုပ်ကနေခွာလို့မရဘူးပေါ့နော်အဲ့ဒါမျိုးကဘာလဲဆိုတော့ work smart မဖြစ်တဲ့အားကြောင့်မလို့ဖြစ်လာတဲ့ပြဿနာပေါ့နော်အဲ့တော့ကျွန်တော်က sharp pen နဲ့ saw ဆိုတော့ကိုယ်မှာရှိတဲ့နော်တန်ဖိုးရှိတဲ့ကိုယ့်ရဲ့စွမ်းရည် knowledge တွေ skill တွေ ability တွေပေါ့နော်အဲ့ဒီ access တွေကိုကျွန်တော်ကမြင့်တင်ပေးတာနော်လာလေ့လာတယ်နော်လေးလာလို့ရှိရင်ကျွန်တော်ကပါဆိုအုံနောက်ကထက်မြင့်နေတာပဲလीเนาะအဲသူဟိုအုံနောက်ကထက်မြင့်နေပြီးတော့သူများနဲ့ရှင်းလို့ရှိရင်ကိုကတာတာပေါ့เนาะလုံးလို့ရတယ်လုပ်ငန်းကွန်ထဲမှာကိုစီဝိုင်းမှာလုံးလို့ရတယ်နောက်တစ်ခါကျတော့ဟိုပါပေါ့เนา
renewal လုပ်တယ်ဆိုတာဗာလဲဆိုတော့ကျွန်တော်တို့ renew ပြန်လုပ်ရဆိုကိုကိုတော့အစ်စ်လောင်းသွားတာဗောလားဒီအစ်စ်ဆောင်လေးလည်းလုပ်ရှင်ကိုကအစ်စ်တစ်ခုရတယ်အစ်စ်တစ်ခုဖြစ်သွားတယ်ကျွန်တော်စာတင်နေမှာမဟုတ်ဘူးအပြင်မှာလည်းဒီအစ်စ်တစ်ခုကပြန်ပြီးအသုံးချလို့ရတာဗောနော်အဲ့ဒီကကိုရဲ့ဘေးနီးယားမှာ renew လုပ်မလဲဆိုတော့ physical ဗောနော်လေ့ကျင့်ခန်းလုပ်ရတယ်ဟာလေ့ကျင့်ခန်းလုပ်လို့ရှိရင်ဟာကြားတဲ့ G2C အများကြီးပဲကျွန်တော် covid တုန်းကရှိရလေနော်ဒီနှလုံးရက်သွားတယ်တို့ဘာလို့ဆိုတော့အဲ့ဒါမျိုးပြဿနာเนาะဒီအသက်ရှူလေ့ကျင့်ခန်းတို့နောက်တစ်ခါကျတော့ဘာလဲဆိုတော့ဟလာဒီနှလုံးသွေးကြောတွေဘာတွေကเนาะဘာနဲ့ဆိုင်လဲဆိုတော့ခြေစလုံးမှာရှိတဲ့သွေးကြောတွေနဲ့ဆိုင်နေပေါ့เนาะသူ့ရဲ့အားကအဲ့ဒါကြောင့်မို့ခြေစလုံးကိုလည်းကျွန်တော်တို့ဘာလဲဟိုတန်ပေါင်းလေ့ကျင့်ခန်းလုပ်ရတယ်ဆိုတဲ့အရာတွေပေါ်လာတယ်ပေါ့เนาะအဲ့ဒါဘာလို့ဆို physical နဲ့ဆိုင်နေအောင်ပေါ့เนาะဒါတွေကလည်းအသစ်အဆန်းနေเนาะအဲ့တော့ကိုဗစ်ဖြစ်တော့မှကျွန်တော်တို့တွေ့ရတာဟိုအောက်ဆီဂျင်နည်းနေလို့ရှိရင်ကျွန်တော်ဘာလို့ဆိုကုန်းခါကုန်းပြီးနေလိုက်မယ်အပေါ်ကနေဒါအသက်ကိုဘယ်လိုရှူမယ်ဆိုတဲ့အရာမျိုးတွေဒါကလည်းကျွန်တော် physically renewal ပြန်လုပ်ရတာကိုကိုเนาะနောက်တစ်ခါကျတော့ဘာလဲဆိုတော့ spiritual ဆိုတော့ social ဒါကတော့ဘာလဲဆိုတော့အပေါင်းအသင်းနဲ့ဆက်ဆံရေးနဲ့ဆိုင်တဲ့အရာကိုလေ renew လုပ်ရတယ်အပေါင်းအသင်းတွေများအောင်လုပ်ရတယ်အပေါင်းအသင်းအဟောင်းတွေလည်းထိန်းသိမ်းတာလို့အစ်စ်တဲကကိုနဲ့တစ်တော်မဲ့အဲ့ဒါကိုနဲ့အစီအမံမဲ့လူတွေလည်းရှာဖွေပေါင်းရတယ်နောက်တစ်ခါဘာလဲဆိုတော့ mental เนาะစိတ်ပိုင်းဆိုင်ရာကိုလည်းကျွန်တော်တို့က renew လုပ်ရတယ်เนาะအကြောင်းမို့ခီးထွက်တယ်အလှအပကိုခံစားတယ်တခြင်းနားထောင်တယ်အဲ့ဒါတွေက renewal လုပ်တာပေါ့ spiritual ဆိုတော့ဘာသာရေးဆန်ဆန်ပေါ့เนาะစိတ်တက်ပိုင်းဆိုင်ရာတိုးတက်ဖွံ့ဖြိုးတက်ခုနကပြောတဲ့ mindfulness လုပ်တာမျိုးအဲ့ဒီ practice တွေကိုကျွန်တော်လုပ်ပြီးအဲ့တော့ဒီကိုအလုံးကိုကျွန်တော်တို့ကဘာလို့ဆိုတော့ renew လုပ်ရတယ်เนาะပြန်ပြီးအစ်စ်လာအောင်ကျွန်တော်လုပ်ပြရတယ်ရှိတယ်ပေါ့เนาะအဲ့ဒါကဘာလို့ shepherdness ဆောပေါ့အဲ့လိုမလုပ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ကဘာဖြစ်လာလဲဆိုတော့ဟိုကြာလို့ရှိရင်ဒါတွေထိုင်ထိုင်ပိုင်ပိုင်နဲ့ဟာဟို physical မလုပ်ဘူးဆိုကြွက်သားတွေတည်သွားတယ်လို့ပေါ့နော်အကျုံလီသွားတယ်လို့ပဲစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာမှာလည်းပြဿနာတွေရှိလာနိုင်တယ်အဲ့တော့စိတ်ပိုင်းဆိုင်ရာပါဆိုအသက်ဆန်းဘာမှမသိတော့ knowledge ပြည့်ရောသူများပြောငြိမ်ပြီးနားထောင်နေတယ်လူရဲ့ကူနဲ့အလိန်ခံရတယ်ပေါ့နော် DKG ရဲ့မှာအဲ့ဒါပြဿနာဒါကြောင့်မလို့အခုခစ်ဆိုလို့ရှိရင်ဒါ Facebook ကြည့်ခြင်းကလည်းကောင်းတာတပြုမကောင်းတာတပြုပေါ့နော်ဟာလားအချို့အရဆို get bad news တွေဖတ်လိုက်တာနဲ့စိတ်ညစ်သွားဒါပေမဲ့မဖတ်လို့ရှိရင်လည်း update တွေမသိပြန်အောင်နော်အဲ့တော့အဲ့ဒါတွေလည်းဖတ်ရကျွန်တော်ဆိုမနေ့ကဟိုဆီယမ်မပြောတဲ့ဟာမျိုးပေါ့နော်မက္ခိုင်လေးဘာတင်တာဆိုတော့မသိတော့ဘာမှအဆွေးနွေးလို့မရနော်အဲ့ဒါမျိုးအဲ့လို update ဆိုရဲ news တွေလည်းကျွန်တော်ကြည့်ရဒါမှမဟုတ်အပြင်လောကမှာဘာတွေဖြစ်နေလဲအခုဆိုရင်ဟာလားလူတွေနေကနော်လူတွေကြောက်တက်ပန်းသီးလို့ချိန်ချောက်ပြီးတော့ငွေညစ်တယ်နော်အတခုတွေ့ထားတယ်ဘာဖြစ်လို့သတင်းညထားတယ်အခုပဲလာပြီးဖမ်းတော့မယ်ဟလားအိမ်ကိုဖုံးဆက်ပြီးတော့ချိန်ချောက်တဲ့ဟာမျိုးအဲ့ဒါမျိုးကြတော့အဖတ်ထားတဲ့လူကတပန်းသားလीနော်ဟလားဘာရောဖြစ်နေပြီအဲ့ဒါဆိုရင်ငါဆိုရင်ငါဥစားလာပြောငါဘလို့ပြင်ဆင်ထားမယ်ဆိုတာမျိုးချိုတင်ပြီးတွက်ဆလို့ရအဲ့ဒါကြောင့်မို့ကျွန်တော်တို့ကဘာလဲဆိုတော့ဘေးအောင်မတော့အသေးပွားမဟုတ်ဘူးကိုယ့်အကူ limit ပေါ့နော် self control ရှိရမယ်ဘေးကယုံသင့်တယ်မယုံသင့်ဘူးဘေးကတော့အကျိုးရှိတယ်မရှိဘူးဆိုတာဆုံးဖြတ်နိုင်တဲ့ဉာဏ်ရည်တော့ရှိရမယ်ရှိရမယ်ပြင်နောက်တစ်ခါပါဆိုအဲ့ဒီ area တွေမှာဘာတွေအပြောင်းလဲဖြစ်နေလဲဆိုတော့ကိုကကြည့်ပြီးတော့ကိုယ့်ကို update လုပ်နေရမယ် renew လုပ်နေရမှာပေါ့နော်အဲ့ဒါဆိုရင်တော့ sharpen the saw ပေါ့ဟလားကိုယ့်ကိုထက်မြင့်နေအောင်လုပ်တာအဲ့ဒါဆိုရင် personal development မှာကျွန်တော်တို့ကဒါဟလားကိုယ့်အတွက်ဖွံ့ဖြိုးတာဖွံ့ဖြိုးကြောင်းတိုးတက်တိုးကြောင်းလုပ်နေတာပေါ့နော်အဲ့တော့ကိုတယောက်တည်းမဟုတ်ဘူးကိုယ့်ပတ်ဝန်းကျင်ရလူတွေလည်းဒါလုပ်ရတာပဲပေါ့နော်ဟလားကိုယ့်မှာရှိတဲ့လူတွေစာဖတ်ပါလို့ပြောရတယ်စာဖတ်အဖတ်ပြီးဘလူစာမျိုးတွေဖတ်တာလဲအခုဆိုရင်ကျောင်းတွေတက်တယ်ဆိုကိုပိုင်ကျောင်းတွေတက်လို့ရှိရင်ကလေးတွေ၄-၅တန်းကလေးဆိုဘာလို့လဲစာဖတ်ခိုင်းတဲ့အလေးအချင်တွေလုပ်တယ်အဲ့ဒါအပြန်ကောင်းတဲ့ဟာလေးပေါ့နော်စာဖတ်ခိုင်းရမယ်မကအောင်အဲ့ဒီဖတ်ပြီးရင်အဲ့ဒီစာအုပ်ကြောင့် review ရေးရနော်သူဖတ်တဲ့စာအုပ်ကဘာအကြောင်းလဲဘာတွေပါလဲနော်ဘာတွေသင်ခန်းစာရလဲအဲ့ဒီဟာလေးတွေကိုကလေးတွေ review ရေးခိုင်းတယ်အဲ့ဒီအလေးအချင်လေးထူထောင်ပေးရတာလေအမပြတ်ချုပ်ကိုပိုင်ကျောင်းတွေမှာလုပ်နေတော့ဒါလေးကလေကောင်းနေဟာကိုကိုတိုင်လည်းဖတ်ရတာပဲနော်မဖတ်ဘူးဆိုရင်ဒါနောက်ကျသွားမှာကျွန်တော်လည်း Facebook ကြည့်ရတာတခုထူးခြားအသစ်စမ်းတခုတွေ့ရဆိုလိုက်ဖတ်ရတာပဲဝယ်ပြီးဖတ်ရတယ်ရှာပြီးဖတ်ရတယ်ကိုကို renew လုပ်ရနော်အဲစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာ renew လုပ်ရအဲစိတ်ဓာတ်ပိုင်းဆိုင်ရာ spiritual ဆိုလို့ရှိရင်လည်းခုနကကွာပေါ့နော် mindfulness လို့ရမျိုးကိုယ်စိတ်ကိုတန့်စင်ရတဲ့အရာမျိုးမျိုးအများကြီးရှိတယ်ပေါ့အဲ့လိုမို့လို့ရှိရင်စိတ်ထဲမှာအငြိအကြေးတွေအများကြီးပေါ့နော်အဲ့တော့အဲ့အရာတွေကဘာလဲဆိုတော့ sharpen the saw ပဲဘာလို့ဆိုမနေ့ကပြောခဲ့တဲ့ habit နဲ့ပေါ့နော်ချမ်းမရေးကောင်းမှုအတွက်ကျွန်တော်ကရုပ်ပိုင်းဆိုင်ရာတွေမကောက်ဘူးဘာလဲလို့ဆိုတော့စိတ်ပိုင်းဆိုင်ရာလေးလိုတယ်အဲ့ဒီစိတ်ပိုင်းဆိုင်ရာကိုလုပ်ဖို့အတွက်လည်းကျွန်တော်တို့ကလိုအပ်တဲ့နော်အစာအာဟာရနီးနာရရှိသလိုရုပ်ပိုင်းဆိုင်ရာမှာလည်းအဲ့လိုလုပ်ရတယ်နောက်တစ်ခါ social เนาะကိုယ့်ပတ်ဝန်းကျင်အတိုင်းဝန်းကိုလည်းကျေတဲ့ကျင်အောင်ကျွန်တော်တို့ကဖန်တီးပြီးတော့တည်ဆောက်ရတယ်ပေါ့เนาะအဲကျွန်တော်စတော့ကတော့ဟိုဟာတတိုးတော့ပါလို့ကြည့်ပေါ့စတော့ကတော့လူနေနေလေးပေါ့တပြေးနေလူတိတာများလာသူ့ရဲ့ဘောင်းအတိုင်းဝန်းကိုသူကချက်ထွင်ရတာလीအဲ့လိုချက်မတွင်သူလုံးနေရဲ့အလုပ်ကဘာမှဆက်လုပ်လို့မရအောင်ဒါ renew လုပ်ရတာပေါ့เนาะအဲ့ဒါမျိုးတွေရှိရယ် physical မှာလည်း renew လုပ်ရတယ် spiritual မှာလည်းခုန renew လုပ်ရဆိုတာဟာလာဟိုခီးထွက်ပြီးတော့
ဒီအလှပကိုခံစားတာတကယ် beauty တွေပါပေါ့နော်အနောက်တကဒါမှမဟုတ်ရှိ mindfulness လောက်တာတခုလောက်လိုက်တာလှူလာတန်းတာအဲ့လိုမျိုးကလည်းဒါကိုယ့်ရဲ့စိတ်ဓာတ်ပေါ့နော်ကိုယ်မှာရှိတာကိုပေးတယ်ဆိုတဲ့အတွက်ကြောင့်မလို့ငါဟာငါမှာဟိုကိုယ်မှာရှိတာကိုပေးလိုက်မှာတဲ့ကိုယ့်ကိုရှိတယ်ဆိုတဲ့ဟာမျိုးခံစားရတယ်ပေါ့နော်ရောက်မလှူလို့တယ်ဆိုတာသူများအတွက်ပဲမဟုတ်ဘူးကိုယ့်အတွက်လည်းပါတယ်နော်အဲကိုကငါပေးနိုင်ကနိုင်တယ်ငါမှာအဲ့ဒီပေးနိုင်ကနိုင်တယ်စွမ်းရည်ရှိရယ်ပေးနိုင်ကနိုင်တယ်စိတ်သက်ရှိရယ်ဆိုတဲ့ဟာမျိုးကလည်းကိုယ့်ကိုဖွံ့ဖြိုးတိုးတက်စေတယ်ပေါ့နော်အဲ့တော့သူများကိုပေးလိုက်တယ်ဆိုတော့ပေးသူများရတော့တာမဟုတ်ဘူးကိုယ်မှလည်းရတာအများကြီးရှိပီတိလိုပါတော့အပြင်ပေါ့နော်အဲ့ဒါမျိုးကြီးလည်းရတဲ့အပြင်ကိုယ်စိတ်ထဲမှာငါရှိတယ်ဒါလောက်လို့ငါဆွန့်လွတ်လိုက်တယ်ဆိုတော့စိတ်မျိုးလည်းကျွန်တော်တို့ကရတယ်ပေါ့နော်အဲ့ဒါတွေကတော့ကျွန်တော်ဒီနေ့ပြောတဲ့နောက်ဆုံး habit နှစ်ခုပေါ့နော်အဲ့တော့ဒီနေ့ပြောတဲ့အနှစ်ခုကနံပါတ်1ကတော့ self discipline ပေါ့လူတိုင်းကတိုးတက်ခြင်းနဲ့လူတိုင်းကိုယ့်ကို self control ရှိရတယ်နော်self control ဆိုတာပါလဲဆိုတော့ကိုယ်ပါဟလာဒီဘေးအားကို control လုပ်မယ်မလုပ်ချင်ပေမဲ့လည်းလုပ်ရတဲ့အရာတွေပွားမှာအများကြီးရှိတယ်။အဲ့ဒီခါကျတော့ဘေးအားကိုလုပ်မယ်ဘေးအားကိုမလုပ်ဘူးဆိုတော့ကိုယ့်အကို control လုပ်ရမယ်။နောက်တစ်ခါကျတော့အဲ့ self control ဆိုတာကဘာတွေလို့လဲเนาะခန္ဓာကိုယ်ကိုလည်း control လုပ်ရလို့စိတ်ကိုလည်း control လုပ်ရတယ်เนาะအဲ့တော့ခန္ဓာကိုယ်တန်ဆွမ်းအောင်ကျွန်တော်လေ့ကျင့်ခန်းလုပ်လို့ exercise လုပ်တယ်လို့စိတ်ကိုလည်း exercise လုပ်ရတယ်မလုပ်ချင်တဲ့အရာတွေလုပ်ရတယ်နော်အဲ့ဒီလိုတကစိတ်ကတပြေးတန်ပါလာပြီးတော့ကိုကအကျင့်ဖြစ်လာပြီးတော့ self control ပို့ပြီးတော့ကောင်းလာတယ်နောက်တစ်ခါကျွန်တော်ကပြောဆိုတော့ emotional intelligence ပေါ့နော်အဲ့ဒါကလည်းပါဆို self control နဲ့ဆိုင်တယ် self discipline ပေါ့ကိုမှာရှိနေတဲ့ emotion စီနော်ကိုမှာရှိနေတဲ့စိတ်လှုပ်ရှားမှုတွေမဟာတွေကိုကိုကထိကျုံနိုင်ခြင်းအားဖြင့်ကိုရဲ့ပါလဲဆိုတော့ social skill ပို့ကောင်းလာတယ်စိတ်ပိုင်းဆိုင်ပို့ပြီးတော့ရင့်ကျက်လာတယ်ပေါ့နော်နောက်တစ်ခုကတော့ပါလဲဆိုတော့အလုတ်ကိုလုတ်တဲ့အခါမှာလုံနေကြတာပဲเนาะလုံနေရဘာလို့မတိုးတက်လဲဒီအောင်တောင်ဘာကွာလဲဆိုတော့ကျွန်တော်ပြောပြီးလားခုနပြောတဲ့စီးပွားရေးမှာတကူရေးစီးပွားရေးဆိုရယ် family concept နဲ့လုတ်တာတယ် business concept နဲ့လုတ်တာကြီးလာလို့ရှိရင်ကွာသွားတာเนาะကြောင့်မို့ကျွန်တော်က entrepreneur တွေပါလုတ်တယ်ဆိုတော့ small business တုန်းကသူတို့ကဘာမှမဖြစ်ဘူးတရားလေးထိမ့်သိမ့်နိုင်တယ် manage လုပ်နိုင်တယ်ဒါပေမဲ့ကြီးလာတဲ့အခါသူတို့ပြဿနာတက်လာမလုံတက်တော့မလုံနိုင်တော့เนาะအဲ့ဒီအခါမှာသူတို့အောင်မြင်တဲ့ business ကပျက်စီးသွားပြီးတော့နောက်ဆုံးချုပ်ငြိမ်းသွားတာပေါ့နော်အဲ့တော့ business mindset ရှိရလူ business concept ရှိရလူကြတော့အဲ့ဒီဟာကိုဘယ်လိုဖွံ့ဖြိုးတိုးတက်လာတယ် control လုပ်မလဲဆိုတာကိုကြိုပြီးစဉ်းစားထားတယ်နော်ငါကြီးသွားလာပြီးအလုပ်ခန့်လို့ရှိရင်လူတွေတိုင်းခန့်လို့မရတော့ဆွေမျိုးတွေပဲခန့်လို့မရတော့အပြင်လူတွေခန့်ရမယ်ဘယ်လိုခန့်မလဲဘယ်လိုရွေးချယ်မလဲဘယ်လို interview လုပ်မလဲဒါတွေကိုကြိုပြီးတော့စဉ်းစားထားတယ်ဒါတွေကိုလေ့လာတယ်နော်အနောက်ဟိုဟာပေါ့နောက်တစ်ပတ်ဆိုလို့ရှိရင်ကျွန်တော်အဲ့ဒီဒီမှာအဝါတော့ရန်ကုန်ရေမွန်ရေရှမ်းပြည်မှာပါတဲ့เนาะ business owner တချို့ပေါ့เนาะ director တွေပါတယ်သူတို့ကတော့ပါ lecture လို့ဟာမျိုးပါလားเนาะအဲ့ဒီဒီ management နဲ့ပတ်သက်တဲ့ဟာမျိုးသူတို့နားထောင်ခြင်းလို့ဆိုကျွန်တော်ပါသူတို့ဟိုဒီ talk ပေါ့เนาะ2နာရီ talk လေး3နာရီလောက်လုပ်ပြီးအောင်เนาะအဲ့ဒါပါဆိုသူတို့လည်းလေးလာနေချမ်းသာတယ်ပတ်စံရှိတယ်လုပ်ငန်း run နေဒါပေမဲ့သူတို့ဒီဒီဟာကိုတိမှဖြစ်မယ်ဆိုတဲ့စိတ်မျိုးသူတို့ရှိတယ်တည်ဘလို့အသုံးချသူတို့ကအသုံးချမှာဒီတိသွားရတာမျိုးပေါ့နော်အဲကျွန်တော်တို့မေးရင် internet communication ဆိုတာ employee တွေဘလို့ဆက်ဆံရမလဲဘလို့လုပ်ရမလဲဆိုတဲ့ဟာမျိုးပေါ့မေးတယ်သူတို့လေ့လာတယ်အောင်မြင်နေရင်မဲ့သူတို့ရက်တက်မနေဘူးသူတို့လက်ရှိအလုပ်မှာပေါ့နော်အဲလေ့လာခြင်းနဲ့စိတ်ရှိတယ်သူတို့ရဲ့ sharpen the saw ပေါ့နော်သူတို့ရဲ့လွှတ်အောင်တွေးရမယ်ဘလို့ဟာမျိုးတွေးရမယ်ဆိုတဲ့သူတို့နားလေနော်ဘယ် topic တွေတော့နားထောင်ခြင်းနဲ့ဘယ် topic တွေတော့ကြားခြင်းနဲ့ပြောပြပါဆိုတဲ့ဟာမျိုးသူတို့တွေချင့်ကပ်ပြီးတော့ပြောရတာရှိတယ်နော်အဲ့ဒီကသူတို့ပေါ့ဆို sharpen the saw လုံးနဲ့ကိုလှောက်ကိုတွေးနေသူလှုပ်လှုပ်တဲ့ကောင်မှာအဲ့လိုမလို့သူတို့ကြံခဲ့မှာအပြိုင်ဆိုင်အရမ်းများသူသဖြင့်ဒီ image ကြီးထဲမှာပေါ့နော်အဲအကြောင်းမလို့သူတို့ကဒါတွေကိုနားလည်ဖို့လို့ဆိုတော့သူတို့သိတယ်သူတို့လုပ်တယ်ပေါ့နော်နောက်တစ်ခါကျွန်တော်ဗာပြောခဲ့လဲဆိုတော့ဒီ productivity ပေါ့နော် productive ဆိုတာဒီသူများတဲ့ပုံပြီးလုံနိုင်စွာမြင့်တဲ့လူတွေကဘယ်လိုဟာမေးရလို့လဲဆိုတော့ဒီနေ့ technology နဲ့လည်းသူတို့ကင်းကွာလို့မရဘူးအဲ့ဒီခါမှာနောက်တစ်ခါလူတွေကိုလည်းသူတို့အသုံးချနော် delegation လုပ်တယ်ဆိုအဲ့တော့ delegation လုပ်တယ်ဆိုတဲ့စကားကိုပြောလိုက်လို့ရှိရင်တော့တူတူလေးပေါ့သူများတွေကိုကိုကအလုပ်ကိုတွဲပေးတာပေါ့နော်တကယ်တကယ် delegation လုပ်မယ်ဆိုတော့တင်လို့ရှိရင်နှစ်ရက်လောက်တင်ရနော်အဲ့ဒီအတိအကျဘလိုဟာမျိုးကိုလုပ်တယ်ဆိုတာ delegation လို့ခေါ်တယ် delegation ဆိုတာဘာတွေပါတယ်ဘလိုလူမျိုးကို delegate လုပ်မယ်နော်တစ်လုံးနဲ့ပြောရအောင်ဆိုတော့ delegation ဆိုတာကိုယ့်အလုပ်ကိုသူများကိုခိုင်းတာပေါ့အလုပ်တန်းကိုလုပ်ကိုလိုက်လို့ဆီမှာမလို့သူများကိုခိုင်းလို့ရတဲ့ဟာရှိတယ်သူများကိုခိုင်းလို့မရတဲ့ဟာလည်းရှိတယ်ချက်လက်မှတ်မှာဆိုင်းထိုးတော့သူများကိုခိုင်းလို့မရဘူးပေါ့နော်ဒါပေမဲ့သူများကိုခိုင်းလို့ရရရှိတယ်အဲ့တော့အားလုံးကိုကိုယ်တိုင်ပါမှဆိုရင်ကိုကိုယ်တိုင်လက်လုံနေရင်တော့ productive မဖြစ်ဘူးကိုကိုယ်တိုင်လုပ်ရတဲ့ဆိုရင်ရှိတယ်လို့သူများကိုခိုင်းလို့ရရရှိတယ်ဘယ်ဟာတွေကသူများနဲ့လွှဲထားလို့ရမလဲအဲ့ဒါကိုစဉ်းစားနောက်တစ်ခုအဲ့လိုလုပ်တဲ့အခါမှာ system ပေါ့စနစ်တစ်ခုရှိဖို့လိုတယ်စနစ်တစ်ခုရှိရဆိုလို့ရှိရင်အဲ့ကျွန်တော်အလုပ်တစ်ခုမှာစနစ်တစ်ခုရှိရဆိုရင်ဘယ်တော့တော့ရရနော်ကျွန်တော်ဒီဟို CEO တို့ပါအဲ့လိုတွေကစနစ်တစ်ခုထူထောင်ပြီးလို့ရှိရင်တို့ကဘာလို့ဆိုတော့ရုံးထဲမှာမနေလဲရ
ဘသူအလုံးလုံးလည်းမလုပ်လို့ဆိုတာသူတို့သိတယ်။ဘာလို့ဆိုအချိန်တိုင်းရင်ဘသူကဘယ်အလုပ်ကိုပြီးရမယ်ဆိုတာသူတို့မှာစနစ်ရှိတယ်နော်။အဲ့တော့ဘသူကအလုပ်ကိုမပြီးဘူးအလုပ်ကိုမလုပ်ဘူးဘသူကမှားယွင်းနေတာအချိန်တိုင်းရင်ပေါ်လာတာပဲ။အဲ့ဒါဘာလဲဆိုစနစ်ပဲ။အဲ့တော့စနစ်ဆိုတာတိတ်ဟိုလူတွေကိုကြင့်ပေးရတာပေါ့နော်။ကြီးကျယ်ပြောလို့ပြောတာပေါ့စနစ်ဆိုတာအကျွန်တော်တို့ကြံမိုးရုပ်ရှင်ကိုပြတဲ့အခါမှာဂျပန်မှာပြတဲ့အခါမှာပြောင်းတော့ဝေဖန်ခံရတာတခုရှိရဲ့เนาะအာကြံမိုးမဟုတ်ဘူးကျွန်တော်ဒန်နာရီရုပ်ရှင်ဇာတ်ကားပေါ့เนาะကြည့်ရလားမသိဒန်နာရီဆိုလားဇင်ဝိုင်းနဲ့မေတန်းတုနဲ့เนาะအဲ့မှာဒန်နာရီရုပ်ရှင်ကားပြရတဲ့ခါမှာဘာပါလဲဆိုတော့တက္ကသိုလ်ကအကြောင်းသားတွေเนาะဟာဒီပကံကိုသွားပြီးတော့ခီးထွက်တဲ့အကြောင်းပါလာတယ်ပေါ့เนาะဒန်နာရီဆိုတဲ့ကားပါလာတဲ့ခါကျတော့ဂျပန်လူတွေပေါ်ပြီးပါလဲဆိုတော့ဂျပန်ကားကြီးနဲ့เนาะဂျပန်ကဝေထားတဲ့ကားလားပါလားအဲ့ဒီကားနဲ့ဂျပန်စာရီလည်းပါတယ်ကားမှာအဲ့ဒီကားနဲ့တို့ကပကံခီးထွက်ပြီးတော့တို့တို့ចောင်းသားတွေတက်ကြဆင်းရနဲ့တော်တဲ့ကားဂျပန်တွေကဘော်ဝေပန်လဲဆိုတော့ဗမာရီယာပေါ့နော်စီကံမရှိဘူးတက်ရမယ်ဆိုတဲ့အပေါက်ကဆင်းပြီးဆင်းရမယ်ဆိုတဲ့အပေါက်ကလည်းတက်ချင်တက်တာပဲနော်အဲ့တော့တကယ်တို့တက်တာရှေ့ဘက်ကတက်တယ်ပြီးလို့ရှိရင်ပါလဲဆိုတော့နောက်ဘက်ကဆင်းတယ်ပေါ့နော်ဒါလည်းမသိဘူးလေကျွန်တော်တို့ကနော်ဂျပန်စာလည်းမဖတ်တတ်ဘူးအဲ့လိုဆိုတဲ့စနစ်ကိုလည်းကျွန်တော်မသိဘူးဒါပေမဲ့ YBS တွေပါလို့ရတဲ့အခါမှာလူတွေကိုကျင့်ပေးလိုက်တယ်။ရှေးဘောက်ကတက်ရမယ်နောက်ဘောက်ကဆင်းရမယ်ဆိုတိတ်မကြောက်လူတွေကပါတိသွားဆိုတော့ရှေးဘောက်ကတက်ရမယ်ဆိုတော့တိသွားတယ်နောက်ဘောက်ကဆင်းရမယ်ဆိုတော့တိသွားတယ်အဲ့တော့စနစ်တစ်ခုရှိလာပြီဆိုရင်အဲ့ဒီစနစ်ထဲမှာလူတွေကိုထည့်လိုက်လို့ရှိရင်လူတွေကအဲ့ဒီစနစ်ထဲမှာအလိုလိုပါသွားတာနော်အဲ့ဒါကြောင့်မို့ကျွန်တော်က CY လုပ်တယ် management လို့ဆိုတော့အဲ့ဒါပြောတာစနစ်တစ်ခုကိုကျွန်တော်တို့ကထူထောင်ပေးရအဲ့ဒီစနစ်ရှိရင်ကိုကဟလာဟိုဘာမှအထူးတလေဒီကြားထဲမှာသွားပြီးတော့ဆွတ်ဖက်နေစရာမလိုသူ့အလုပ်သူ့လုပ်သွားလိုက်နော်အားကြောင့်မို့ကျွန်တော်တို့ကဘာပြီးရင်ဘာလုပ်ရမယ်ဆိုတာတကူကိုထူထောင်ထားဖို့လိုတယ်အဲ့ဒါတွေကဆော်ဝဲထဲမှာရှိတာကိုပြောတာမို့တကယ်အလုပ်ခွင်ထဲမှာအသုံးချဖို့နော်ကျို့ဆိုရင် SOP လို့ပါတော့လားနော် Standard Operation Procedure လို့ပါတော့ဆိုတာအများကြီးတိတ်ရာနဲ့ချီပြီးရေးခိုင်းတဲ့ company ရှိတယ်ဒါပေမဲ့အဲ့ဒါတွေမကျင့်သုံးအဲ့ဒါတွေကအလကားပဲနော်ခုနကပြောတဲ့ဟာလေးကဥပမာရိုးရှင်းရှင်းပဲနော်ဘတ်ကားပေါ်ကိုရှစ်ပောက်ကတက်ပြီးနောက်ပောက်အောင်ဆင်းတော့လူတွေကိုလစ်ကျင်ပေးလိုက်တာအဲ့လိုမှမလုပ်ဘူးဆိုမင်းတို့လက်မခံကားစီလို့မရအောင်ဒါပဲလေဟလာတိတ်မကြောက်လူတိုင်းဟာအဲ့ဒီစနစ်နှက်ကိုလိုက်ပြီးလုတ်တက်တဲ့ habit တစ်ခုရပါလေ့ကျင့်တစ်ခုနော်အဲ့တော့ကျွန်တော်တို့ကစနစ်တစ်ခုကိုထူထောင်ပြီးရင်လူတွေကိုလေ့ကျင့်ပြီးလို့အသားကျသွားရင်ကိုကဘေးထွက်ထိုင်နေလို့ရတာ work smarter နော်အဲ့ဒါကြောင့်မလို့ဒီနိုင်ငံဟိုပေါ့နော်ကျွန်တော်အလုပ်တစ်ခုကနေ company တစ်ခုကနေနိုင်ငံသား CEO တယောက်ကိုငှားတဲ့ကံမှာ CEO ပထမအောင်ဆောက်လုပ်တာ system ထူထောင်တာပဲနော်သူကလူတွေကိုလေ့ကျင့်ပေးတယ် system ထူထောင်သူပါပြောလဲဆိုတော့သူတို့လောက်တက်သွားလို့ရှိရင်နိုင်ငံရုံးခန်းထဲမှာကနားနေဝင် AC နေပြီလားကယူဘာမှ payment လုပ်စရာမလိုဒါပေမဲ့သူ payment တာကအဲ့ဒီအစမှာ payment တယ်နော်အဲ့ဒီစနစ်ကိုထူထောင်တဲ့နေရာမှာအဲ့ဒီစနစ်တွေကိုလူတွေရောက်သွားအောင်drive လုပ်တဲ့နေရာမှာသူပင်ပန်းနေအဲ့မှာအသားကျသွားတဲ့ကသူကအေးအေးဆေးဆေးဖြစ်သွားပြီးတော့ဘာမှသူ့အလုပ်မရှိတော့နော်အဲ့ဒါမျိုးကဒါ work smarter လို့ကျွန်တော်ကပြောလို့ရအဲ့ဒီခါမှာပို့ပြီးတက်တာတယ်ပို့ပြီးတော့လည်းအလုပ်ကတွင်ကျဲတယ်ပေါ့နော်အဲ့တော့ဒါကတော့အောင်မြင်တဲ့လူတွေမှာရှိတယ်အချက်အလက်၈ခုဆိုတာကိုဟာကျွန်တော်၄ရက်စာပေါ့နော်ပြောခဲ့ရပေါ့နော်အဲ့တော့ကျွန်တော်ဒီနေ့မှာဟာဟိုဒီဘက်ကိုမသွားခင်ဟိုနောက်တစ်ခုမသွားရပေါ့နော်ဆရာတို့ဆရာမတို့ဗာမြန်ဆွေးနွေးစရာမေးမြန်းစရာများရှိတယ်ကိုဆိုင်ပါရပါတော့မေးစရာရှိသေးလားကိုစောစိန်တို့ကထွက်သွားတာမင်းလားဟုတ်ရှိရတော့ကိုစောစိန်တို့ဟုတ်ကဲ့ဆရာဟောပဲဆရာကျွန်တော်တည့်ရပထမရက်လွတ်တော်တော့နေဆရာအဲ့နံပါတ်1နဲ့1နဲ့1နဲ့2ပေါ့နော်ဆရာနော်ဟုတ်ကဲ့အဲ့ဟာလေးဆရာ तू ဟောပါ topic လေးနည်းနည်းရှင်းပြပေးပါနော်တီတော့တီတယ်နည်းနည်းဟောလေးနည်းနည်း1နေသလားလို့ဒီဆေးထဲမှာဟုတ်ကဲ့ number 1 topic ကဘာလဲဆိုတော့ goal oriented ပေါ့เนาะအောင်မြင်ခြင်းတဲ့လူတွေမှာဟာလားအောင်မြင်တဲ့လူတွေမှာဘာလို့ဆိုတော့ဒီပန်းတိုင်ရှိရမယ်ပေါ့เนาะပန်းတိုင်ဆိုတာ तू ဘာဖြစ်ချင်လဲဆိုတာ तू ကသိရမယ်ဟာလားပန်းတိုင်ကဘာလဲကိုယ့်ရဲ့ပန်းတိုင်ကဘာဖြစ်ချင်တာလဲအဲ့ဒါစိတ်ထဲမှာရှိရမယ်အဲ့တော့အဲ့ဒါရှိဖို့အတွက်ကြောင့်ကျွန်တော်တို့ကပန်းတိုင်ရှိရပြီးအဲ့ဒါ spot လို့ခေါ်တယ်เนาะအဲ့ဒီပန်းတိုင်ကကျွန်တော်တိကျနဲ့ရေးရမယ် specific ဆိုတာဘာကိုလူချင်တာလဲတိကျရေးရမယ်နောက်တစ်ခါအဲ့ဒီဟာကိုအောင်မြင်နိုင်ရဲ့လားအဲ့တော့ဘလူတိုင်းတာမလဲနောက်တစ်ခါတိုင်းပေါင်းပေါ့နော်တီရပါလဲတိုင်းပေါင်းဆိုတာဘယ်တော့ကျွန်တော်တို့အဲ့ဒါရကျင်တာလဲအဲ့တော့ချမ်းသာခြင်းတယ်ဆိုတာကဒါရိုးရှင်းဆုံးဥပမာပေါ့နော်ချမ်းသာခြင်းတယ်တထေးဖြစ်နေဆိုတော့ကျွန်တော် goal လို့ပြောလို့မရတိကျမရှိဘူးပေါ့နော်အတိကျဖြစ်နေဆိုရှင်ငါ3,000 ချမ်းသာခြင်းတယ်နော်3,000ချမ်းသာဆိုတိုင်းတာလို့ရတယ်ငွေကိုရည်တွက်လို့ရတယ်အဲ့3,000နောက်မနေ့ပြန်ချမ်းသာခြင်းလို့တော့မရအောင်နောက်3နှစ်ကြာရင်နောက်5နှစ်ကြာရင်ငါ3,000ချမ်းသာခြင်းတယ်အဲ့လိုမျိုးတိကျ goal ရှိရ
เนาะအဲ့တော့အောင်မြင်ခြင်းတဲ့လူအဲ့ဒီအဲ့ဒီလူမမဟုတ်ဘူးအဖွဲ့အစည်းတွေကမ်ပဏီတွေမှာလည်းကိုယ်ရှိတယ်เนาะဒါ business လုပ်နေတဲ့စီးပွားရေးလုပ်နေတဲ့လူတွေအဖွဲ့အစည်းမှမဟုတ်ဘူးเนาะ NGO တွေမှာလည်းကိုယ်ရှိတယ်အဲ့ဒီငါတို့ NGO ကလူတွေကိုဘယ်လိုဖြည့်ဆည်းရင်လဲเนาะ society community ကိုဘာလုပ်ပေးနေဆိုကိုယ်တွေရှိတယ်အဲ့တော့အောင်မြင်ခြင်းတဲ့လူတိုင်းအဖွဲ့အစည်းတိုင်းမှာအတူတူဒီမှာတော့ကျွန်တော်လူတွေကိုပြောတာပေါ့เนาะအ ਨੇ ဆုံးသူတို့မှာဘာလဲဆိုရည်မှန်းချက်ရှိတယ်နော်နားလည်အောင်ပြောအဲ့ဒါ goal oriented ကိုကျွန်တော်ကပြောတာပေါ့နော်အဲ့တော့အဲ့လို goal oriented ရှိလို့ရှိရင်ကိုဘာပဲလှုပ်လို့ကိုကရလက်ကောင်းထွက်အောင်လုပ်အောင်နော်ရလက်ကောင်းထွက်အောင်ဆိုတာအာကျွန်တော်ကအောင်မြင်အောင်လုပ်အောင်ပေါ့နော်အာဆိုတော့အာငါလှုပ်နေတာပဲဖြစ်မှမဖြစ်တာလှုပ်နေရပဲတတ်နိုင်မှာမလဲဆိုတော့စင်ကြေးပေးလို့မရအောင်နော်ရလက်ကောင်းထွက်အောင်ဘယ်လိုလုပ်မလဲဆိုတော့စဉ်းစားအဲ့တော့ရလက်ကောင်းဆိုတာကလည်းအာဘာလဲဆိုတော့ဟိုဖြစ်တဲ့နည်းနဲ့ကွာလားပတ်စံ3,000ရဖို့အတွက်ဘန်ဟိုဘက်တပြားတက်ရတက်ရဘာပဲလောက်ရလောက်လုံးမယ်ဆိုတာမျိုးပေါ့ဘူးကိုယ့်ရဲ့ပါလေ integrity လို့ခေါ်တယ်ဟလားကိုယ့်ရဲ့တော့ယူသားဖြောင့်မတ်မှုနဲ့ကောင်းမွန်တဲ့နည်းလမ်းနဲ့ရအောင်ဘယ်လိုလုပ်ရမလဲအဲ့ဒါကိုစဉ်းစားရမယ်ပေါ့နော်အဲ့ဒါက habit 1နဲ့2နဲ့ပထမဆုံးပြရတာပေါ့နော်ဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ကျေးဇူးပါနော်အဲ့တော့နော်ဟိုနောက်မှစဉ်းစားရင်းမေးလို့လည်းရပါတယ်ကျွန်တော်ကဒီလေ့ကျင့်ခန်းလေးလုပ်ချင်တယ်ပေါ့နော် shape bend the soul ဆိုတော့ဟလားကိုယ့်ရဲ့နော်ဒီအတိအမြင်အတွေးအမြင်စိတ်ပိုင်းဆိုင်ရုပ်ပိုင်းဆိုင်တွေကိုတိုးတက်ဖွံ့ဖြိုးအောင်လုပ်မယ်ဆိုရင်ဘာတွေလုပ်လို့ရလဲပေါ့နော်ဆမ်ဝေးဆိုတော့၃လေးခုလောက်ပေါ့နော်ကိုယ့်ရဲ့ renew လုပ်ဖို့ emotion နဲ့ quotient ဆိုတာဒီ emotion တွေကိုနော်ကိုယ်ကကောင်းမွန်မှန်ကန်လာဖို့နောက်တစ်ခါဉာဏ်ပညာတွေထက်မြက်လာဖို့ရုပ်ပိုင်းဆိုင်ရာဖွံ့ဖြိုးတိုးတက်လာဖို့ spiritual quotient ဆိုတာစိတ်တက်ပိုင်းဆိုင်ရာတွေကျွန်တော်ဟလာဟိုကောင်းမွန်မှန်ကန်လာဖို့ဘယ်လိုဓာနည်းနဲ့ဘယ်လိုတိုးတက်ဖွံ့ဖြိုးအောင်လုပ်မလဲဆိုတာကိုကျွန်တော်တို့ကဒါကိုဆွနွေးစီခြင်းနဲ့ပေါ့နော်အဲ့ဒီဆွနွေးတဲ့အခါမှာဟလာဟိုဟာပေါ့အခုတော့လူကအများကြီးမလို့တဲ့အခါကျတပွဲတည်းပဲထားလိုက်ပါမယ်နော်25မိနစ်ပြီးလိုက်မယ်တပွဲထားပြီးတော့အဲ့ဒါလေးကိုဆွနွေးကြည့်ပါပြီးလို့ရှိရင်ကျွန်တော်ပြန်ထားထောင်ပါမယ်နော်ဟလာဘာတွေတွေ့ရလဲဆရာတို့ဆရာမတို့အဲ့တော့တပွဲဆိုတော့လူကဘယ်နှယောက်ရှိလဲဆိုတော့4ယောက်ရှိတယ်ပေါ့နော်အဲ့ဒီမှာနည်းနည်းလေးစကားပြောကြည့်ပြီးတော့၄-၅ခုလောက်ပေါ့တခုဆိုရင်ဥပမာဆိုရင်လာ emotionalemotion နဲ့ပတ်သက်ပြီးတော့ကိုကဒီကောင်းမွန်ဖြစ်လာဖို့ကို emotion တွေကိုထိမ့်သိမ့်နိုင်ဖို့ဘာတွေလုပ်မလဲเนาะနောက်တစ်ခါဒီခန္ဓာကိုယ်နဲ့ပတ်သက်ပြီးကျန်းမာတန်ဆောင်းဖို့ဘာတွေလုပ်မလဲဒီနေ့ကကျွန်တော်ပြောလို့เนาะ health conscience ပါเนาะဒီအစိတ်အတော့กินတဲ့အစားအစာတွေစားတာနောက်တစ်ခါကိုယ့်ရဲ့ diet လောက်တာမျိုးပေါ့เนาะအဲ့ဒါမျိုးတွေလုပ်ဖို့လိုတယ်အဲ့လိုမျိုးဥပမာတွေပေါ့နောက်တစ်ခါ spiritual quotient ဆိုတာဒါကတော့ဟိုကိုယ့်ရဲ့စိတ်သက်ပိုင်းပေါ့เนาะဘာသာရေးလဲနည်းနည်းသူ့နှွယ်မလားမသိအဲ့ဒါမျိုးလည်းပြောလို့ရတယ်အဲ့ဒါမျိုးဆိုရင်ဘယ်လိုလုပ်မလဲเนาะအဲ့ဒါအဲ့လိုလုပ်တဲ့နီးလန်းနေပေါ့เนาะအဲ့တော့ကိုဆိုင်ဖားတို့ကိုစောစိန်တို့ဆီယာမတွေဆင်းဆွေးနွေးပြီးတော့အဲ့ဒါလေးကိုကျွန်တော်ပြန်ပြောပြပြပါအဲ့25မိနစ်ပေါ့เนาะကျွန်တော်အချိန်ရပါမယ်เนาะဘာမေးစရာရှိလဲမသိเนาะဒီမေးခွန်းစင်ပြေပါเนาะစင်ပြေပါရဆရာโอเคเนาะအဲ့ဒါလေးကိုလုပ်ကြည့်ပါအောင် discuss เนาะโอเคဟုတ် group play ခွဲလိုက်ပါမယ်ရှင်ဟုတ်အစမ်းလေးဟုတ်အေးရမနော်မခွင်းတော့ရရနေတူရနော်ဟုတ်ဒီတားမှာပဲတစ်ခါဆွေးနွေးလိုက်ပြန်ပါလို့ဆိုတော့ရရရအဲ့လေရရပဲနော် okay group ခွဲချင်တော့တင်တန်းဆရာနဲ့တင်တန်းသားနဲ့ group ပဲခွဲအဲ့မခွဲတော့ပါအောင်နော်ဟုတ်ကဲ့အဲ့ဒါတစ်ခါလေဟုတ်ဆွေးနွေးကြပါရှင်ဆရာသမားလွတ်လွတ်လပ်လပ်ဟုတ်အဲ့ဆိုင်ဘယ်ကနေစဉ်းစားရလဲစဉ်းစားရတယ်စတင်တဲ့နေရာစလိုက်ကိုဆိုင်ဖတ်ရေကျွန်တော်တစ်ချက်ချင်းစီဆွေးနွေးလိုက်ကိုအဆင်ပြေမယ်ကျွန်တော်ဟုတ်ကဲ့အဆင်ပြေတော့ပါလေတစ်ချက်ချင်းစီအီကျူကစလိုက်မယ်ဆရာနော်ဟုတ်ကဲ့ဆရာဟုတ်ကဲ့ဆရာဟုတ်ညီမရေဆွေးနွေးမလားEQ ဆိုတော့အမှန်တော့ဒီဟာ renew လုပ်ဖို့တော့လိုတာပေါ့နော်ဘာဖြစ်လို့လဲဆိုတော့ဟိုအကျွန်မအနေနဲ့ပြောတာပေါ့နော်ကျွန်မနည်းနည်းဟိုအဲ့လိုမျိုးစိတ်ကစိတ်မြန်တယ်လေဟိုစိတ်မြန်တဲ့ခါကျတော့အဲ့လိုမျိုးတွေဒီရုတ်တရက်ဆိုလို့ရှိရင်နည်းနည်းချုပ်ဖို့တွေကြတော့နည်းနည်းခက်ခဲတာပေါ့နော်ကိုယ့်ကိုယ်လည်းသိတယ်အဲ့လိုမျိုးဟာအမ်မြေလောက်လိုက်ဟိုစိတ်အေးအေးမထားနိုင်ဘောနော်တခုဆိုလို့ရှိရင်လေနည်းနည်းဟိုပြတ်တက်တယ်ဗောလေပြောရရင်လေအဲ့လိုဆိုတော့ဒီဟာကို renew လုပ်ဖို့ဒီဟာတိုးတက်အောင်ဆိုရင်လုပ်တင်တာကတော့ဟိုစိတ်ကိုမွေးမြူရမှာဗောဆရာနော်စိတ်ရှိအောင်လေကျွန်မမြင်တော့လေဟိုနည်းနည်းတခုဖြစ်လာလို့ရှိရင်နည်းနည်းလေးတီတီငိငိဖြစ်အောင်ကမ်းထောင်ဖြစ်အောင်လုပ်ရမယ်ရှူရှူရှဲရှဲမဖြစ်အောင်
လောက်ရမယ်အဲ့လိုမြင်တာပေါ့နော်ဟုတ်ဆရာလည်းလည်းပါမလဲအဲ့ဒီအဲ့ဒီဟာပါလေနည်းလေးပြင်ဆင်ပြောပြရအောင်ဒီမှာတော့ရှားဘူးတာပေါ့တော့ဟုတ်ပါလေကိုတခုခုအဲ့ဒီအမျိုးစိတ်ဒေါသထွက်လာမဲ့စဉ်ဟိုအချို့သူကောင်တီလောက်လာရင်ခဏရှိတာပေါ့နော်တင်းတင်းသုံးလေးငါအဲ့လိုမျိုးလားအဲ့ဒီငါခွန်ပြီးမှဒီစားရဖြစ်ပေါ်လေစိတ်လုံးကိုလုံးမဖြစ်အောင်ဒီထိန်ထိန်တော့ယူဖို့တော့ဟုတ်အဲ့ဆိုရှာစားပြားဟာဆိုရင်ဒါတနီလန်တစ်ခုရပါဘောနော်ဒါဟိုဥစား emotional ဒါကိုတစ်ခုခုစိတ်ဟိုပါဘောနော်ဟိုအခက်မတင်တဲ့ဟာမျိုးတွေးလိုက်တာမျိုးဆိုရင်ကိုယ့်ကိုတတိထားလိုက်တာ counting လုပ်ပြီးမှတတိထားလိုက်တာတစ်ခုရကျွန်တော်ဆက်ဆံလိုက်လဲဟုတ်ပြောပါဦးဆရာမကျွန်တော်ကျတော့အခုချိန်မှာ renew လုပ်ဖို့ဆိုတော့အဓိကတော့ဆရာမကျွန်တော်ကျတော့အလုပ်တွေအများကြီးလုပ်ခဲ့ပြီးပြီတယ်နော်အဲအလုပ်တွေကဆက်ပြီးတော့ပေါ့နော်ဆက်ပြီးတော့ဘယ်လိုပြောမလဲလုပ်နိုင်ဖို့အတွက်ဆိုရင်ဟိုနောက်ကတော့ဒီမှာဘယ်လိုပြောမလဲဟိုဘယ်လိုပြောကိုယ့်ရဲ့ခံစားချက်ကဘာဖြစ်နေလဲဆိုမပြတ်ဘူးချင်းတယ်ဆရာမတည့်ရမှာထိတ်ကိုပါကောင်းကောင်းမလုပ်ရတဲ့ချိန်ကျတော့ထိတ်ကိုပါလုပ်ရမှဆိုလည်းတည်တယ်ဒါပေမဲ့အခုချိန်မှာအဲ့လိုခံစားချက်ဖြစ်နေထိတ်ကိုပါမလုပ်နိုင်ဘူးပေါ့နော်မလုပ်နိုင်တဲ့ချိန်ကျတော့အခုကဘာဖြစ်နေလဲဆိုတော့အစိတ်အလုံးတက်ဖြစ်တာများတယ်ပေါ့နော်အခု challenge လည်းပုံများလာတယ်အခု covid တက်ရနိုင်ပြီးတဲ့နောက်ပိုင်းဆိုရင်ကိုယ့်ရဲ့ emotion challenge ပေါ့နော်ဘာဖြစ်လဲဆိုရင်ဒေါက်တာကကျွန်တော်ပြောတယ် attention မရတဲ့ကိစ္စတွေရှောင်မှာအပြီးလို့ရှိရင်ဟိုဘာအချိန်ပေါ့နော်ကိုယ့်ရဲ့ rest time ကိုမြန်မြန်ပြန်ပေးပေါ့နော်အဲ့လိုဆိုတော့အဲ့မှာကျွန်တော်တက်ကဘောနာပြောလို့ renewable လုပ်ဖို့ဆိုရင်ကျွန်တော်အများကြီး adjust လုပ်ရအောင်ပေါ့နော်ဆရာကအဲ့လိုလိုရတဲ့ချိန်ကတော့ဘာဖြစ်လဲဆိုတော့ကိုတက်ကပြောမလဲအဲ့လိုမျိုးကိုကဒီဒေါတာကြောင့်ကျွန်တော်ကိုဘလိုပြန်ထိတ်လဲဆိုတော့ဒေါတာတော့ထက်တာတော့နည်းတယ်ပေါ့နော်ဒါပေမဲ့ဟိုကိုဒေါတာထွက်လာရင်လည်းတော့ထိရခက်တယ်ပေါ့နော်ဒါပေမဲ့ဘလိုထွက်လဲဆိုဥပမာဟိုနာပြောလို့ကိုပလန်ချထားပေးတိုင်းမလုပ်တာလို့အဲ့ကိုတတ်မှတ်ထားတဲ့ဟာကိုမလုပ်တာလို့ဆိုရင်ကျွန်တော်စိတ်တူတယ်ပေါ့နော်စီကံမလုပ်ဘူးချမှတ်ထားတဲ့စီကံမလုပ်ဘူးဆိုရင်ကျွန်တော်ကစိတ်တူတယ်အမ်ဘောတော့ထွက်တယ်ပေါ့နော်ကျန်တဲ့ဒီတိုင်းကတော့အတူမားလေလို့အမ်ဘောဒေါ်လာထက်တာအလိုကတော့မရှိဘူးကျွန်မဒါပေမဲ့အခုကဘာဖြစ်လဲဆိုကိုဘောနာဘောဘောနာကိုယ့်ရဲ့ emotion နဲ့ကိုကပြန်မှပြန်တီးဖို့လိုတော့ပေါ့နော်ကိုယ့်ရဲ့ခံစားချက်ကဘာလဲဆိုတာကိုမသိဘူးအဲ့လိုတော့ဖြစ်တယ်ပေါ့နော်အလုပ်ကအဲ့လိုပေါ့ကိုကဘာလဲဆိုတော့ကိုတည်းရဲ့ဘာဆိုပြန်ကြည့်တဲ့ချိန်ကျတော့ဘာလဲဆိုကျွန်တော်အကိုပိုင်အချိန်ပြန်ပေးဖို့လိုတယ်အဲ့ပြီးလို့ရှိရင်ကိုယ့်ရဲ့ family type ကိုလည်းကိုကပြန်ပြီးမှဟိုနောက်ပြောလို့ပေါ့နော်ကိုယ့်ရဲ့ computer ဆိုကိုပြန်မှ research ပြန်လုပ်ရတာပေါ့နော်ဥပမာကိုညတမီးကဘယ်လိုဖြစ်နေလဲကိုယ့်ရဲ့တမီးတွေကဘယ်လိုဖြစ်နေလဲအဲကိုယ့်ရဲ့မိဘတွေကဘယ်လိုဖြစ်နေလဲကိုယ့်ရဲ့ခံစားချက်တွေပေါ့နော်ကိုကပြန်မှပြန်လုပ်ရတာပေါ့နော်ကိုကအရန်တစ်ခါကျ depression တော့မဟုတ်ဘူးဒါပေမဲ့အရန်ဟောဖြစ်တာနဲ့ချိန်ကျရင်ဘယ်လိုပြောမလဲဆရာမpersonal နဲ့ professional ကိုကိုကပြန်ခွဲလိုက်နေချိန်ကျရင်ကိုတက်ကဘယ်လိုပြောမလဲကိုယ်တည်းပါစတဲ့နေတာပေါ့နော်ကိုယ့်ရဲ့ကိုယ်ပိုင်ချိန်ကအဲ့ကိုယ့်ရဲ့ life time မှာချိန်ဖို့တည်းဆိုရင်ကိုယ့်ရဲ့ emotional ချိန်ဖို့လိုရယ်ပေါ့ emotional ချိန်ဖို့တည်းဆိုလို့ရှိရင်ကပုံဝင်ကိုယ့်ရဲ့ဒီပုံဝင်ချိန်ကအချိန်လေးအကြောင်းအလုံးကိုကိုနားလည်ဖို့လိုတယ်ပြီးဖို့လိုတယ်လို့လည်းအမြင်မိရယ်ပေါ့နော်ဆရာမတော့ဟုတ်ဟုတ်ကဲ့ပါဆရာပြောတာလေကျွန်မကြည့်တာဟို PQ နဲ့လည်းဆက်သွားမယ်ထင်တယ် physical quotient နဲ့ပါလေဒီဟိုကိုမိသားစုကိုပြန်ချိန်ပေးတာတော့အဲ့လိုမျိုးတွေပေါ့နော်ဟိုဒီ EQ နဲ့လေအဲ့ဒီဟာ renew လောက်တာနဲ့တော့ကျွန်မထင်တာတော့အဲ့ဒါလည်းနည်းနည်းဆက်ဆက်သွားမယ်ထင်တာပဲကျွန်မဆိုလည်းလိုပဲစနေတနေ့နေ့မျိုးဆိုရင်ကျွန်မရုံလောက်တဲ့အကုန်မေ့ပလိုက်တယ်ဟိုလုံးဝအုံနောက်ကိုရှင်းလိုက်တာပေါ့နော်တင်းလာနေမနက်မှပြန်ပြီးတော့ဟိုမှုပြန်သွင်းလိုက်တယ်ဒီရုံကိစ္စတွေလောက်အောင်မေ့တောက်ကြနေညနေကစပြီးတော့ကျွန်မအဲ့ဒါတွေမေ့ထားလိုက်တယ်ဟုတ်လို့ရှိရင်လေအရင်တော့ဆိုအိတ်မပြောဘူးအစားအိမ်မှာဖြစ်တယ်အဲ့လိုမျိုးဆိုတော့လေဒါတွေကတော့ဆက်ဆက်နေတာပေါ့နော်ကျွန်မအမြင်မှာလည်းလေအဲ့ဆိုရင်လုံးဝကိုအကန့်ခွဲလိုက်တာပေါ့နော်အဲ့လိုမျိုးတွေ renew လုပ်ဖို့ဆိုလို့ရှိရင်သူကလည်းသူတကန့်စီအဲထားတာကို vacation သွားမယ်ဆိုရင်လည်းဟိုနည်းနည်းနောက်ကြောင်းအေးသွားတာတို့မိသားစုချိန်ပေးတာတို့စနေတုန်းကနေမှကိုပိုင်ချိန်ဖန်တီးတာတို့အဲ့ဒါမျိုးကတော့ renew လုပ်ရမယ်အခြေအနေပေါ့နော်အဲ့လိုမျိုးမြင်ပါတယ်ဟုတ်ဆမခိုင်ဆမပြောပြပါအောင်ဆမဒီ
ဒီကာလတွေမှာအရန်ကို emotion များတာပေါ့နော်ကို emotion ကိုမနဲ့ကိုထိန်ရတယ်တခါကလေးကျအရန်ပောက်ကွဲတာလေအဲ့တော့အဲ့ပောက်ကွဲမှုတွေကကြောင့်အိမ်ရမိသားစုကိုသွားပြီးတော့လဲထိခိုက်တာရှိရယ်ကိုပောက်ဝင်ခြင်းကိုထိခိုက်တာပေါ့နော်ဘယ်သူကလာပြောပြောကိုစိတ်အခြေအနေကမကောင်းတဲ့ခါကျတော့ဟိုမကောင်းတာပဲပြောခြင်းတာပေါ့နော်ဘုပဲပြောခြင်းတာအကောင်းပြောခြင်းတာမျိုးမရှိအမရိကျတော့ဟိုကိုကိုကိုရောချက်ချင်းတော့တိလိုက်တာပေါ့နော်ဒါပေမဲ့ရုတ်တရက်ဒေါသထွက်လိုက်တဲ့အချိန်မှာတော့ဒေါသတအားထွက်တာပေါ့နော်ကိုရဲ့ဒီရဲ့ဒါဟို original need မဟုတ်ဘူးအဲ့ဒါကိုသိရကိုဝါသကိုဆရာငငယ်ရအဲ့လိုမျိုးတအားကြီးတွက်တဲ့လူလည်းမဟုတ်ဘူးအရင်လည်းဟိုပေါ့နော်သူများကအဲ့လိုမျိုးပောက်ကွဲတတ်တဲ့လူမျိုးမဟုတ်ဘူးပေါ့နော်ဒါပေမဲ့အခုအချိန်နေဒီတစ်နှစ်နှစ်နှစ်အတွင်းမှာအရင်ကို changes ဖြစ်သွားလူတွေကကိုဟိုဒီချက်ကိုနားမလည်နိုင်ဘူးတချို့ရာနေဟိုဘာဖြစ်လို့အဲ့လိုပုံဖြစ်သွားတာလဲပေါ့နော်အဲ့လိုကြီးပြောကြရဲ့ကိုချစ်ခင်လဲဆိုတာနဲ့လေဟိုရန်တွေ့ရတော့ပေါ့ဘူးပြီလားစကားတစ်ခုကိုလေသူ့ကိုပြန်ပြောလိုက်ချင်တာအဲ့လိုမျိုးလေအဲ့လိုမျိုးပြောပြီးသွားလို့ရှိရင်လေစကားဆိုတာကြုံတာမကောင်းလေနော်ဟုတ်တယ်မလားသူများသူများကိုစကားကြုံလို့မကောင်းလေကိုကစိတ်တူလို့ပြောလိုက်တဲ့ဟာမျိုးပေါ့နော်အဲ့လိုမျိုးကြီးကအယံထိန်ရတယ်ဟိုခုနကတော့ဆရာပြောသလိုဟို counting လောက်တာမျိုးတို့တည်မလားကိုစိတ်ကိုတည်သွားတဲ့ခါကျရင်အဲ့လိုခဏလေးမြိန်နေလိုက်ပြီးတော့ပေါ့နော်ဟိုတရားထိုင်တာမဟုတ်ပေမဲ့အဲ့လိုမျိုးဝင်သက်ထွက်သက်ကိုတိတ်ချာရှုပ်ပြီးတိတ်ချာနားထောင်တာမျိုးအဲ့လိုမျိုးပေါ့နော်နောက်ဒီကျအဲ့လို covid တွေပါနေမှာလေအရင် effect ဖြစ်တယ်ကိုကိုရိုင်းကဟိုအဲ့လိုမျိုးတွေမခံစားရအောင်ဒါပေမဲ့ဟိုကိုပဝင်ချင်းမှာကိုချစ်တဲ့သူတွေကိုရင်းနေတဲ့သူတွေပေါ့နော်ဟိုသူတို့တွေဖြစ်တာသူတို့မဖြစ်ခင်လေလေကိုကပူနေရတယ်ပေါ့နော်နောက်ပြီးအဲ့လိုမျိုးဖြစ်တာကိုလေဟိုတော့ကိုကကိုတွေးရလဲဖြစ်မှာပေါ့လေနော်ဟိုဒါရဲ့တည်ရခံကဘယ်သူလဲဆိုရဟာမျိုးကြီးကိုလဲကိုကိုကိုတည်ရမလားအမြဲအဲ့ဒါကိုပဲစိတ်တို့အဲ့ဟာကိုပဲစိတ်ကရောက်ပြီးတော့ပေါ့နော်ဟိုမဖြစ်သင့်ဘူးဒါမဖြစ်သင့်ဘူးကိုကငါမိငါငါတကယ်ချင်းဒီလိုဖြစ်ရအောင်ငါအကိုဒီလိုဖြစ်ရအောင်ပေါ့နော်အဲ့လိုမျိုးဟိုတမီးတို့လည်းတည်ပါရဲ့ဒီကျတော့ဟိုကိုဗစ်ကာလတုန်းကလေဟိုမတ်ဖူးလေနော်ဒီကျတော့တင်းတန်းတင်းတန်းတက်တက်ထဲမှာလေအဲ့တုန်းကလေကျမတို့ကလေဟိုကျမဆိုရင်လေဒါရှင်းရှင်းပြောရင်ဟိုဒီလိုမျိုးတင်းတန်းလေကျမမတက်ဘူးဒီကာလကျမပဲကျမကအချိန်အားရလည်းဖြစ်တယ်တင်းတန်းလေလည်းတက်ဖြစ်တယ်ပြီးတော့အပြင်လောကမှာလည်းပေါ့နော်အဲ့လိုအပြင်လောကမှာတကယ်ကိုလက်တွေးလို့ရဲ့လူတွေရဲ့ environment ကိုလည်းကျမတွေးလိုက်ရတယ်သူတို့ရဲ့ talent တွေကိုလည်းသိရတယ်သူတို့ဘာတွေလုပ်နိုင်လဲဆိုတာသိရပေါ့နော်ပြင်သားဆရာမနော်ကိုကိုရင်းဆရာမအဲ့လိုစကားတွေပြောနေပေမဲ့လေတစ်ခါလေကြလို့ရှင်မပြောရင်အဲ့ဒီ fee ကိုကဆရာပြောတဲ့ fee မျိုးပေါ့နော်ထားပါတော့အဲ့လို management မျိုးကိုကသိရလို့ထင်နေမယ်တစ်ခါတလေကဟိုတခြားလူတွေကကိုယ့်ထက်အများကြီးပိုသေးကြတယ်တလားသူတို့တွေဆွေးနွေးကြလို့ရှင်လေအရန်တည်ရလို့ထင်တာပေါ့နော်အဲ့ဒီမှာအဲ့လိုမျိုးတွေတိခဲ့ပြီးတော့မှကျမတို့ကဒီလို discussion တွေလုပ်ကြလို့ရှင်ခင်မင်ကြတာပေါ့နော်ဒီတင်းတန်းလေးကနေပဲဒီလိုအုပ်စုလေးဖွဲ့ပြီးတော့တောင်နဲ့တောင်နဲ့ဟိုဆက်စပ်ချင်း first day လောက်မှာတော့မတိချဘူးပေါ့ဒါပေမဲ့တင်းတန်းတစ်ခုနှစ်ခုမှတွေ့လာကြတဲ့အခါကျသူ့ဘဝအော်လေတီလာကိုဘဝလေတီလာသူ့ကိုလည်းနားလည်ပြီးကိုယ်ကိုလည်းနားလည်ပြီးအဲ့လိုမျိုးတွေမှာလေအဲ့ဒီမှာဖုန်းနဲ့ဆိုလေဒီကျားအပြင်မှာလုံးဝမမြင်ဘူးဒါပေမဲ့ဒီမှာရင်းနေတာပေါ့နော်ရင်းနေပြီးဘလောက်မှမကြောက်တင်းတန်းပြီးဘလောက်မှမကြောက် तू ကအဲ့လိုလုတ်တရအဲ့လိုဖြစ်သွားတယ်ဆိုတော့အဲ့လိုမျိုးဆိုလေကတအား feeling တအားများရလေအဲ့လို feeling down တာကြီးတအားများတာပေါ့နော်အခုလေဒါဒီကာလမှာလေကျမဟုတ်ကိုကိုကို emotion အားထိန်ရတယ်ဆိုတာလေကျမပထမနေ့ရလေးတရားသင်တန်းပိတ်ပေးလိုက်တာလေအရန်ကိုလေးကြည်နေတယ်အဲ့နေ့ကကျမတက်ပါဆိုလဲမတက်တာလေအဲ့နေ့ကအဲ့တကယ်လို့ပေါ့နော်တင်းနာနေ့ကဖွင့်ပြတယ်ဆိုရင်လေမတက်နိုင်ဘူးအဲ့အချိန်မှာကျမရဲ့ emotion ကတော့မထိန်နိုင်နောက်ပြောဟိုစေရကိုကျမတို့ကတည့်ရပို့ပြီးတော့ပေါ့နော်ဟိုတင်ပေးပါလို့ request လုပ်တယ်ပေါ့နော်အဲ့လိုလုပ်တာကြတော့လေဘာဖြစ်လို့လဲဆိုတော့ကျမရဲ့တကူကြီးပေါ့နော်တကူကြီးခံစားအချက်အရာဆိုလို့ရှိရင်ဒါတော့အရင်တော့ဟုတ်တယ်ဆရာပြောတဲ့ management တုန်းကကျမလည်းတက်ဘူးလေကျမတို့အဲ့တုန်းကလေအရန်တက်ကြွတာလေဒီလားဟိုအရန်တက်ကြွပြီးတော့လေဒီလားဟို10နာရီထိုးလဲထိုးသွားမှမသိဘူး10နာရီခွဲလဲခွဲသွားမှမသိဘူးအဲ့မှာလေတအားကိုပြောရင်းနဲ့လေဒီလားအဲ့လိုမျိုးတယောက်တယောက်တယောက်ကြီးပြောကြပေါ့နော်ဆရာကလည်းတင်တင်သူကိုယ်တိုင်ကကိုသူတင်နာက9နာရီခွဲ10နာရီဖြစ်သွားကိုကလည်းအပြည့်အလန်လေးဆွေးနွေးပေါ့နော်အဲ့တော့အကုန်လုံးကလည်းမပင်ဘဲ10နာရီ10နာရီခွဲဖြစ်သွားလည်းမပင်ဘဲကျွန်မအခုကြတော့လေတအား feeling down နေတဲ့အခါကြာလေဆရာတကယ်တင်မယ်ဆိုရင်တော့ကျွန်မကနောက်နာရီဝက်ကိုလေဟို request လုပ်ပြီးထွက်ရမှာတည်လားတကယ်ဆိုရင်ဒီလိုမျိုးဆရာကနောက်တည့်ရလို့ဖြစ်သွားလို့ပေါ့နော်မဖြစ်ဘဲနဲ့၄ရက်စက်တိုက်တာဆရာဒီနောက်ထပ် plus 30 minutes ယူမယ်ဒါဆိုရင်လေကျွန်မရဲ့ဒီ feeling down နေတာမျိုးနဲ့ကျွန်မလုံးဝစဉ်းမကြည့်ဘူး
ဒါလေကိုကိုကိုပြန်ပြီးတော့လေထိန်းရတာပေါ့နော်တကယ်တကယ်ကလေအဲအကြောင်းမို့လို့ emotion ဆိုတာပြောတော့တော့လွယ်တယ်ပေါ့နော်ဒါပေမဲ့လေဟိုထိန်းရတာတအားခက်တယ်ပြီးတော့ဟိုကိုကိုကိုပြန်ထိန်းဖို့ပေါ့နော်ချက်ချင်းတိလိုက်တယ်တိလိုက်တဲ့အတိကိုချက်ချင်းပြန်ထိန်းရတာပေါ့နော်ဒီချိန်မှာငါတော့ဘယ်လိုမျိုးဖြစ်နေပြီပေါ့နော်ငါတခါလေးအိမ်မှာကလေးတွေရည်စရာပြောသလိုမျိုးမမေရပေါ့နော်ဟိုsensitive ဖြစ်တယ်ဆိုသူများတွေက double နှစ်ဆလောက်ဖြစ်တာမိမိကဘယ်နှစ်ဆမှန်းကိုမသိရမိမိရဲ့ sensitive က3ဆ4ဆ5ဆလောက်ကိုအထီးကိုမခံတာတခုံးစကားလေးတခုံးကိုကိုလေးအဲ့လိုမျိုးလေးထိလိုက်လို့ရှိရင်လေကိုချက်ချင်းပောက်ကွဲတာပေါ့နော်အဲ့လိုမျိုးဖြစ်တာပေါ့နော်အဲ့ဒါကလည်းကိုကနားပြောသလိုမွေးမြူရမှာပေါ့နော်ဒီစိတ်တွေကိုနည်းနည်းပြုတ်ပြရမှာပေါ့ဟဲ့ပါအဲ့ဆို EQ ကတော့ရလောက်ပါနော်ဟုတ်ဟုတ်IQ ပေါ့ပြောပါမကြောက်ပြောပါအောင်ကိုစိန်ထွေးနည်းနည်းစပါအောင်ဆရာစိန်ထွေးစပါ IQ စာကြည့်ပါတော့လည်း IQ တိတ်မကောင်းတော့စာလာတိတ်ကျွန်တော်အဲ့ဒီအန်ကျူလို့ပြောလိုက်ကျွန်တော်ကမှတပြည့်မြင့်လဲဆိုတော့ကျွန်တော်တို့အခုကျုံနေရတဲ့ဒီဘုံဘုံတို့ကြီးပင်ပညာကြီးပေါ့ဒီဘုံကြီးလောကပေါ့အဲ့ဒါလိုပဲပြောလို့ဟောအန်ကျူကောင်းဖို့အတွက်တော့မလာမလာမသိဘူးနော်ဆရာပြောရတဲ့မှာကျွန်တော်နုံသိပြတော့ဒီလက်ရှိပေါ်နေတဲ့ခေတ်ပေါ်နီးပညာတွေကိုလဲနားလေဘူးလေလို့တို့ဟောခေတ်ပေါ်နီးအဲ့ဒီခေတ်ပေါ်material တွေပေါ့လေဒီ set တွေကိုလည်းနည်းနည်းသုံးချက်အဲလေးလာတက်ဘူးလေလူတွေပေါ့လေအဲ့ဒါမှဟိုယူယူဂျီဒီဝေါ်ဝေါ်ဟက်ဆိုတဲ့ယူယူဂျီအကုန်ဆောင်တော့အပန်ဒဂျီကျူဇာလေးလာနေကြတာလဲတွေ့ပေါ့လေအဲဒါမဲ့ဟိုဒါအထူးချုံတဲ့ဆရာတော်ကြီးတွေပါရောရှိတယ်ပေါ့လေဒါမဲ့တို့တော့တူလို့မရပေါ့နော်ဟိုပုံမှန်အဖြစ်ကတော့ဒီကျွန်တော်ရဲ့ဒီဘုရားဘာသာဒီဘုရုံကြီးတင်ပညာကြီးကြီးကအနေနဲ့လေ့ကြည့်ထိုးလို့ဖြစ်နေတယ်အဲအဲ့ဒါကြောင့်အနေနဲ့ review လုပ်ဒါမျိုးတို့နောက်တော့ဒီ keep on ဤပညာ keep on ဒီ application တွေအကုန်စောင့်ပစ္စည်းတွေကိုလည်းဟိုလက်လက်မိအောင်ပြီးတော့ဘုရေဘောလို့အဲนิปัญญาดิบ่เลยนิปัญญาดินิปัญญาสายปิสิดิเออแล้วนี่ไอ้ติเชลอสุบิชิมาโอเคสามารถใครเปล่าสามารถครับใช่ทีโลทีโลนิวเทรนนิ่งนี่ไล่ไปแล้วตัดตาเลยตะมารอ IQ ไม่เอาลงกันเนี่ยดูอ่ะปอเนาะโอ้กูอ่ะกู IQ โทรไปแล้วนี่เอาลงอ่ะปอเนาะถ้าไม่ติดไอ้ปัญญานี่ปูไปแล้วตีลาเลยปอเนาะไอ้หลูမျိုးนี้เนี่ยเรียนปัญญาไม่เอาลงอ่ะปอเนาะโอเคแล้วมาทักกันมาเลยสามารถเอ้ยบ่ฮู้คุณน่ะပြောသလိုပေါ့เนาะဆရာပြောသလိုလဲပါတယ်ဟို upgrade လုပ်ဖို့လို့တာပေါ့เนาะဒီတိုင်းပဲသွားနေလို့ဒါအခုဆိုလို့ရှိရင်သူများတွေလည်းဟို IQ ကောင်းအောင်ဆိုလို့ရှိရင်ဟိုကလေးသူငယ်တန်းအစလေအခုမှတွေ့တာလေအမားတို့အခုဆိုလို့ရှိရင်အင်္ဂလိပ်စာအုပ်လေးတွေပေါ့เนาะဟိုသူများမှာဆိုလို့ရှိရင်ငငယ်ကလေးကဟိုကလေးဟိုမွေးကင်းပြောရရင်ဒီလသားရွယ်လောက်ကလေးစာဖတ်ပြတယ်လေအဲစာဖတ်ပြပြီးတော့မိဖတွေကစာဖတ်ပြပြီးတော့ဟိုနားရင်နေအောင်ပေါ့နော်ကလေးကိုစာမကြောက်အောင်လေအဲ့လိုမျိုးစာအုပ်နေလေအခုနောက်ပိုင်းမှာမှမြန်မာပြည်မှာလည်းလက်လန်းမမိဘူးကလေးတွေဆိုဟိုစာကြောက်တာလည်းမပြောနဲ့ပေါ့နော်အဲ့လိုမျိုးငငယ်တည်းကတို့ကလက်ပွန်တတိဖြစ်အောင်အဲ့လိုမျိုးလှုပ်ချင်းအဖြစ်သူ့ရဲ့အတွေးမြင့်နေအော်ဒါဆိုဘာအကောင်လဲတိရိစ္ဆာန်လေးတွေချစ်တတ်အောင်အဲအပင်တဘာဝတောတောင်တဘာဝလေးချစ်တတ်အောင်အဲ့လိုလေးတွေပေါ့နော်ဒီလိုလှုပ်ကလေးဘဝကလေးအတင်ထားခြင်းအဖြစ်ဒါလည်းအဲintelligent quotient ပေါ့เนาะဒီကလေးတွေရဲ့ online ကိုဖြစ်စေမယ်ဆိုတဲ့ခါကျတော့အဲ့ဒီဟာလေးတွေကိုဟို upgrade ဖြစ်ဖို့လိုတာပေါ့เนาะဒီပြင်သင်ကြားရေးစနစ်တွေလောက်တော့လုံနေတာပဲလေလုံနေတဲ့ဟိုအခုချိန်နေရတော့လည်းပို့ပြီးတော့ဟိုကြောက်ခစ်ဖြစ်နေလားတော့မသိပေါ့လေအဲ့ဒါတွေတော့ဖြစ်နေတာပေါ့လေအဲ့တော့ဒါတော့ကိုကလည်းကိုနိုင်တဲ့လောက်ကိုလည်း
လောက်ကိုရဲ့ပတ်ဝန်းကျင်ကိုလည်းအဲတူတအောင်တော့ဝိုင်းဝိုင်းလောက်ကြရမှာပေါ့နော်လို့တော့ရှိတာပေါ့ဘိုးဘိုးလေးကဆရာဆရာပြောသလိုလူငယ်ကမှသာတော့ကန်နကာရဲမာရီယာကလေးတွေပေါ့နော်ဟိုသူရဲ့လူမှုဘဝနေထိုင်တဲ့အောင်သူရဲ့အဲ့လိုမျိုးလေးလေ့ကျင့်ပေးရပေါ့နော်လေ့ကျင့်တင်စားပေးရပေါ့နော်ဟိုကျွန်မဟိုတနေ့ဆိုဟိုဗီဒီယိုလေးပေါ့နော်အဲ့လိုမျိုးလေးတခုပေါ့ကလေးလေးတွေကဟိုဗက်စကားဗက်စကားရှိရဲ့ပုံစံလေးသူတို့ပုံစံလေးလုပ်ပြီးတော့ကလေးတယောက်ကရှိရဗက်စကားမောင်းနေရဲ့နောက်ကကလေးလေးတွေကတန်းစီပြီးတော့ထိုင်အဲ့ချိန်မှာကိုဝင်ဆောင်ကတက်လာရဲ့ယောက်ျားလေးကလေးတယောက်ကဖယ်ပေးရပေါ့နော်နောက်အသက်ကြီးရဲ့လူတက်လာရဲ့ဖယ်ပေးရပေါ့နော်အဲ့ဒါမျိုးကတော့ကျတော့ဟိုတင်ပေးရပေါ့နော်သူတို့လေးချင်းပေးရအဲ့လိုပုံစံမျိုးပေါ့ကျွန်တော်တို့စီမှာလည်းလေမကြော့ရမရှိဘူးတော့မဟုတ်ဘူးဒီလားဘာဖြစ်လို့လဲဆိုတော့ကျွန်မကလေးလေးကဟိုငငယ်ရပေါ့နော်သူငယ်ရတဲ့တဲ့အနေမှာသူတို့မှလေဟိုလူမှုရေးဆိုတဲ့ဘာသာရရှိရအဲ့ဒီဘာသာရမှာသူတို့ကစာသင်ရတယ်ဘဝတွက်တာတို့ဇာရိတာတို့အဲ့လိုမျိုးတွေတင်ရတယ်တလားအဲ့စာကြီးမှာဆိုလို့ရှိရင်တကယ်ဘဝတက်တာဆိုဟိုဘဝမှာနေနေထိုင်နေခုနဟိုကိုချင်းစာတတ်ဖို့เนาะလူတွေရဲ့စိတ်တက်ဟိုစိတ်တက်ကောင်းအောင်မြင့်တယ်ပေါ့အဲ့ဒါမျိုးတွေပါတယ်အဲ့စာကြီးရမှာလေအဲ့လိုမျိုးပဲပေါ့เนาะအဲ့လိုတရားတော်တွေအကြောင်းလည်းပါတယ်လူတွေရဲ့လူမှုဘဝမှာနေထိုင်ဖို့ဟိုယောဂတွေကာကွယ်ဖို့ပေါ့เนาะဟိုသွေးနှံတုပ်ကိမဖြစ်အောင်ဘယ်လိုမျိုးကာကွယ်ရမလဲချိန်မကိုက်အောင်ဘယ်လိုနေရမလဲအဲ့လိုမျိုးတွေပါပြီးနေလीဒီဘမပြီးမှာပေါ့เนาะဟိုတလွဲပါဖြစ်နေလဲဆိုတဲ့အခါကျတော့စာမတက်တဲ့ကလေးကအဲ့မှာကလေးကကာကြီးခါဝေးလေးအောင်ဒေချာမတက်သေးဘူးပေါ့เนาะအဲ့လိုမတက်သေးတဲ့အချိန်မှာဇမတ်တည့်ရဲ့အတိုင်းမှာပဲအရင်ဟိုကြောင်းနေမှာကြာလဲဇမတ်တို့ကြောင်းနေရဟိုကြောင်းလာတက်တဲ့အခါတိုင်းသူကအပြင်မှာအလုံးတက်ပြီးမှလာတက်ကြာအကြောင်းလीသူကကာကြီးခါဝေးတင်စရာမလိုအတက်ဟို၃နှစ်လောက်တည်းကတင်ထားပေးတာကလေးတွေကိုလीကလေးတွေကိုစာရီပဲအကျဉ်းတင်ထားပြီးတော့သူကစာရီပဲတအားသိပြီးတော့လीအဲ့သူငယ်ရန်လောက်ဆိုတာကဇမတ်တို့က sentence မဖတ်တတ်သေးဘူးသူငယ် sentence ဆိုတူတူပဲဖတ်တတ်တာလीအရှိမဖတ်တတ်သေးအဲ့အချိန်မှာဘာလုပ်ခိုင်းလဲဆိုခုနဘဝတက်တာရောဇာတိတာရောရေးဖြည့်ဖြည့်ခိုင်းတာရေးဖြည့်ဖြည့်ရောတကယ်တကယ်ကတင်ရုံညွန်းနှန်းနဲ့မှာပါပြီးသားငကိုရေကကြာတော့ဒါတွေကိုကလေးတွေကိုသိအောင်ပဲလုပ်ရမှာသိပြီးတော့နိုင်နာတတ်အောင်လုပ်ရမှာပေါ့လေအဲ့လိုမဟုတ်ဘဲနဲ့သူတို့ကဟိုစာရီပဲဖြည့်ခိုင်းတော့ကြာတော့စာထဲမှာအရင်ဖြည့်တတ်တယ်ကလေးရာလေစာရေးတတ်တယ်စာရေးတတ်တဲ့ကလေးရာကြာစာရီဖွင့်ွယ်ပြီးတော့ရေးတယ်သူတင်ထားပေးရပေါ့အလွတ်ကျက်အသေးမဲ့ပဲလေကျမတို့ရဲ့မြန်မာပြည်ရဲ့စာတင်တဲ့ပုံစံကလေအဲ့လိုမျိုးဖြစ်နေတော့ကြာသူတို့အကုန်ကြက်ထားတယ်အကုန်ရေးတတ်တယ်ခြားရေးတတ်တယ်ဒါပေမဲ့အဲ့ဒါနဲ့ပတ်သက်အဲ့နောက်ကလိုက်နာရမယ်ဟာဆိုတာကိုမသိရသူတို့ကဘယ်လိုမျိုးကျင်းကိုချင်းစာဖို့ဘယ်လိုလုပ်ရမှာလဲလူမှုကူကမှသူတို့ဘယ်လိုနေရမှာလဲသူတို့ရဲ့ဘောနော်တယောက်နဲ့တယောက်နဲ့ဆက်ဆံရေးမှာအဲ့အကြောင်းကလေးရခုနောက်ပိုင်းနေတာအတ္တကြီးရဘောနော်ဟုတ်ကဲ့ပရဆိုတာကိုတိတ်မလုပ်တတ်တော့အခုနောက်ပိုင်းနေတော့ဟိုကလေးလူငယ်တော်တော်များများကပရဟိတကြီးလောက်ကြတယ်ဘောနော်ဒါမဲ့လေတချို့တွေရဲ့အမည်ကိုကြည့်ကြည့်မှာကြောဟိုပရဟိတလောက်တာဘောပဲလေဟိုတချို့အကြလေဟိုတမင်လေးပြည့်ရမလားကွယ်ဟို popular ဖြစ်အောင်လို့လုပ်ချင်တယ်ဒါမျိုးအဲ့လိုပဲမြင်ကြတယ်တချို့ကြတော့လေအဲ့တော့ကြတော့ကိုအလေးအကျင့်မဟုတ်ဘဲဒါဒီကောင်းမွန်တဲ့အကျင့်စရိုက်ဆိုတာကိုသင်ပေးရမှာလူလောကမှာနေဖို့သူတို့ဆက်ပြီးလူလုံးဖို့ဆက်ပြီးတော့ကြီးပြင်းလာတဲ့အခါမှာသူတို့ဟာလူမှုဘဝမှာကောင်းမွန်အောင်နေထိုင်နိုင်ဖို့သူတို့ရဲ့အတ္တဒိဋ္ဌိညှင်းမှဖို့အဲ့လိုမျိုးတွေသင်ပေးရမဟုတ်ဘဲနဲ့စာတွေပဲချက်တော့တာရာပီးသွားတော့အဲ့စာတွေကမိပစ်လိုက်ကောစာမင်းလေးစာရုံမပြစ်လိုက်နောက်ခါကျမသိတော့သူတို့မှာလေးတဲ့အထီကျမအဲ့ဒါရရှိရစီလားသူငယ်တဲ့နေလေးတဲ့အထီဘာသာရရှိရရေးဖြည့်ဖြည့်ရတယ်ကျမလေးစာအုပ်တွေလိုက်ဖတ်ကြည့်ရတကယ်ကအဲ့ဒါရေးဖြည့်မဖြည့်ရအောင်ဒီလားဆရာမကစိတ်အောင်လုပ်ရမှာဟုတ်ခုနမကြော့ပြောသလိုဒီအပင်လေးတွေကဘလို့လဲဆိုတကယ်သွားရမှာသူတို့ကသိတယ်လို့လေတချို့ကြောင့်တချို့ကြောင့်နေကြတော့လုတ်တယ်လေဟိုဘာပင်လေးတွေစိုက်ခဲ့ပါပေါ့သိရမလားပဲစီလေးပေးလိုက်အဲ့ဒီပဲစီလေးကိုအပင်ပေါက်အောင်စိုက်ခဲ့ပါပေါ့အဲ့လိုမျိုးဆိုတော့အာဒါပဲစီလေးကဒီအပင်လေးပေါက်လာတယ်ပေါ့သူတို့မျက်မြင်ပေါ့နော်ပြီးရင်လေအပင်ကြီးပဲအပင်ကြီးတွေကိုပြောပါအပင်လေးတွေကိုပြောပါဆိုသူတို့ကလေအရှိမသိရပင်မြင်လဲသိရပင်မရေးဘူးဆရာမကဘန္နာပင်လို့ပြောရင်ဘန္နာပင်လည်းရေးတာသူတို့ကလေအဲ့လိုမျိုးကြောင်နေကြောင်နေတဒန်းလို့ကလေအပီရီဖေးကဘလောက်ပဲပြောပြောမလုပ်ဘူးဆရာမဒီဆရာမပဲ right ပေါ့ဆရာမပဲအမှန်ဆရာမက၅မျိုးရေးပါဆိုဆရာမရေးပေးထားရင်၅မျိုးပဲရေးရဟုတ်တခြားဟာတီထွင်ပြီးတော့မရေးဘူးလေအဲ့လိုမျိုးပေါ့နော်အဲ့တော့ကျမတို့ကငငယ်ရတာလေ့ကျင့်တရားမအောင်လေမလေ့ကျင့်တာလေဟိုကိုရီကိုရိုင်းလည်းအဲ့လိုပါပဲကျမတို့ငငယ်တော့ဟို IQ ရပါရဖြည့်ရဆိုလို့ရှိရင် IQ ဆိုတဲ့ meaning တောင်ကောင်းကောင်းမသိဘူးသိရမလားဟို IQ ဖြည့်ရဆိုကျမတို့ကဘာတင်လဲဟိုသင်္ချာရေးတွက်ပြီးတော့ဒါဟုတ်ဒါဟုတ်ဒီလိုတွက်ဒီဟာချရေးဒီဟာဆိုရင်အဖြေမှန်တယ်ပေါ့နော်အပုတ်တရားမှာငါဘယ်နှပုတ်ဖြည့်နိုင်လဲပေါ့အဲ့လိုမျိုးလည်းသိရလေတကယ်တကယ်ကဘလို့ develop လုပ်ရမလဲဆိုတာလည်းမသိဘူးကိုကိုကိုလည်းဒါကဘာလုပ်နေရလဲဟုတ်ငါဘာလုပ်နေလဲဆိုရင်အလုပ်ကိုတော့မှ
ကိုကောက်ကောက်မသိဘူးပေါ့နော်အဲ့လိုမျိုးတွေနဲ့ကြီးပြင်းလာတာပေါ့နော်ကျမတို့ပါလေအခုခက်ကလေးတွေတော့ဒီလိုမဖြစ်စေချင်ဘူးပေါ့နော်ကျမကိုကိုလည်း develop ဖြစ်အောင်လုပ်ရမယ်ပေါ့နော်သူများကလည်းဘယ်လို develop ဖြစ်အောင်လုပ်ပေးရမလဲဆိုတာလေသိရမှာပေါ့နော်ပြောတာများသွားရင်လည်းဟုတ်ကျမတို့ physical quotient ဆက်လိုက်မှာပေါ့နော်ဟုတ်လားဆိုလို့ရှင်ကိုဆိုင်ဖဆွေးနွေးမလား physical quotient ကဲ quotient တို့ဆရာမဒီကောင်ကကိုပြဖြစ်မှာပဲကောင်းကောင်းနားလေလားဆရာမဟုတ်တယ်တော့ရေမအလုံးလုံးနဲ့တော့သိမတိတော်လေးဆရာမကိုကဒီ50-60 နှစ်လောက်ကိုကိုကဒီမှာအလုံးသိမှုဖြစ်ဆရာထိုင်မဲ့ထိုင်တာများနေဆရာတော့အခုလောက်ရမယ်လေကိုမတိဘူးပေါ့နော်အခုကိုပြဖြစ်တဲ့တော့အလုပ်ကိုလုပ်ရမယ်ဆိုတဲ့အဒီကတော့အဲ့လိုလေး change တစ်ခုတော့ဖြစ်တာပေါ့ဟုတ်ကဲ့ဆရာမဟုတ်တယ်ကျွန်တော်တို့ဒီလိုတော့တိတ်မရှိဘူးဟုတ်တယ်ကိုဖေးကပေးတဲ့သင်ခန်းစာထဲမှာအဲ့ဒီကိုဟိုကျမ်းမာရေးအရေးကြီးဆုံးပေါ့နော်ကျန်တာတွေထက်လေကျန်မာအောင်ဘယ်လိုနေရမလဲဘယ်လိုစားရမလဲနော်ကျမတို့လေအဲ့လိုဆရာပြောတာဟုတ်တယ်အသက်ရှူဖို့တော့အဲ့လိုရှူရတယ်မှောက်ပြီးတော့နေရတယ်ရင်းသွေးရှူရတယ်အဲ့ဒါလည်းမသိဘူးနော်ဟိုအဲ့လိုမျိုးလောက်ရတယ်ဆိုတာမျိုးမသိခဲ့ဘူးတကယ်ကိုမသိခဲ့ရလေဟိုအရင်တော့ကတော့ဟိုဆေးကန်းတွေတော့ဟိုကျမတို့ရှင်းရှင်းပြောလို့ရှိရင်အောက်ဆီဂျင်ဆိုတာဆေးရုံဆေးကန်းမှာတွားရင်ဘာမှရှာကြရမလို့လေအောက်ဆီဂျင်ကဟိုစီးနေရပဲလေပင်ဆေးရုံပဲတွားကျမတို့မိဖတွေပါတယ်လည်းနေမကောင်းပါဘူးဆိုလို့ရှိရင်အောက်ဆီဂျင်စေယုံပိုက်ကပဲရောက်လာတယ်လို့ထင်တာလေဒါပေမဲ့အဲ့ဒါမရနိုင်တဲ့အချိန်မှာလူကဒီအောက်ဆီဂျင်ရဖို့အတွက်ဘယ်လိုလုပ်ရမလဲပေါ့နော်ဟိုရေနွေးငွေ့ရှူရမယ်မောင်းရတော့အဆုတ်အားကောင်းအောင်ဘယ်လိုနေရမလဲပေါ့နော်အဲ့ဒါမျိုးတွေကလေအခုကျမကိုတကယ်ပါဟုတ်တယ်နော်အခုကျမတိလာရတာပေါ့နော်အဲ့လိုမျိုးလေးဒါတကယ်ဝေဒနာခံစားရတဲ့လူတွေကတော့ဟိုကိုကိုယ်တိုင်ကိုပို့တိပါမှာပေါ့နော်တကယ်ကိုကိုယ်ခံစားရရင်လည်းဆိုတော့လေတော့ခုနဆရာပြောရဲဟိုတမ်းမာရဲ့တန်ဟိုအစားတောက်ပြီးစားဖို့လို့ပေါ့နော်တကယ်ကိုပေါ့ vegetable စီဘယ်လိုစားမလဲအဲ့ဒါမျိုးတွေလေလေးလေးလာရပေါ့နော်အရင်တော့လေဟုတ်တယ်ဆရာကိုဆိုင်ဖပြောကြတယ်မအားတော့ကြတော့လေအဲ့ပုံမှာလေအလေးမထားအောင်နောက်ပြီးတော့ကိုကုတ်ကိုလည်းမလိုဘူးလို့ထင်တာပေါ့နော်ကျမ်းမာနေရပေါ့ကောသွားလာကျမ်းမာဒါတွေလောက်စားဖို့မလိုဘူးလို့ထင်ခဲ့ရလေဟုတ်ကဲ့လေးချင်းငယ်လောက်ရမေးဒါရက်တည်းအစားတောက်တွေကောင်းကောင်းစားရမယ်အဲ့ဒါ physical quotient ပေါ့နော်ဟုတ်ဒီတော့ကျွန်တော်ကလည်းဟို physical အဲ့ဒါမျိုးကြတော့ကျန်းမာရေးလိုက်စားမှုကလည်းကျွန်တော်ပုံဝင်ချင်မှာစိတ်ဘယ်လိုပြောမလဲစိတ်မခစ်စားနိုင်ဘူးပါလေဟုတ်စားဟုတ်ကဲ့ဒီလာရတော့မယ်လေအဲ့ဒါတော့ဝင်ကြမှာတော့အပြည့်ဆိုင်လေးနည်းနည်းအားနည်းတော့အခုတော့ပါတော့ဂျင်ဆော့တာလည်းတော့တော့ပါပါလေဒါလည်းလူလန်းစားတည့်ရပုံနဲ့ဒီ physical exercise ကိုနည်းနည်းချူပဲလာတော့တွေ့ရတယ်အားဖြင့်တဘောတရားတော့ခဏဟိုစိတ်ကြမ်းမှမဟုတ်ဆိုတော့လေရုပ်ကြမ်းမှမဟုတ်ရုပ်နဲ့စိတ်နဲ့ရတယ်ဆက်ဆက်တာပေါ့အခုပုံဝင်ချက်မှာစိတ်သာရှင်းစိုးဖျားဟောပုံစံမျိုးစိတ်ဝေအဓိကဆောင်ပြီးတော့ပြောနေကြတယ်လို့ခံစားမိတယ်ပေါ့နော်ဒီရုပ်ပိုင်းဆိုင်ရာကိုစနစ်တကျလေ့ကျင့်မှုကြတော့အဲဘောအဒီချက်မှာရေးပိုင်းကပိတ်တော့လိလာဖက်ရှုစရာတော့စိတ်မရှိဘူးလို့ခံစားရတာဟိုလေဘာကြီးအခုမှပေါ်လာလေကျမတို့ငငယ်တော့ဆိုအားကစားလုပ်တယ်ဆိုတော့ဟိုအားကစားသမားကြီးလေသူတို့တွေပဲလုပ်ကြတာများရဲ့လေကိုရီးယားတာမန်လူရလမ်းလျှောက်ဖို့တော့မှတခါတလေချင်းချင်းစီစီစောင်းတွင်းလောက်မှပဲလမ်းလျှောက်ဖို့စဉ်းစားတာလေဟိုဒါကြီးကနေစင်လုပ်ရမယ်အလို့ကိုကိုကိုဘလို့ထိမ့်သိမ့်ရမယ်ပေါ့နော်အဲ့ဒါမျိုးကိုဟိုအားနေရပေါ့နော်အဲ့ဒါနဲ့ပတ်သက်တဲ့အသိပညာလည်းမရှိရပေါ့နော်အဲ့လိုမျိုးလည်းနောက်ပြီးခင်မစားဘူးပေါ့တရားပြောသလိုပဲဟိုဒီနေပါတယ်တော့ရပါစလူရန်စားတဲ့ရလူမျိုးဖြစ်နေရလေအဲ့ယောပဲပုံမှန်သားပြီးတော့ဒါတွေပဲလုပ်တယ်ပေါ့အဲ့လိုမျိုးအရင်တော့နေချင်းကန်လုပ်တယ်ဗာညာဟုတ်ဆို body building လုပ်တာတော့ဘာလို့ဆိုကိုယ်နဲ့ဗိုင်လေးဒါရလေပြင်မလားသူကသူပဲလုပ်နေတာအဲ့လိုမျိုးကြီးထင်တာလေဟုတ်ဟုတ်ဖန်ပါဆိုတရုတ်ဘူးကြီး၄ရက်၃ရက်လောက်ကျွန်တော်တွေ့တယ်မနေ့တိုင်းဇွဲကရင်တောင်ပေါ်လမ်းလျှောက်တက်တာအဲ့ဘာပြင်အေးတိုင်းမဲ့သွားနိုင်တယ်အေးအေးနိုင်လေဟလာဆရာဒါကပြီနေ့တိုင်းတက်နိုင်တာလားဟလာနေ့တိုင်းတက်တာနေ့တိုင်းတက်တာတော့လိုက်တာတော့နေ့တိုင်းခွဲ3နိုင်တော့သူတို့အချိန်ပြီးရေအိုးဒ
တော့ရပါစေ啊မင်းဒီကျမတစ်ခေါက်ပဲရောက်ဖို့ရမတက်နိုင်ဆရာတအားတင်မနာလေဟုတ်တယ်ဟုတ်ကဲ့ဆရာတော်ကြီးကဆရာတော်ကြီးကအမြဲတမ်းနေ့တိုင်းတက်စင်လုပ်တယ်နော်ဟုတ်တယ်မလားဟုတ်တယ်ဆရာဇော်ကြီးပင်ဆရာတော်ကြီးကလေဟုတ်အောက်ကိုဆင်းပြီးတော့ဆွန့်ခံတယ်လို့ကြားဖို့ရအောက်ကိုဆင်းပြီးဆွန့်ခံတယ်ပြီးရင်အပေါ်တက်ပြီးတော့ဆွန့်ပြန်ပြီးတော့ဖုံးပေးတယ်တဲ့အဲ့လိုပြောတယ်အဲ့တောင်ကတော်တော်မှတ်တာဟုတ်အဲ့ဒါဒီလိုလေပုံမှန်တော့အဲ့တရုတ်သူကြီးရတော့ပူတော့လိလာလိုက်စားတယ်လို့တော့ခံဒီဘာဒီရတော့ဖိတ်ဒါပေမဲ့ယူရလိုက်စားရလို့ရှိရောချင်းခက်လာလို့ပါဘယ်လိုဖြစ်ကောဒါပေမဲ့စနစ်တကျနဲ့လုပ်မိတာတော့အာနေနေနေတယ်ဘူးဒီစီအကွေ့ရှင်နောက်ဆုံး SQ နော်ကျူရဝဝေးပဲကျွန်တော်တို့ကျတော့ဘယ်လိုအထိုင်ရတော့ရုံးပါလဲထိုင်အိတ်တိုင်းနဲ့ထိုင်ဘယ်လိုလုပ်ဖြစ်ထိုင်เนี่ยฮะอาจารย์ก็ S2 ပဲလေးတဲ့ချက်သားကြည့်ရမယ်သားကြည့်ရအောင်လေเนาะပြောပါအပြောလိုက်တယ်ဆရာမကျော်လေးလောက်ပေါ့ဆရာမကျော်ပြောပါဟုတ် S2 ကတော့ရေးကြီးတယ်ပေါ့เนาะဟောပါတာတရားနဲ့ပဲကြီးကြီးဒီစိတ်သက်ပိုင်းဆိုင်ရာခွန်အားပိုင်းနဲ့ပဲကြီးကြီးလေအဲဟောဒါကျမတို့ကတော့ဗုဒ္ဓဘာသာဆိုတော့ဒီဟာကတော့တဲ့ဘယ်လိုပြောမလဲနေနေကောင်းအသေးကောင်းအောင်ပေါ့နော်ပြောရရင်တော့လေနေဖို့အရေးကြီးသလိုသိဖို့လည်းအရေးကြီးတယ်အဲ့တော့ဟိုဒီစိတ်ပိုင်းဆိုင်ရာကတော့ကိုကလည်းငြိမ်းချမ်းနေမှာပဲသူများကလည်းအဲဟိုကိုကကြည်နေမှာကိုကဟိုနေဖြစ်နေမှာပဲဟိုကိုပူလောင်နေကိုကြည်ရတဲ့ပတ်ဝန်းကျင်ကလည်းပူလောင်တော့ပေါ့နော်အဲ့ဒါတော့ကျမတော့ဟိုမြင်တယ်အဲ့လိုပါလဲနေပြန်ပါအဲ့ဒါကြောင့်ဟိုဆရာပြောသလို positive thinking ဖြစ်အောင်တော့လေဟိုနည်းနည်းကြိုးစားရတာပေါ့နော်ဟိုအပြက်တွေပဲမြင်တော့မြင်နေတယ်ဒါပေမဲ့ဟောဖြစ်ပြီးပြတ်မှာပဲပေါ့လေအဲ့လိုလေးဆိုတော့ဒီ spiritual S2 ကလည်းအရေးကြီးတာပေါ့နော်ဒါပါလဲဆိုတော့ဒီကျွန်တော်တို့မှာကြတော့ဒီဟာကြတော့ဒီဘဝနဲ့မပြီးဘူးလေဒါနိဗ္ဗာန်ထိတာဒါအထောက်ပံ့မှာပေါ့လေအဲ့လိုမျိုးဆိုတဲ့အခါကြတော့အာဒီကိုယ်ဟာကိုလည်းဟို renew ဖြစ်အောင်ဘလို့ဟိုတည်ဆောက်ရမလဲဆိုတော့ဟောကိုယ်စိတ်ကိုလည်းကိုယ်ကောင်းအောင်ထားမယ်သူများအပေါ်မှာမကောင်းတာမလုပ်ဘူးကိုပတ်ဝန်းကျင်ကိုကြောင့်မပူလောင်အောင်ပေါ့နော်အဲ့လိုမျိုးလုပ်မယ်အဲ့ဒါလုပ်ခြင်းအဖြစ်ကိုပတ်ဝန်းကျင်လည်းငြိမ်းချမ်းမယ်အာကိုလည်းဟိုရှေ့အတွက်ပေါ့လေနောက်ဘဝတွေအတွက်ဆိုလဲအာကောင်းမယ်ပေါ့နော်အဲ့လိုမျိုးလေးပဲဟိုစိတ်ကောင်းကောင်းထားမယ်အာဘယ်လိုပြောရမလဲဒီလိုလုပ်ခြင်းအဖြစ်ဒီဟာကကိုလုပ်သမျှသည်ကောင်းတဲ့ဟာတွေဒီနောက်ဘဝမှာလည်းဒါအထောက်ပံ့ပေါ့လေနိဗ္ဗာန်အတွက်အထောက်ပံ့မယ်ဆိုပြီးတော့အဲ့လိုမျိုးလေးပဲလုပ်ပြီးတော့ renew လုပ်ထဲပေါ့နော်ကျွန်မကတော့အဲ့ဒါပဲပြောတတ်တယ်ဟုတ်ဆက်ဆိုင်ပါဆရာပြောပါအောင်ဆက်ဆိုင်ပါဘယ်လိုလုပ်နေလဲပေါ့နော်ဟုတ်ဒီတရားဘယ်လိုမှမလုပ်ဘူးသူကတော့ကျွန်တော်တော့အဲ့စိတ်သက်နဲ့ပတ်သက်ရင်တော့အာဘောတခါလေးကရင်အဲ့အစွန်းတစ်ပေါက်ရှောင်းတာပေါ့နော်ဒီကျွန်တော်တို့အဲ့ဗုဒ္ဓကောမline ထည့် hello line ချ hello. ာ line ထည့်နေပါရှင်ဆရာ hello ပြောလို့ပြောနေဒီဘက်က line ထည့်နေရဆရာ video လေးပိတ်ပြီးမှတစ်ချက်ပြောရအောင်ကျွန်တော်ကောင်းလားမသိဘူးထွက်သွားနိုင်ကြဟုတ်အဲ့ဒါဆရာစောဆရာရှဲမလားဆရာဟုတ်ကျွေးကြတော့ကျွန်တော်ပုံဝင်ချင်မှာတော့ပုံရောလိလာစရာလက်လက်မိဒါပုံများတော့ဗောဒီကျွန်တော်ဒီပါတာကြီးစာအုပ်တွေဆိုရင်ဒီဘက်ဇွန်ဘီရတော့များတယ်ဗောအဲ့အဲ့ဒါလေးကျွန်တော်လက်လက်ပြီးတလောက်တော့ဟာဖြစ်တယ်ပေါ့လေဟိုစပီအားဖြစ်ပေါ့နော်ဒီ spiritual ကိုဘယ်လိုထိန်းကျောင်းဖွံ့ဖြိုးလုပ်မလဲဆိုတဲ့ဟာကိုလက်စိတ်ဝင်စားနေအဲနည်းလေးပြင်နေပေါ့လေကျွန်တော်ထောက်ဝင်ကြည့်ပါလေအဲ့ဒါဇွန်ဘီတော့များတယ်အဲ့ကျွန်တော်နောက်ဆုံးဖက်ဖြစ်တာတော့ဒီဆရာမတစ်သက်ထုံးကြီးတဲ့ငါပဲလူလေးပေါ့နော်အဲ့ဒီလူစာအုပ်မျိုးကြီး
ာလေသူတို့သူတို့ကတော့ဒီအနောက်တိုင်းကလိလာတဲ့အချက်လက်တွေကိုဟိုအာရပြန်ပြီးတော့ဒီမြန်မာမှုနဲ့ထင်ဟောက်ပေါ့လေအဲ့ဒါမျိုးလုတ်ပြီးတဲ့စာဥစာတိုင်းတွေရှိတယ်ပေါ့နော်အဲကျွန်တော်တကယ်တော့အတော်ကျန်ပြီးတော့အဲ့မျိုးပေါ့လေဒီကိုပတ်ဝန်းကျင်မှာဒါဆိုတော့တကယ်တတော်များများဆဆရနိုင်တဲ့အနေထားတော့ရှိတယ်ဒီဒီဘုရားဆပီတွေအပူများတယ်ဆိုတော့လေအဲသို့တော်လည်းဒီအနောက်တိုင်းတွေစနစ်တကျလေ့လာပြီးတော့ဒီပညာရပ်တစ်ခုလိုလေ့လာတဲ့အခြေအနေတွေအောင်လည်းနည်းအားနည်းသေးတယ်ပေါ့နော်ဆရာပြောလို့ပေါ့ဒီ psychology တို့ပြောလိုက်ရင်လူတွေကအဲနည်းကောက်ကောက်တဘောမပေါက်ဒီလိုတော့ဖြစ်တာပေါ့လေအဲ့ဒါလည်းမျိုးလည်းရှင်နေချင်းကိုကတည်းကတော့လက်တွေ့လောက်တာတော့နည်းနည်းအားနည်းသေးတယ်ပေါ့နော်ကျော်လေးအားနည်းပါလိမ့်မယ်ဆရာပြောသလိုပဲဒီ store watch ထားပြီးတော့အဲတညောက်ဆင်းလေးတော့အဲကို set awareness ဖြစ်အောင်ပေါ့လေမပြတ်ထိုင်ကြပြီးတော့နည်းနည်းစာလုံးကြည့်ပို့တော့နည်းနည်းအတွေ့ပေါက်မိနေဒီညနေကနေစာလုံးပေါ့ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါဆမခိုင်ရဆမဟုတ်ဆမ share ပေးပါအာဘာသာတရားနဲ့ပေါ့နော်ပတ်သက်ပြီးတော့ဒီချက်ကဟိုဗုဒ္ဓဘာသာဆိုတဲ့အခါကျတော့ကဲဟိုကိုစိတ်ကိုပေါ့နော်ကိုစိတ်ကိုတော့သာမဖြစ်အောင်ထိုင်ရမယ်ဒီအခါကျပတ်ဝန်းကျင်မှာပေါ့ဟိုကိုကအဲ့လိုမျိုးဆရာပြောသလိုပါပဲနော်ကိုစိတ်ကပူလောင်နေလို့ရှိရင်ပတ်ဝန်းကျင်ကိုလည်းဟိုပူလောင်စေရပေါ့နော်တကယ်တကယ်ဟိုတရားတွေပါထိုင်နေပါတယ်ဆိုလို့ရှိရင်လေအဲ့ဒီဟိုဒါမနစ်စင်မနစ်စာတကယ်ထိုင်ရကိုစိတ်ကိုအဲ့လိုမျိုးဟိုညင်အောင်လို့ထိန်းကြည့်လိုက်တဲ့အခါကျမှဘလောက်ခက်လဲဆိုတာသိရလေအဲ့လိုအချိန်ကမှအတွေးရဝင်လာဝင်လာဆိုတာလေဟိုအရင်တော့မတွေးခဲ့တဲ့ဟာမျိုးတွေတော့မှဝင်တခါလေကြာရင်ကျေတော့ဟိုတရားထိုင်နေရင်းနဲ့ပေါ့နော်တချို့ကတော့ဟိုတရားတွေပါတထိုင်လို့ရှိရင်ဟိုပြန်ပြီးတော့လေပြန်တရားစစ်တာတွေပါရှိရမှာငါတရားစစ်တာဘာညာဆိုလို့ရှိရင်တချို့လူတွေကတော့လေဟာသူတို့ကဟိုဘယ်ကိုရောက်သွားပြီပေါ့နော်ဟိုဘယ်လိုမျိုးနိဗ္ဗာန်ရောက်သွားသလိုပုံစံမျိုးဟိုတနေရာမှာလွင့်သွားသလိုပုံစံမျိုးပေါ့ဘာရင်းနဲ့တွေ့ခဲ့ညာရင်းနဲ့တွေ့ခဲ့အဲ့လိုမျိုးတွေပြောတာပေါ့နော်ဟိုကိုရီးယားအဲ့လိုမျိုးတော့မတွေ့ခဲ့ဘူးဒါပေမဲ့တခါလေကြောက်လို့ရှိရင်လေဟိုတရားထိုင်နေရင်းနဲ့ဒီဟာကပေါ့နော်ဟိုကိုတာရရဲဆိုရင်တော့ကိုလိုက်သွားတာလည်းရှိတယ်။တခါလေအရင်ငြိမ်နေပြီးတော့လေစိတ်ကတအားငြိမ်သွားပြီးတဲ့အခါမှာလေဟိုဒါမဲ့ဟိုတခြားတို့တငယ်ချင်းတယောက်ပြောသလိုပါပဲဟုတ်တယ်။ဟိုတရားစခန်းနေသွားရင်တရားရထိုင်နေဆိုတာအစားတခါလေမှာတစ်နှစ်လုံးနေမှာဟိုတခါပဲ10ရက်လောက်ပဲတထိုင်တာပေါ့နော်။နှစ်ခေါက်လောက်တထိုင်တော့မှဟိုရက်20လောက်သာထိုင်တာပေါ့။အပြင်မှာအရင်ကိုပြန့်လွင့်နေတဲ့စိတ်ကိုအဲ့အချိန်ကမှတအားကြီး compress လုပ်ထားပလိုက်တာတကယ်ဖိထားပလိုက်တာအရင်ချိန်ရခဲ့တာလေအဲ့ဒီအချိန်မှာလေအဲ့ဒါကြောင့်မို့ခုနဆရာပြောတာလေကျမတို့ကဟိုကျမလည်းအဲ့လိုမျိုးလေ့ကျင့်ကြည့်မယ်ပေါ့နော်ကိုကကိုတော့ဟိုဘုရားရှိခိုးတယ်တရားထိုင်တယ်ပေါ့နော်အဲ့လိုတက်တက်မမတ်ပေါ့နော်အဲ့လိုမျိုးဟိုငါတနေ့ဘယ်လောက်ရမယ်ဆိုရဟာမျိုးနဲ့တော့လေအဲ့လိုမျိုးတော့မလေ့ကျင့်ဘူးပေါ့နော်အဲ့ဒါကလေတကယ်ကိုဘာသာတရားနဲ့ဆိုင်တဲ့စိတ်ကိုလေဟိုကျန်စိတ်ကိုလေထိန်းတယ်ပေါ့နော်ပြီးတော့အဲ့လိုပဲကိုပဝင်ချင်းကိုလည်းငြိမ်းချမ်းစေရပေါ့ကိုကိုရန်ကလူကြီးဖြစ်တယ် management လုပ်နေရပဲဖြစ်ဖြစ်ဒါမှမဟုတ်လေဘယ်လိုနေရာမျိုးမှာပဲဖြစ်ဖြစ်ပါဟိုစကားပြောဆိုရလဲမရိုင်းဆိုင်တော့ပေါ့အဲ့လိုအချိန်ကြတော့လေစကားအပြောဆိုရလဲယဉ်ကျေးလာဆိုကိုရဲ့ဟိုတုံ့ထွက်စကားကိုကသူများစီမှာနှုတ်ဝင်ပြန်ချရပေါ့နော်ဟိုဒေါသဖြစ်နေဆိုလို့ရှင်ကိုရဲ့ရုပ်ကလည်းပေါ်တယ်ရုပ်ကလည်းဟိုဘလို့မှထိန်လို့မရအောင်ကိုရဲ့ emotion ကိုဘလို့မှအထိန်လို့မရအဲ့အချိန်မှာဆိုလို့ရှင်လေအဲ့အချိန်မှာဟိုတရားထိုင်မှလားလို့လာပြောရင်ကိုအရင်ဒေါသဖြစ်နေတဲ့ချိန်ဆိုလည်းဘလို့မှလားတရားထိုင်မှလားပြောလို့မရအောင်လေအဲ့လိုပုံစံမျိုးပေါ့နော်ဘာသာတရားရဲ့အဆုံးအမအောက်မှာတော့နေပြီးတော့ဒါလေ့ကျင့်ရမယ်ကိုကောင်းเนาะကိုရဲ့ဒီ SQ ကိုမြင့်အောင်လုပ်အောင်ပါပေါ့เนาะဒါကတော့ကိုယ့်အကူ self control လဲလုပ်ဖို့လိုတာပေါ့ဒီ self control ကလည်းအရင်ဟိုခက်တယ်လေတကယ်တကယ်အားသာလေဒီလို control လုပ်ဖို့ဆိုတာလည်းလေအဲ့လိုမျိုးပြောတာပေါ့เนาะဟုတ်ဟုတ်ကဲ့ရှင်ဟောဆက်ပါခိုင်းတရားလေတခါရဲ့နားထောင်ညာအဲ့ဒါကျွန်တော်တို့ပြန်ပြီးအောင်ပြောစရာမလိုဘူးပြီးသွားရင်ဟုတ်ကဲ့အဲ့ဆိုရင်ဟာဆရာဆိုင်ဖာကလည်းဆရာပြောရလေပြတ်သွားရဆရာဟုတ်ဆရာအခုရောဟိုဆရာ line လေးအဆင်ပြေလားဆရာအဲဟုတ်ကဲ့ကြာရပြီလောင်းတီးကြကောင်းကောင်းကြာရရဆရာအဲ့ဗီဒီယိုလေးပိတ်ထားရဟုတ်ကဲ့ကောင်းမှတ်တယ်ဆရာဟုတ်ဆရာပိတ်ထားလိုက်တယ်ဟုတ်တယ်ဆရာဟုတ်ကဲ့ဆရာပိတ်ထားလဲဟုတ်ဆရာခုနကကြာဒီချောင်းနဲ့နောက်ပိုင်းကနေမကြာရတော့ဘူးဆရာဟုတ်ဩအစွန်နှစ်ပါးချောင်းတယ်ဟုတ်တယ်အလေလက်လန်းစင်ပေါ့နော်အဲ့ဟာလေးတော့အာအဲဟာလေးတော့ကိုကတော့သဘောကျမိတယ်ပေါ့နော်ဒီလိုခက်ခဲတဲ့အချိန်မှာလည်းအဲဟာကျွန်တော်ရဲ့အတွက်လည်းအင်အားတစ်ခုဖြစ်တယ်ပေါ့နော်စိတ်တက်တဲ့အင်အားတစ်ခုဖြစ်တယ်ပေါ့။ဘာကြောင့်လဲဆိုတော့အဲကိုကတရားရှုတော့လို့မဟုတ်ဘူးပေါ့တကယ်တဘာဝဖြစ်နေတဲ့အခုလက်ရှိဆိုလည်းဒါဖြစ်နေတဲ့
ဒုက္ခတွေကိုမြင်အောင်ကြည့်တယ်ဆိုရင်လည်းကိုယ့်အတွက်စိတ်သက်ငြိမ်းချမ်းမှုအတွက်တစ်ခုရတယ်ပေါ့နော်။အကြောင်းလဲဆိုတော့ခေါင်းသားဆီယမ်မာတယောက်ဆီယမ်မာဆွေးနွေးတော့တွေ့ရပေါ့နော်။အဲဘာလဲဆိုကျွန်တော်ကဒီဘက်ကလီတာတယောက်ဖြစ်နေတဲ့အချိန်မှာကိုကအဲခေါင်းသားပြောလို့ကိုကမျက်နှာကြီးကရှစ်ခေါက်ချိုးပဲနေနေမယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ဝန်ထမ်းတွေကတော့တို့တို့စဉ်းစားတယ်ဆိုလို့ရှိရင်ကဒီအချိန်မှာဆိုရင်ပိုဆိုးတယ်ပေါ့နော်။အကြောင်းကိုကဘလို့အချိန်တွေပဲဖြစ်နေအဲဘလို့ပြောမလဲကိုဘက်ကတော့ဘလို့ပြောမလဲစိတ်ကိုအရင်ဆုံးကို self control ဖြစ်အောင်တော့အရင်ကြိုးစားတယ်။အကြောင်းလဲဆိုတော့အဲဒီလိုခက်ခဲကြတော့ကျွန်တော်ခန္ဓာကြုံတယ်ပေါ့နော်။သူကဟိုမိုးတော့မဟုတ်ဆရာမဘလို့ကြုံလဲဆိုကျွန်တော်ကြုံရတဲ့အချိန်တွေက opposite side ပေါ့နော်။ဒီဘက်အကောင်းနဲ့အဆိုးပေါ့နော်။ပျော်ရမယ့်ဟာနဲ့ဝမ်းသာရမယ့်ဟာနဲ့အဲအဲ့လိုမျိုးပေါ့နော်။အဲ့အမြဲတမ်းကြုံနေရချိန်ကြတော့ဘာဖြစ်လဲဆိုကိုတက်ကအခုလဲအဲဘယ်လိုပြောမလဲကိုအတိကဘွာလို့ရမယ်ကိုစိတ်ငြိမ်းချမ်းအောင်ပေါ့နော်အခုအချိန်နေရဒီလိုနှစ်ခုဖြစ်နေရဲ့အကောင်းနဲ့အဆိုးတွန်တွဲလာနေရဲ့ချိန်ဆိုလို့ရှိရင်ပိုဆိုးတာပေါ့နော်အဲ့ကြောင့်အလေလက်လမ်းအောင်ပဲကိုစဉ်းစားလိုက်တယ်အော်အကောင်းဆုံးလည်းမယူဘူးအဆိုးဆုံးလည်းမယူဘူးအဲ့ကြောင့် stable ဖြစ်အောင်ကိုအရင်ဆုံးကိုကို remind setting ချပလိုက်တယ်ပြီးရင်ဘာလို့ရမလဲဆိုတဲ့ဟာပေါ့နော်continue ဒီရှေ့ဆက်သွားမယ်ဟာပဲကိုပြန်စဉ်းစားတော့ပေါ့လုံးဝဘလို့ဘလောက်ဒီစဉ်းစားတော့လုံးဝလို့မရတော့ဘူးရရမယ့်အချိန်တွေဒီမှာကိုရရမယ်ပေါ့နော်ရသလောက်တော့ကိုလုံးမှာပေါ့အဲ့လိုတွေတော့စိတ်ကတော့ကိုတော့ဥတီထားလိုက်တော့ပေါ့ဘလောက်ထိလုံးမယ်ဘလောက်ထိသွားမယ်ဆိုတာမဟုတ်ဘူးဘာလို့ဆိုအလုတ်ကကျွန်တော်တော့မတည်မချင်းလုံးရောက်မှာပဲအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးကိုစိတ်အခုချိန်ကအဲ့လိုလေးပဲကိုကပြန်ပြိုင်မှာကိုအားပြန်ချိန်မှာလို့ပဲဆက်သွားနေတာပေါ့နော်အဲ့တစ်ချက်လေးတော့ရှိတယ်ပေါ့နော်ဟုတ်โอเคအဆိုရင်ခလေးတို့ဒီအဥစား၄ခုလုံးကြည့်ပါရစ်တယ်နော်ဟုတ်တယ်ဆရာမပြည့်ပါပြီဟုတ်ကြည့်ပါရစ်လားဟုတ်ကဲ့ဟုတ်အဲခလေးဒီဘက်မှာလေးရောအမှတ်ထားပါဆရာလည်းရှိရဲ့ဟုတ်ဆရာဟုတ်ကဲ့ကျွန်တော်နားထောင်နေတော့အကုန်ဟို presentation တော့လုံးဆရာမလုပ်တော့ပါဘူးလားအကုန်ကြားရဆိုလေအကုန်တီချာပြည့်စုံပြောသွားလို့ရတယ်နားနေတော့ဗောနော်ကောင်းပါတယ်အကုန်လုံးလားကို့အတွေ့အကြုံနဲ့ကိုပေါ့နော်ပြောကြတဲ့ကကွနဟိုကိုဆိုင်ဖပြောရဟာမျိုးပေါ့နော်ဟလာဟိုအလေးလက်တန်းပေါ့တိတ်ပြီးတော့လေစိတ်ကိုဟိုပျော်စရာရှိနေဟိုတိတ်လွတ်တာမျိုးမဟုတ်ဘူးစိတ်ဆင်းရဲရရှိလေစိတ်လွတ်တာမဟုတ်ဘူးပေါ့နော်အဲ့ဒီမှာတော့ကျွန်တော်အမတန်သဘောကျတယ်အဲ့ sentence တွေတခုပေါ့နော်ဒါပေမဲ့အဲ့ဒီဟာလေးကဟိုတစ်ခါကျက်ဘာမဟုတ်တဲ့စကားလုံးလေးတွေကကို့ကိုဟိုဘလို့ပြောရမလို့အမတန်အကျိုးပြုရရှိရပေါ့နော်ကျွန်တော်လည်းပြောဦးပါလားတစ်ခါကျတော့အဲ့လိုအမြဲတမ်းဆိုးပြီးတော့သူကဘန်ကောက်မှာသွားပြီးလိုလိုတက်ကမှာထိုင်းနေရသူကအင်ဂျင်နီယာနော်။ဘာပြီးကစဉ်းသွားအင်ဂျင်နီယာငလိစာလေးတော်တယ်အင်ဂျင်နီယာရဲ့မှာသူပညာမှာလည်းတော်တယ်။သူကကျွန်တော်နဲ့ဟိုသူအလုပ်ရှာနေတဲ့အချိန်ကျွန်တော်ကလည်းအလုပ်ကညနေပိုင်းမှာလောက်ရတယ်တန်းနေရညနေမှာပတ်တိုင်းတင်ရတဲ့အချိန်မှာအတူတွေ့ပြီးတော့အဲ့ဒီအချိန်မှာ तू ကဘာလုပ်လဲဆိုတော့အဲ့ဒီပြန်ခဲ့လူတွေဆိုတော့ဟိုမှာနိုင်ငံခြားမှာနေတဲ့တည့်ရတိုင်းပဲ तू ကအလုပ်သွားလုပ်နေရတဲ့လူတွေတမင်းနေကြီးနေချက်ပြီးတာပေါ့နော်ချက်ပြီးနေဆိုတနေ့လုံးတစ်လလုံးဘာပြောလဲဆိုတော့ तू အလုပ်ရှင်ရ तू ဘလို့ဒုက္ခပေးရကြောင်းနေတိုင်းပြောတာနော်နေတိုင်းပြောရကကိုကလည်းဟိုကြာတော့အဲ့ဟိုဟာဟိုအလွတ်ရနေနော်နောက်တော့တည့်ရကြောင်းကျွန်တော် तू ကိုပြောလိုက်တယ်အကူလို့နော်ဟိုကိုတယောက်တည်းဆိုးတာမဟုတ်ဘူးလို့မလွယ်တာတွေ့ပုတ်ခဲ့တဲ့တခြားဘွားတွေငဲ့ကြည့်ပါအောင်ဆိုတာရှိတယ်လို့အခုလည်းဆိုရဲဝန်ထမ်းတွေအများကြီးရှိသေးတယ်လို့ပြောလိုက်တဲ့ချိန်ဆိုင်နောက်ရကြောက်သူဘာမှပြောတော့နော်ဒါ तू ကလည်းပညာတတ်ဆိုတော့စင်ကျင်သုံးသပ်နိုင်တော့အဲ့ဒီစကားတခုနဲ့သူ तू ဘွား तू က तू ဘွားဒီကအစိုးဆုံးလို့ထင်တာဟုတ်နော်ဒါပေမဲ့အဲ့လိုဟာမျိုးပြောလိုက်တဲ့ကသူ့ကိုသူ remind လုပ်ပေးလို့ဖြစ်သွားတယ်ကျွန်တော်က तू ဟလာဒါတွေပြောမနေနဲ့ဒါတွေကဟိုဘယ်လိုခေါ်မလဲလူတိုင်းကြုံရတာလို့ပြောလိုက်လို့ရှိရင်တမျိုးဒါပေမဲ့အဲ့လိုပြောလိုက်တဲ့က तू ကိုယ်တိုင်လည်းဟိုပညာတတ်ဆိုတော့သူကိုယ်တိုင်းစင်ကျင်နေတဲ့အခါကျတော့အဲ့ဒီနောက်ပိုင်းမှာသူပြောတော့တော်တော်လေးငြိမ်သွားတယ်ပေါ့နော်ကိုယ်တိုင်းလည်းအဲ့ဒီအတိုင်းပဲဒုက္ခတွေပါကြီးကြုံသွားတဲ့အခါကျတော့ရှင်အဲ့ဒီပါရှန်ပေါ့နော်ဟိုအီရက်ကအီရန်ကစကယ်ဘုံလို့ပြောတဲ့ဟာလေးတခုတော်တော်လေးပဲအဲ့ဒါကိုကျွန်တော် online magazine တခုမှာတွေ့ရကဘုံကြီးတစ်ပါးကဘာသာပြန်တာအဲ့ဒီဟာပေါ့နော်သူဘာသာပြန်တဲ့ကလည်းသဘောကျတယ်ဘုံကြီးဘာသာပြန်တာဘာလဲဆိုတော့ဒါလည်းပြီးသွားမှာပါပေါ့နော်ဒါအင်္ဂလိပ်လိုလို့ဆိုတော့ this to share pass เนาะဒါလည်းပြီးတော့မှာဘွားမှာစိုးရဲဆိုတာလည်းအမြဲတမ်းမဟုတ်ဘူးကောင်းတယ်ဆိုတာလည်းအမြဲတမ်းမဟုတ်ဘူးပေါ့တော့ခုနကကိုဆိုင်ဖပြောတဲ့ဟာဆိုစိတ်ကိုအတင်းတင်းတစ်လုံးသွင်းရခုနအတင်းတင်းတစ်လုံးသွင်းတဲ့ကဟိုပါဠိလိုပြောတော့ယောနိသောမနတိကာယပေါ့အဲယောနိသောမနတိကာဖြစ်ဖို့တွေကပညာလိုတယ်ပေါ့နော်ခုနစင်ကြီးသုံးသပ်နိုင်တဲ့ပညာเนาะစိတ်ကိုအတင်းတင်းတစ်လုံးသွင်းတဲ့အခါမှာအဲ့ဒီ this to share pass တတော်ကိုဟိုဘွားမှာတခုအစိုးဆုံးကြုံတဲ့အခါကိုကအဲ့ဒါလေးစဉ်းစားအဒါလည်းပြီးတော့မှာနော်အဲ့ဒါဆိုစိတ်ကတော်တော်တက်တာရရလေကိုစိတ်ကိုပင်ပန်းအောင်နော်စိတ်ထောင်းကိုကြည်မဖြစ်အောင်ကိုကနေလို့ရတယ်ပေါ့နော်အဲ့ဒါလေးတကူကဘဝမှာဟို
source ပေါ့နော်ဝိညာဉ်နဲ့ပတ်သက်တဲ့ခါမှာရုပ်ပိုင်းဆိုင်နဲ့ပတ်သက်ပဲစိတ်ပိုင်းဆိုင်နဲ့ပတ်သက်တဲ့ခါမှာကိုယ့်ကိုယ်ကိုဒီ train လုပ်တဲ့ခါပေါ့နော်ခန္ဓာရဲ့ရှိအောင်လုပ်တဲ့ခါမှာတော်တော်လေးအကျိုးဖြစ်တယ်ပေါ့နော်အဲ့ဒီစကလုံးကိုသတိရလို့ရှိရင်အဲ့ဒါမျိုးဟိုကိုယ့်ကိုဟိုအတန်ထွက်ပြီးပြောကြည့်စိတ်တွေရယ်ပြောကြည့်ကြည့်အဲ့ဒီခါဆိုလို့ရှိရင်ဒါစိတ်သက်တာအတော်ရတဲ့စကလုံးတွေပေါ့နော်အဲ့ဒီဟာမျိုးတွေနော်အဲ့ဒါတခုဖြစ်တယ်ဆိုတော့အဲ့ဘယ်သူချင်းလေးပဲပြည်ပြည်အာကြပြားလေးရဲ့စာသားလေးရဲ့ပြည်သတိပေးတဲ့ခါမှာတော်တော်လေးတို့ကယတပါတာဟုတ်တို့ကနော်ယတပါတဲ့ခါကျတော့ဟိုခံစားလို့ရတယ်ပေါ့နော်အဲ့ဒီခံစားရကနှလုံးသားထဲကို direct ရောက်သွားအဲ့ဒီခါကျတော့တို့ကစိတ်ထဲမှာတကယ်ကျင့်သုံးလို့ရတဲ့ခါမျိုးတွေပေါ့နော်အဲ့ဒါမျိုးရှိတယ်နောက်တစ်ခါကျတော့ဟိုအခုကိုစောစိန်တွေ့ရလဲဘိုးတော်ပါတာပဲလားဟာ Okay ဆရာဟောကိုစိုင်းပါလဲဘိုးတော်ပါတာပဲနော်ဟုတ်ပါတယ်ဆရာ။အော်ဒီနေ့ဘိုးတော်ဘာသာဆိုအဲ့ဒါလေးပေါ့နော်။ဟိုဆရာမကလည်းဘိုးတော်ဘာသာဆိုအဲ့ဒါလေးပြောအောင်ပေါ့နော်။အဲ့ဒါဟိုခုနဟိုပြောတယ်တရားမှတ်တယ်ဆိုတော့ကျွန်တော်တရားထိုင်ကြည့်ရပေါ့နော်။40ဟိုအချိန်ထိုင်ကြည့်ရဆိုတော့အဲ့ဒါဘာလဲဆိုတော့ကိုယ့်ရဲ့ခန္ဓာကိုယ်ပေါ့နော်။ဟို train လုပ်ကြည့်ရပေါ့နော်။အဲ့တော့ဆရာကြီးဆရာသိပ္ပံမှုတင်ဘာသာရေးသမားတွေကကြိုက်လားမကြိုက်လားမသိဘူး။သိပ္ပံမှုတင်ဆိုဆရာကြီးဆရာကြီးဒီလိုဆိုသူကအရင်လည်းမတော့ဘူး။ဟိုဆက်လိဒီပိုင်လည်းမတော့ဘူး။ဘာမှအလွန်ကြုံမလို့။သူကဟိုတရားထိုင်နေဆိုတာတူတူကတော့တရားရဖို့မဟုတ်ဘူးတဲ့ဘာလို့ဆိုတော့ဟိုတေဖို့အတွက်ပြင်ဆင်ထားတာပေါ့နော်ဝေဒနာတွေပါပေါ်လာလို့ရှိရင်တေခဏိကြရတာဝေဒနာလူတိုင်းခံစားရတာပဲလीအဲ့ဒါ